sake. Tena na hao ni le nyu thaw ma phe nyaw la ba. Te ya ne ya taw ya. Te ya na ya. Na ya. Na ya. Okay. Aw tena na hao ni so chana tena ma 50% discount pay da le, no? Ba so ro chana post ma le chain nya tha da dai ma be. Chana stretcher tat ja le so yin adika ticket ma 2 khu ro tat law 2 khu law tat ma ya me software o laptop o.အဲ့တော့တချို့ကြတော့ software တင်တယ်ပြီးရင်ရက်သွားကြဆက်မလေးလာချင်ကြတော့ဒီတင်တယ်မှလည်းတူပဲဒါကတော့လက်တွက်တင်တယ်ပေါ့နော်လက်တွက်တင်ပြီးရင်လည်းဒီထဲမှဟိုဆက်မတက်ချင်တော့လူတွေပါရင်ပါလိမ့်မယ်ဘာလို့ structure နည်းနည်းလဲ complicated ဖြစ်တဲ့ပါတာရက်ကိုနော် structure block complicated ဖြစ်လဲတော့ပြန်စဉ်းစားကြည့်တယ်အကြောင်းမှကျွန်တော်တို့9နှစ်တင်ခဲ့နော်ဘီဒီမာတွေဆိုရင်9နှစ်လုံးတင်တယ်ဘာမှမမိလဲအဲ့ဒါ structure ရဲ့ GUI data တစ်ခုကိုဖျက်နေတာအဲ့တော့ဟိုတောင်းတန်းအောင်လဲဆက်မတက်ချင်ကြတော့အဲ့ကျွန်တော်ကတော့တက်စီချင်တယ်အဲ့အတွက်ကြောင့်တက်စီချင်လို့ပုံမှန်တင်တန်းကြီးရဲ့ 50% ပေးထားလိုက်တယ်တင်တန်းတော့အဟောင်းဆိုနော်အဲ့တော့ဒီလလက်တွက်တင်တယ်နောက်လမှာဆက်တွက်တင်တယ် software တင်တယ်ပြန်လာတက်ချင်တယ်လို့တက်ပါနော် 50% discount ရမယ်ပြီးတော့ student တွေဒီထဲမှာ student တွေပါတစ်ချက် student များ student ဆိုတာအလုံးမရခင်စက်ကြလဲ student ပဲနော်အလုံးမရလူကိုပြောချင်တာဒီကတော့အဲ့တော့ဟိုမနေ့ကအကြောင်းပြီးသားလူတွေပြောဆိုတာနော်တော့အလုပ်အပူပြောင်းဖြစ်ရကြီးမှာဟောလားအာ student တွေပြောဆိုရင်လည်းကျွန်တော် 30% discount ပေးထားတယ်ပေါင်းဆိုတော့ကျောင်းသားတွေဖြစ်တယ်အခုမှကျောင်းပြီးတာကျောင်းပြီးပြီးချင်းဝဆန်ထပ်ကုန်ပါတယ်နော်အဲ့လိုဘွားဖြစ်နေတော့ကိုကျင်းစားလို့နော်ဒါပေမဲ့ကျောင်းသားကက်ယူခဲ့ပြရမယ်နော်ကျောင်းသားကက်ဖြစ်ဖြစ်ကျောင်းဘွယ်လက်မှတ်ဖြစ်ဖြစ်မိတ်တူနော်မိတ်တူပြရရပါဘူးအဲ့ကြောင်းမှာform ဖြည့်ခိုင်းတာ student လား engineer လားဆိုတော့เนาะ क्वे ပြအောင်ဖြည့်ပြီးပါဟို student man เนาะကျွန်တော်မနေ့ကပြီးခဲ့တဲ့ចောင်းလာ gap ဖြစ်ဖြစ်ဖွဲ့လက်မဖြစ်ဖြစ်ယူခဲ့တာယူခဲ့ပြရမယ် okay စလိုက်မယ်ပြီးတော့ကျွန်တော်6:15 ठी စောင့်မယ်နေရเนาะ6:15ကြော်ရင်တော့မစောင့်တော့ဥစားတက်မယ်ဘာလို့ရန်ကောင်ကကားအခက်ခဲရှိတော့ဟုတ်အဲ့မရနေဘူးဟုတ်ဘာလို့မရမလဲနောက်တစ်ပတ်မှာနာကျွန်တော်လက်ပြောပါ9ရက်နေမှာရောက်မှာမှားလို့တအားများတော့ဒီစောက်ကမပြီးပြန်နော်နောက်ပဲဒီလိုချိန်မှာပြန်လာခဲ့ပြီနော်ဟုတ်ဒီနေ့ကတော့ပထမနေ့ကျွန်တော်စာအများကြီးမတင်ပါဘူးနော် introduction လောက်ပဲ structure နဲ့ပတ်သက်ပြီးတော့ပေါ့ပေါ့ပါပါပါပဲဒီနေ့ကတော့ဆမ်တင်ရေကျွန်တော်ကနာမည်စာလိုက်ပါအောင်နော်ကျွန်တော်နာမည်အောင်မြတ်သူပါဒီကျွန်တော်ကအမီဒီယာတော့အရင်ကြည့်ပါအောင်ဟာဒီပြညာတက္ကသိုလ်တောင်ရန်နေအကြောင်းပြီးပါတယ်2012ကမှပြီးတာအကြောင်းပြီးတော့ကျွန်တော်မြန်မာနိုင်ငံအင်ဂျင်နီယာအတင်းတောင်ကြီးရုံးခွဲမှာကျွန်တော်ရန်အင်ဂျင်နီယာကော်မတီရဲ့လီဒါတယောက်ပေါ့နော်အဲမှာကျွန်တော်စာတင်ပါတယ်အဲ့ဒီကစာတင်တာပေါ့အကြောင်းပြီးတဲ့ကျွန်တော်စာတင်တယ်စာတင်တဲ့တက်တန်တော့ခုငါနှစ်တယ်ဝင်လာစာတင်တာဝင်လာပါအလုပ်တင်နေတာအဲ့တော့လည်းကျွန်တော်အလုပ်တစ်ပိုင်းနဲ့ပဲစာတင်နေအခုလောဆယ်တော့ YDU မှာ structure ကို post graduate diploma ပြန်တက်နေပါတယ်အခုစောင့်ဝဲလက်နေပါနော်နောက်လာကျောင်းမတက်ခင်ကျွန်တော် site page ကြောင့်ကတော့ဒီတောင်ကြီးကအမြင့်ဆုံးပါနော်ဆက်ချက်ထက်တောင်ကြီးမြို့မှာတာဝါလို့ခေါ်တဲ့ဒီ project မှာကျွန်တော် structure engineer အနေနဲ့ဟော QAQC inspector engineer အနေနဲ့တာဝန်ယူခဲ့ပါတယ်။ကျွန်တော် project ထူခြားချက်တော့နံပါတ်1ရှမ်းပြည်နယ်မှာအမြင့်ဆုံးဖြစ်တယ်ပေါ့နော်။မီတာ50ကျော်အမြင့်နဲ့ပြီးတော့ basement နှစ်ထပ်ပါတယ်။ဟို shop ဒီထက်ဒီကတော့ mezzanine ဒီကတော့ shopping mall နှစ်ထပ်ပေါ့နော်။ channel တော့ condominium မှာပဲ။ channel တော့မထူခြားဘူး။ကျွန်တော် structure မှာထူခြားတာက bow point foundation နဲ့လောက်တာ။တောင်ကြီးမှာ bow point foundation ဆိုတာဂျုံတောင်ဂျုံခဲအနေထားပါ။ဘာလို့တော့တောင်ပေါ်မှာရှိတာကြောက်များတယ်ကျွန်တော်စီကပုံမှန်ဆိုရင် isolated တို့ combine လို့လောက်နေပြီးရယ် stress ဆိုတာတော့တိတ်မတွေ့ရအောင် food တန်းကကျွန်တော်စီမှာရန်ကုန်အနေထားတာ stress ဒီတော်တော်များများတွေ့ရအောင်နော်။ဒ
ကျွန်တော်ပိုင်တွေဘိုးပိုင်တွေဘာပိုင်မှာလောက်ချင်လောက်ချင်ကျွန်တော်တောင်ကြီးသားတွေတောင်မော်သားတွေဒီမြေပြန့်အောင်ဆင်းရတယ်ရန်ကုန်ဒီပိုင်းလာတယ်ကျွန်တော်ကြောက်ကံကောင်းတော့ကြောင်းပြီးပြီးချက်မှဒီလို project နဲ့လောက်ခွင့်ရတယ်ကျွန်တော်ကြောက်ကံကောင်းတော့ဗောနော်အင်ရှင်အနေနဲ့ကျင်တော့ကံဆိုတာဗောနော်မလို့အပ်ပဲနဲ့ဒီ excavation တူလောက်ရတယ်ကျွန်တော် foundation အပီ mat foot and long အပီမှာအင်ရှင်ကအသိန်း1000ကျော်မှာခဲ့ပြီ project အပေါ်တိုတယ် cost အခုမသိရတယ်ဗောနော်ပြန်ငလင်းဆောင်မှာတည်ရှိခဲ့ပြတ်ကြောင်း aqua resistant design လောက်ထားတယ်။မုံတိုင်းတော့ -120 ပေါ့နော်။ရန်ကုန်မှာကျွန်တော်တို့အရင်တော့ကျွန်တော်နိုင်ငံဟိုဟာ aqua control နိုင်ငံပေါ့နော်။ aqua ကိုအလေးပေးတယ်။ဒါပေမဲ့ nagit ကမုံတိုင်းကိုမေ့လို့မရတော့ပြသွားခဲ့တယ်။ nagit နောက်ပိုင်းမှာ after nagit မှာ120 mph ကိုဒီအထက်မြင်တိုင်းစဉ်းစားကြရတယ်။ nagit က140နဲ့တိုက်သွားတယ်နော်။ရန်ကုန်ကတော့120စဉ်းစားခိုင်းတယ်။မန္တလေးကဖလောက်လည်းမသိကျွန်တော်ဆောက်မှပြန်ပါလိမ့်မယ်နော်မြန်မာနေရှင်နဲ့ပြည်နယ်ကောက်မှအရာတွေလောက်ပေးထားတယ်ပုံမှန်မျိုးတွေကတော့ဟိုဟာ80 mph ပေါ့နဲ့စဉ်းစားခိုင်းတယ် Okay ဒါတော့နောက်မှကျွန်တော်စိုက်ကြောင်ကြုံကြရင်စတင်နေတဲ့ကြုံကြလို့ရှင်တော့ဆက်ပြောတော့ပါနော်စားရအောင်ကိုကျွန်တော်တင်တဲ့လက်တွေ့တင်တဲ့ကျွန်တော်တင်သွားမှာ၈ထပ်တိုက်ပြန်သွားမှာနော်အဲဒီမှာတော့ကျွန်တော်တမျိုးပဲတစ်ထပ်၈ထပ်တိုက်တမျိုးပဲတင်ပြမယ်။ဘာလို့လက်တွေ့ကကြတော့ခဏခဏတွေ့လို့အဆင်မပြေဘူး။ software တင်တဲ့မှာတော့ကျွန်တော်၄ထပ်တိုက်တစ်လုံးရဲ့၈ထပ်တိုက်တစ်လုံး assignment ပဲပေါ့နော်။အဲ့လိုမျိုးတင်တယ်။အဲ့ဒီ chapter 1 introduction ပါနော်။ဒါကြောင့်မစားခင်မှာကျွန်တော်တန်တာကိုလေဒီနေ့ပေါ့ပေါ့ပါပါဆိုတော့မှတ်ရုံပဲမှတ်တယ်ဆိုရင်လည်းကျွန်တော်ဆုံးနာပြောပြီး structure ကျွန်တော်ကြောင်းမှာ၅နှစ်တင်ခဲ့တယ်မှတ်မိလားမိတယ်လည်းပါတာပါအဲဒါကြောင့်ကျွန်တော်တန်တဲ့မှာတောက်လျှောက်ကျွန်တော် recording လုပ်ခွင့်ပေးထားပါတယ်နော်တချို့တန်တဲ့တော့ recording လုပ်တာတော့ဘာမှမကြိုက်ဘူးနော် video ရိုက်တာတော့ဘာတော့အရှင်းပြောရရင်ကျွန်တော်တို့စာတင်တဲ့ YD တို့ပါတော့ video ရိုက်ရင်မကြိုက်ကျွန်တော်ဆို recording တွေပါယူခဲ့အကြံရှိတယ်တချို့ကမကြိုက်ဘူးဒါပေမဲ့ကျွန်တော်တို့ကပေးယူပါတယ်နော်ဘာလို့လဲဆိုတော့အခုဒီမှာဗီဒီယိုလေးတစ်ခုပြအောင်လုပ်ချစ်ဖို့လည်းချစ်ဖို့ရအောင်ခဏကြည့်လိုက်ပါတွေ site မှာလုပ်နေတဲ့ engineer နဲ့လည်း online နဲ့ချက်လို့ရမှာပေါ့နော်လက်တွေ့ရောစာတွေ့ရောခါတဲ့တွေ့တဲ့တာပေါ့
ပြိုင်ပွဲလေးလုပ်ပေးမယ်မြင်တဲ့အတိုင်းပဲနော်ဟိုတက်ဘလက်တွေနဲ့ဆရာအောင်ကျောင်းသားတွေရောတကယ်အစ်တော်မဟုတ်ဒီပေါ့ intern နေကြောင်းညာတာနော် future ရဲ့ education ပေါ့အဲ့ကျွန်တော်တို့အဲ့လိုရုပ်တရည်ပြောင်းလိုက်လေတကယ်တော့နိုင်နိုင်ရာတွေမှာမဟုတ်ပါဘူးနော်ကျောင်းသားတွေကိုရမနိုင်နိုင်ဘာလို့ဗီဒီယိုနဲ့ landing လုပ်မလုပ်တတ်ကြတယ်ဘူးအဲ့ကျွန်တော်အဲ့မှာဗီဒီယိုတွေပေးလိုက်ပါတယ်ရှိဖွင့်လဲဖွင့်ပြတော့အောင်မယ်နောက်ထပ်လေနော်အဲ့ကျွန်တော်ဒီမှာ recording တော့ပေးလောက်ထားတယ်ဘာလို့ sound လို့သူများနိုင်ငံလို့ကျွန်တော်တို့ screen နေနေပါနဲ့မလုံးနိုင်နေတော့ကျွန်တော်ဒီမှာဖုန်းတွေပါတော့ရှိနေနော်ဗီဒီယိုတော့ရိုက်လို့ရတယ် recording တော့ပြန်ပြီးတော့နားထောင်လို့ရတယ်ကျွန်တော်ဆိုအဲ့ recording နေနေပဲစာလေးလာနေရကျောင်းဘက်ကစီးရရအောင်မှာသူပြင်အချိန်ကတော့များနိုင်ငံအောင်မှာကုန်ရတယ်အဲ့အချိန်မှာနှစ်ချက်နဲ့ကျွန်တော်တင်တန်းဟာတွေပြန်လာတော့လဲကျောင်းကအစားတင်တာတွေပြန်လာတော့လဲကဲပြီနောက်ဆောင် introduction က structure တင်တန်းလာတတ်တာဆိုတော့နော်ဘာလို့ structure လာတတ်တာလဲအဲ့ဒါလောလောဆယ်မိသားမဲ့အမိပါနော်ဟိုအဖြေမဖြေသေးပါနဲ့ဘာလို့ structure တင်တန်းလာတတ်တာလဲဆိုတော့အကောက်ကိုစဉ်းစားထားပါနော်တင်တန်းပြီးရင်ကျွန်တော်ပြန်မိပါဘူးကျွန်တော်တော့တဲ့ယူတဲ့လူမှလည်းယူရချက်ရှိရမယ်တင်တဲ့လူမှလည်းယူရချက်ရှိရမယ်ကျွန်တော်ကတော့ structure တက်စီကျွန်တော်တင်တာမဟုတ်ဘူးနော် structure ဆိုတော့ကျွန်တော်ပြောပြီးကျွန်တော်9နှစ်လုံးကြောင်းမှတင်ခဲ့တာတက်တလားတက်တလားဆိုကျွန်တော်တခုလောက်မီတခုလောက်မီဒီအောင်ဒီကောင်ဒါလေးရပါ roller roller ဆိုပါရှိရဒါပါ can check can ဟောလို့လားပေးနော်ကဲဒီပါပါနော်ပြင်ဆိုရင်မိုင်းတော့ကဲပါပါတော့ပြင်ဆိုရင်ပြင်ဆိုရင်ညောင်းလိုက်ကျော်ကျော်အကောင်တမောင်းမဟုတ်ဘာ reaction မှမရှိရဲ့ free ဖြစ်နေတော့အဲ့ဒါလေးမှတ်ပြီးရင် structure တက်တယ်။ဒီဟာတည်းရရင်ကျွန်တော် structure လေးလာလို့ရတယ်နော်။ငါးနှစ်လုံးကျွန်တော်တို့တင်ခဲ့တာအဲ့ဒါလေးပဲဟုတ်တယ်မလား။အဲ့ဒါတည်း structure တက်တယ်လို့ပြောလို့ရတယ်။ဒါတည်းကျွန်တော် structure ကိုဆက်ပြီးကိုယ်အောင်လေ့လာလို့ရတယ်နော်။စိတ်ဝင်စားလို့ပြန်ဆက်မလေ့လာကြဘူး။ဟော structure တက်တယ်လို့ပြောလို့ရပါတယ်။ငါးနှစ်လုံးတင်ခဲ့တာ။အဲ့ဒါတည်းနေရပြီနော်။အထက်မင်းနဲ့ထက်ပြီးပါသေးရဲ့ဟိုကောက်ကိုမတက်ဘူးလားတင်နေ။ဟိုဒါဆိုရင်ပါလေ။ဆက်ပြီးအဲ့လိုတည်ရင်ရပြီ။အဲ့ဒါလေးတည်ရင် structure တင်လို့ရတယ်။အဲ့တော့ကျွန်တော်အနေနဲ့တော့ structure တက်စီချင်တာအထက် structure ဓမ္မတယောက်ပါလောက်တလဲပေါ့နော်ပြီးတော့ structure designer ရဲ့အုံနောက်တယ်မှာဘာတွေတွေ့တော့လဲဒီ construction တစ်ခုမှာနော် construction project တစ်ခုမှာ structure ဓမ္မရဲ့တာဝန်ရောဘာတွေလဲအဲ့ဒါတွေကိုသိစေချင်လို့ကျွန်တော်ဒီတန်တန်း10ရက်လောက်စနေရက်လောက်ပေါ့နော်အချိန်ပေးပြီးတော့ presentation လုပ်ပြရတဲ့ပုံပါပဲနော်တင်တယ်ဆိုတာအထက်အဲ့လို presentation လုပ်ပြရတဲ့ပုံပါပဲအခုစကြည့်အောင် structure ဆိုတာဘယ်အစိတ်ပိုင်း structure လို့ခေါ်တာကျွန်တော်တို့ဘောင်းဘောင်း stretcher body ဆိုလဲ stretcher ဟုတ်တယ်မလားကျွန်တော်တို့အခု mesh တွေပါရွေးကြတယ်နော် body stretcher ဆိုလဲကြည့်ရတယ်အဲကျွန်တော်ခန္ဓာကိုယ်အစပြီးတော့ယောက်ျားလေးမိန်းကလေးတဘာဝတရား natural stretcher ရှိတယ်နော်ဒါတော့လူပဲပြောလို့ပါလေဒီမှာပင့်ကူအိမ်တို့တစ်ပင်တို့ဒါတွေအကုန်လုံးကတဘာဝဖန်တီးတာ stretcher တွေကြီးပဲနော်နောက် stretcher ဆိုတာဒီနှမျိုးဖြစ်နိုင်တယ်ဆိုလိုတာခြုံငုံပြောရင် natural လည်းဖြစ်နိုင်တယ် man made လည်းဖြစ်နိုင်တယ်အခုဒီမှာကျွန်တော်တို့နာရီတော့เนาะဒီဖန်ခွက်လေးတစ်ခုဘီယာဘူးလေးတစ်ခုဘီယာပလင်လေးတစ်ခုเนาะဘီယာအကြောင်းလေးကြောက်အဲ့တော့သူတို့လည်း structure တစ်ခုစီပါပဲဘီယာဘူးနဲ့ဘီယာပလင်နဲ့ထပ်ပြောဘီယာဂျားိုင်းနဲ့ဘာလို့ design မလုပ်ကြရလဲကဲယောက်ျားလေးဖြေပါမင်းလေးပြန်တောက်ပြလို့တောက်ပြတော့ဖြေလို့ရဖြေပါဘာလို့လုပ်ထက်တော့ဒီအဘူရဲ့ဘီယာပလင်းရယ်ပေါ့နော်မမ်းမင်းလို့မတူဘူးအထားဟုတ်တယ်မမ်းမင်းဘာလို့မတူအောင်လုပ်ထားလဲပြောချင်တာဒီဇိုင်းဘာလို့မတူအောင်လုပ်ထားဘီယာဘူရဲ့ဟုတ်တယ်အဲဟုတ်တယ် capacity ဘီယာဘူရဲ့ချားရယ်ဘယ်လိုဆက်လဲဆက်တာတိတိလေးပဲဆက်အောင်လုပ်ထားတယ်ကြီးကြီးဆက်အောင်လုပ်ထားတယ်အဓိက volume တခုတော့လောက်အောင်ပေါ့နော်ဘာလို့လဲဆိုတော့လိုချင်တဲ့ client အဲ့လောက်ပဲလိုချင်တာပေါ့ဘူးလောက်ပဲဝယ်နိုင်တဲ့လူကဘူးပဲဝယ်မှာလေကြားနဲ့တောက်နိုင်တယ်ကြားနဲ့တောက်မှာပေါ့နော်တိုင်ကီနဲ့တောက်နိုင်တိုင်ကီနဲ့တောက်အဲ့တော့အဲ့ဒီကနေစာကြည့်ကျွန်တော်ဒီမှာဘာရည်ရည်ဆိုတော့ client အရည်ကြည့်တယ်အင်ရှင်ပေါ့နော်အလုပ်အပ်တဲ့လူပြောတာပေါ့အဲ့ဒီစာပြီးတော့ design လေးတွေကခုနကတည်းကမတူကြဘူးနော်ကျွန်တော်တို့ကိုယ်တိုင်ဒီ structure ပါ
အလေးမပူရလူတွေသိမယ်နော်အလေးမမပူရလူတွေလည်းပြည့်စုံတယ်ခုခုဘေးရတငယ်ချင်းမနိုင်လားတယောက်တော့မနိုင်နိုင်မယ်နော်နှစ်ယောက်မနိုင်လားနှစ်ယောက်တော့မနိုင်တော့ဆိုတော့ကျွန်တော်တို့လောက်ကိုကျွန်တော်ကိုယ်တိုင်လောက်ကိုထန် structure ရတဲ့ဘောပါပဲကျွန်တော်တို့ကိုယ်တိုင်ဒီအခုဒီလူဒါတော့လူဦးစားကို structure တစ်ခုလို့မြင်လိုက်ပါနော်တိုက်ပြင်ပြင်မယ်တာဝါပြင်ပြင်မယ်အဲ့ပေါ်မှာကျွန်တော်လောက်တစ်ခုတင်တယ်လောက်ကလည်းဒီလိုတင်တာဖြစ်ချင်မှာတော့ဖြစ်မယ်ဒါပေမဲ့တေချာ resident တော့ဒီလိုပဲရှိဘူးဒီလောက်ကိုထန်းနိုင်လားမထန်းနိုင်ဘူးလား structure တမှာပါလောက်မယ်ထန်းနိုင်အောင် design လုပ်ပြအောင်အဲ့တော့ကျွန်တော် material ရွေးမယ်ဘာနဲ့လုပ်မလဲဒီမှာစက်ကူပုံနဲ့လောက်ထန်းနိုင်ထန်းနိုင်ချင်မှာထန်းနိုင်မယ်ဒီအပေါ်ကတင်လိုက်တဲ့ရေခဲတက်တာလိုမျိုးပေါ့နော်အဲ့မဲ့ဟိုတန်တက်တာတော့ဘာလို့လဲလို့ရှိရင်တော့ရေခဲတက်တာကိုပြန်လို့ရအောင်ရနိုင်တယ်။ structure process တော့အဲ့ဒါပါပဲ။နော်။ဟိုရှင်းရှင်းလေးပြောတော့လွယ်ပါတယ်။ဒါပေမဲ့ခက်တာခက်သွားတာကြတော့ structure ကျွန်တော်တို့လို့သေးသေးလေးလည်းမဟုတ်ဘူး။ဥမာအဆောက်အဦ structure ဆိုရင်အများကြီးနဲ့ဖွဲ့နေကြတာဖြစ်သွားတယ်။ column တွေ၊ bin တွေ၊ footer တွေပါတယ်။ကျွန်တော်ဒီပိုင်းချင်းဒီပိုင်းချင်းကိုနားလည်ဖို့လို့နော်။အဆောက်ကဘယ်အဆောက်ဆောက်လဲ။ footer footer ပြီးရင်ကောလန်ကောလန်ပြီးရင်ဘင်းဘင်းပြီးရင်ဆလတ်ဘင်းနဲ့ဆလတ်တပည့်တဲ့ဘောနော် RC ဆိုရင် steel ဆိုရင်တော့တက်တက်စီပေါ့ပြီးရင်တထန်နဲ့တထက်ပေါ့တက်ဖို့အတွက် stair ပေါ့နော်အဲ့ဒါကိုနားလည်ရင်ရပြီအဆောက်အဦ structure ဒီလွယ်နေတကယ်တမ်းပြောရင်ကျွန်တော်တကယ်တမ်းမလွယ်တဲ့ structure တွေကအများကြီးပဲအခုလူတယောက်ရဲ့ structure ဆိုလည်းတကယ်တမ်းလေ့လာကြည့်ရင်ဆရာဝန်တွေဖြစ်သွားလိမ့်မယ်ပေါ့နော်ကျွန်တော် engineer ဘောပေါ့အခုဒီမှာခေါင်းကျွန်တော်ခေါင်းညှိလိုက်တိုင်းခေါင်းမောလိုက်တိုင်းမှာ moment လေmoment ဆိုတော့ကျွန်တော်တို့ sona လို့ fix ဖြစ်မှာ moment လည်းတာမဟုတ်ဘူးเนาะအခုဒီကောင်လေးဒါကျွန်တော်စီးစော်ပေါ့စီးစော်ပါကြောင်းဟုတ်အပေါ်မှာလောက်တက်ရလိုက်ဒီဘက်ကိုစောင်းတော့အခုခေါင်းခေါင်းလိုက်တဲ့အနေဒါဒီလောက်ကဒီ music ဘက်မှာတက်ရလိုက်တာเนาะကျွန်တော် join ရဒီမှာရှိရ support อ่ะဟုတ်ပြီခေါင်းပြန်မောလိုက်မယ်တူတူပဲအဲ့တော့ဒီဘက်မှာတက်ရလို့လို့ရှိရင် force ရှိရယ်ငုံလိုက်တဲ့ force ရှိရယ်ပြီးတော့ဒီကနေဒီ distance ရှိရယ်အဲ့ကြောင့်လို့ moment ရှိရယ်ဒီဘက်မှာ apply moment ကြီးဒီဘက်မှာ resisting moment ပြန်ရှိရတယ်။အဲဒါကြောင့်ကျွန်တော်ခေါင်းကြီးပြုတ်ခံသွားတာပေါ့။နော်။အဲ့ဒီကနေစပြီးတော့နေရာတိုင်းမှာကျွန်တော် structure တဘောတရားပါပါတယ်။နော်။လို့ဒါကတော့မြင်တာထင်တာတဲ့အစိပ်ပိုင်းညပြောနေတာ။တဘာဝတရား natural form ထဲမှာနော်။ဒါ natural form ဥပမာပေးထားတာ man made ကိုမပြောသေးဘူး။တဘာဝတရားထဲမှာအကြီးဆုံး structure ကြီးကဘာဖြစ်မလဲ။ကျွန်တော်ညံနေလိုက်မိတဲ့အကြီးဆုံး structure ကြီးကဟုတ်တယ်ဆက်ကြော်ရိုင်းကိုတိုင်ဆက်ကြော်ရိုင်းဆိုတာဂျိုလေးပေါ့နော်ဒီဂျိုကြီးကိုလုံးဖွဲ့စည်းထားတဲ့ပုံတွေပါတယ်အဲကျွန်တော်တို့ညံနေလိုက်မိတာအဲ့ဒါအလွန်ဆုံးပဲအထက်လိုက်မိနေသေးဘူးနော်နောက်ထပ်တကယ်ထပ်ပြောရင်ဆက်ကြော်ရိုင်းတစ်ခုလည်းလားဆိုတဲ့ကိစ္စလေးအများကြီးတက်ရှိသေးတယ်တေချာတော့ကျွန်တော်တို့ဆက်ကြော်ရိုင်းတော့တည်ရှိတယ်ပေါ့နော်ကဘာနေကိုလဲဒါလည်း moment နဲ့ပဲသွားနေတာ force နဲ့ distance နဲ့ပဲသွားနေကြတာအဲကြောင့် Archimedes ကပြောခဲ့တယ်သူ့မှာဒါလုံလောက်တဲ့ဒီ distance အကွာအဝေးတစ်ခုရှိလို့ရှိရင်သူကဘာကြီးကိုမပြနိုင်ဘူးနော်ကျွန်တော်ပစ္စည်းတခုမလိုပဲပေါ့ဒါပေမဲ့အမနိုင်မှုအတွက်ဘာလိုရောလဲဆိုတော့ထုတ်ချောင်းလိုပါတာတူပါအခုဒီမှာကဘာကြီးခုထားတော့ကျွန်တော်တို့ဒါကဘာကြီးပေါ့အခုပစ္စည်းတခုမလိုက်ဒါဂဲလုံးကလုံးဆိုရင်ကျွန်တော်တို့ကအောက်ကနေကလော်ပြီးတော့ကလန်လိုက်လို့ရှိရင်မလိုရတူပါအဲ့ဒါပေါ်ပြောတာဒါကြီးဒီကဘာလုံးတစ်လုံးဖြစ်ခဲ့လို့ရှိရင်လုံလောက်တဲ့ distance အတူတွက်ထားတာရှိတယ်အဲ့ဒီကနေပြီးတော့တူဒီ Archimedes ကမမယ်အဲ့ဆိုဒီကဘာကြီးကိုရွှေ့နိုင်တယ်ဒါပေမဲ့ဘာလိုရောလဲဆိုတော့အဲ့ဒီအပြင်ကလူကသွားလို့မရအောင်လောစဲအနေထားကြီးပေါ့နော်ပြီးတော့သူမနိုင်တော့တဲ့ stiff neck ကောင်းတဲ့ဒုတ်ချောင်းမရှိသေးဘူးဒါပေမဲ့ကျွန်တော်တို့တွေ့ထားတဲ့ Archimedes ကောင်ပြောရမယ်အဲ့ဒုတ်ချောင်းကဟူခုံးရဲ့ဒုတ်ချောင်းလိုရတော့တယ် stiff neck ဒါကောင်းတယ်ဟုတ်နော်အဲ့တော့အကြီးဆုံး natural form ဒီ sexual right တခုလောက်မှာပဲကဘာအဲ့တော့ကဘာဘောအစိပ်ပိုင်းနိုင်တဲ့ natural form ပဲနော်အသေးဆုံးပြောရင်တော့ atom ပေါ့လေနော် atom ဟို proton electron neutron ပေါ့ထပ်ခွဲမယ်ရနေဒါကျွန်တော်တို့ light နဲ့ညံနေတယ်ဒီဘက်တော့ကျွန်တော်တို့တော့အဲ့ဒီတဘာဝအကြောင်းတွေပြောတော့မဟုတ်ဘူးကျွန်တော်တို့ကတော့ဒီ man made တွေအကြောင်းပြောတော့မှာအဲ့တော့ဒီလိုမျိုး stadium တွေကျွန်တော်တို့အဆောက်အဦဝင်သွားမှာပေါ့နော်တကယ်တမ်းတော့ဒါမျိုးလက်ရှိတာပဲဟုတ်လားဒါပါတော့နော်ကျွန်တော် construction မှာတောင်းနေကြတဲ့ tower crane ပြန်ကုန်မှာအများဆုံးတောင်းနေဒါဆိုရင် civil structure လား mechanical structure လား mechanical မှာလည်း structure ရှိတာပဲနောက်မီးရထား mechanical structure ပဲကားသူတို့ကားတွေ design လုပ်တဲ့ cycle စပိန်တွေပေါ့နော်အကုန်နောက်လေးရင်ပြန်ဒါဆိုရင်တော့ aerospace က structure ဖြစ်သွားပြီနော်ကျွန်တော် civil နဲ့ဆိုင်တာတော့ loser ဒီမှာဆိုရင် eiffel tower လိုမျိုးပေါ့နော် structure ဒီအားကျန်ပြန်ပါတယ်နေရာတိုင်းမှာ structure ရှိတယ်အခုကျွန်တော်တို့ကဘယ်နေရာချင်းကပ်မှာလဲဆိုတော့ structure ထဲမှာအစိပ်ပိုင်းတွေတစ်ခုဖြစ်တဲ့ civil engineering ထဲက structure သွားမှာ
စီပဲ engineering structure မှာထပ်သွားရင်လည်းအများကြီးတယ်တာဝါတွေလောက်မှလာကျွန်တော်တို့ဆယ် dam တွေစောက်မှလာ bridge တံတားတွေလောက်မှလာ road လမ်းတွေဖောက်မှလာတန်တွေလောက်မှလာကျွန်တော်ပဲသွားကြမှာအဆောက်အဦပဲသွားမှာတိတိလေးထပ်ဆိုတော့ structure အကြီးထဲမှာတိတိလေးကိုကျွန်တော်လေ့လာနေအဲတိတိလေးကိုအဲ့တော့တကယ်ထပ်ပြောရလို့ရှင်တော့အဆောက်အဦကအလွယ်ဆုံးလို့ပြောလို့ရတယ်အားလုံးမခက်ပါဘူးဒီတန်တန်းဆက်ရက်ပြီးရင်ကျွန်တော်ရည်ရွယ်တာအဲ့ဒီအဆောက်အဦတစ်ခုလောက်တော့ကျွန်တော်တတ်တယ်ဘာလို့ဆို structure ကြောင့် process တစ်ခုလောက်လေ့လာလို့ပြီးမှာမဟုတ်အများကြီးရဲ့အတွက်ကြောင့်ဟုတ် Okay ဟုတ်ပါပြီ structure အကြောင်းသိပြီး structure ရဲ့ engineering ကျွန်တော် engineer ရှုထောင့်နေမှာချန်ကတ်တော့နော် structure အကြောင်းပြောရင်ပြီးမှာမဟုတ်ဟိုပါတာရေးတွေပါပါပါလောက် structure engineering ကိုဘယ်လိုနားလဲထားတာနော်တူတူရှိပါလိမ့်မယ်နားလဲထားတာလေးနော်ကျွန်တော်နားလဲထားတာ structure engineer ဆိုတာat ဆိုတော့ပါအမှုပညာအမှုပညာဘာလို့အမှုပညာလို့ခေါ်လဲမြန်မာစကားတော့ရှမ်းတယ်เนาะအမှုစိတ်လောက်ရလို့ကျွန်တော်အမှုစိတ်ကိုစဉ်းစားပေးရတယ်အဲကြောင့်ပန်းဆယ်မျိုးဒီအမှုပညာတစ်ခုကျွန်တော်ပပူးထုလဲအမှုစိတ်လောက်တယ်အဲကျွန်တော်တို့ structure engineer ဆိုတော့လဲအမှုစိတ်လောက်ရလိမ့်အမှုစိတ်အကြောင်းကတော့အခုတင်တဲ့အဟောင်းနေဆိုဒီပါတယ်เนาะကျွန်တော် e-tab မှာတလလောက်ဘလောက်ဒီအမှုစိတ်လောက်ခဲ့လဲဆိုတော့အခုဒီမှာလက်တွေ့တင်တဲ့မှာအမှုစိတ်တွက်သွားတော့เนาะအမှုစိတ်လောက်ပါအများဘာဖြစ်လဲဆိုတော့စဉ်းစားလေးကြော်လာလိမ့်နော်မကြွနာစပင်လေးဖြူလာလိုက်ထိတ်လေးပြောင်းလာနော်နောက်ကို engineer ကငါကိုတန်းပြောင်းပြီးသားဆိုဟာလားအဲ့တော့ပါအမှုပညာဘာလို့နောက်ဘာလောက်တဲ့အမှုပညာဆိုတော့ data mining value ဆိုတော့တန်ဖိုးတစ်ခုကိုစောင့်ပြတဲ့အမှုပညာပဲဘယ်တန်ဖိုးကိုစောင့်ပြမှာလဲဆိုတော့ကျွန်တော်ကအဆောက်အဦတစ်ခုကျွန်တော်အဆောက်အဦလို့ပဲပြောတော့မယ်နော်တကယ်တော့ structure ဆိုတာတရားဆိုလဲ structure ပဲ structure တစ်ခုရဲ့တန်ဖိုးကိုစောင့်ပြတဲ့အမှုပညာအတော်တော်များတန်ဖိုးလို့ပြောလာလို့ရှိရင်ထင်လိုက်မယ် estimate တွက်တာတော့အများကြီးလိုက်မယ် estimate တွက်တာဒီတကယ်တမ်းတန်ဖိုးဆုံးဖြတ်တာမဟုတ်ဘူးတန်ဖိုးတွက်ထုတ်နေတာတန်ဖိုးဒီတာဝါကြီးကို column ဘယ်နှလုံးနဲ့စောင့်မလဲ column အလုံးတရာစောင့်မလားဒီတိုက်ကိုပေါ့နော်တန်ဖိုး column 10လုံးနဲ့သုံးမလား column ဘယ်နှလုံးထည့်မလဲအဲ့ဒါကိုပြီးတော့တတ်မှတ်တယ်လေ structure မှာပဲတတ်မှတ်တာ estimate တော့မဟုတ်ဘူးနော်အဲ့ကြောင့် project တစ်ခုတိမ်ပေါင်း1000တန်လားတိမ်ပေါင်း100တန်လားဆိုတာဒီ structure မှာပဲဆောင့်ပြတာနော်အဲ့ဟုတ်ပြီစဉ်းစားကြည့်လိုက်ဆိုတော့ column 10လုံးရဲ့အလုံးတရာအကြောင်းပါနော် column အလုံး10လုံးနဲ့စောက်တာနဲ့အလုံးတရာနဲ့စောက်တာဘယ်သူက save ဖြစ်တော့အလုံးတရာနဲ့စောက်တာ save ဖြစ်တာပေါ့အများကြီးထည့်ထားတော့နော်အဲ့ economic ကြောင့်ပဲဖြစ်တော့အဲ့အဲ့နောက်ခုထဲမှာရွေးရ10လုံးထည့်မလားအလုံးတရာထည့်မလားကြားတွေကဘယ်လောက်ကိုထည့်မလဲအဲ့အဲ့ဒါကိုဆုံးပြရတယ်နော် save ဖြစ်ခြင်းရင်ပို့ကောင်းမယ် economic ဖြစ်ခြင်းညာတော့ဟို quality ကနေပါအောင်အဲ့ဒီနှစ်ခုကြားထဲမှာခက်တယ် balance ရအောင်ရှာရတာနော်ဒါတော့တွေ့ရင်လည်းပို့ပေါ်ပေါက်လာပါလိမ့်ဟုတ်ပြီအဲ့တော့ဒီတစ်ခုလည်းဖြည့်ကြည့်ပါနော်ကျွန်တော် point to we need structural engineering ကျွန်တော် structural engineering ဘာလို့လိုအပ်တယ်လို့ထင်တာဆိုလိုတာကမြန်မာလိုမင်း structural ဘာလို့တွေ့နေကြလို့ထင်တာတနည်းအားဖြင့်မတွေ့ဘာဖြစ်သွားမလဲ structural မတွေ့ဒီမှာပြတယ်နော်တော်လားတနနာဟောင်းနေမှမီးရနော်လူတိုင်းကျွန်တော် civil engineer မေးလဲအမြင်နဲ့တော့ပြတယ် design ဒီနံပါတ်1ပါပြတယ် save ဖြစ်ရမယ်နော်နံပါတ်2က economy ဖြစ်ရမယ်လူတိုင်းအဲ့ဒါပဲဖြေပါလိမ့်မယ်ကျွန်တော်လောဆယ်ပြောချင်တာတော့မဟုတ် engineer shoot down နဲ့မဟုတ်ရိုးတာမန်လူ shoot down နဲ့ကြည့်လို့ရှိရင် structure ဒီမှန်တယ်နော်မှားတယ်ပြောတော့မဟုတ် structure တွေ့တယ်ဆိုတာ save ဖြစ်ချင်လို့တွေ့တာမှန်တယ်ဒါမှမဟုတ်ကျွန်တော်ပြောချင်တာတကယ်လူသားတယောက်အနေနဲ့ပြောတာလူသားတယောက်အနေနဲ့ structure တွေ့နေရဆိုနံပါတ်1ကကမ္ဘာဆွဲတာရှိတယ်ကွာဆွဲရတခုတည်းမဟုတ်ပါဘူးเนาะကွာဆွဲရမရှိရင်တွက်ဆရာမလို့နောက်တစ်ခုလေမုံတိုင်းနေလေပြည်လင်းချင်းနေမတိုက်နေရလဲကျွန်တော် structure တွက်ဆရာမလို့ကွာဆွဲရနဲ့ပြောရင်ပုံကြီးမြန်တယ်နံပါတ်1ကွာဆွဲရဆိုတော့ဗာလဲဆိုတော့ physics လို့ပြောရင်ချီချီနဲ့ mass နဲ့မြောက်တယ်ဘာရဝေးအဲ့ဒါဝေးကကျွန်တော်တို့ရဲ့ deadlock ပဲအဲ့တော့လောက်တွေဖြစ်စီတာပြပြဆိုတော့ gravity ပဲကွာဆွဲရမရှိရင်ကျွန်တော်တို့လောက်ဆိုတာမရှိဘူးမရှိရအတွက်ကျွန်တော်တို့ design တွက်ဆရာလို့တော့မဟုတ်ဘူးအဲ when I look ရပါတော့ when တိရတာပြီးတော့ add crust ဆိုတာငလင်ပေါ့လीနော်ငလင်နေမလောက်ဘူးဆိုတော့လည်းကျွန်တော်လောက်ဆရာမလို့နောက်ပြီးတော့ temperature လေထုထဲမှာရှိတဲ့ temperature မချင်းဆိုတော့ structure တွက်ဆရာမလို့ temperature အခုကျွန်တော်ခန်းစားလို့ရတယ်အခုဒီခန်းထဲမှာပူလားမပူလားအ temperature ခန်းစားနေရတာဒီထက်ပူလိုက်တော့ခန်းနိုင်မလားဒီထက်နှစ်ဆလောက်ပူလိုက်အဲဆက်ပြီးဟောကိုတန်းကြီးဒါ concrete တုံးတုံးချက်ခဲ့လို့ရှိရင်hero hydration လေအဲအဲ့ဒါကျွန်တော်တို့ဆိုလာခံနိုင်မှာမဟုတ်ဘူးเนาะကွန်ကရစ်လည်းမခံနိုင်စသဖြင့်ပေါ့အဲ့ဒီ temperature ကိုစဉ်းစားတယ်အဲ့တော့ခြုံငုံပြောရင်တော့တဘာဝပါပဲเนาะ nature တဘာဝမရှိလို့ရှိရင် structure လည်းရှိမှာမဟုတ်ဘူးတဘာဝတရားရှိသေးပြီ structure တော့တွေ့ရမှာ
ဆွဲစားသမားတွေမရှိမဲ့နေကိုပြောပါဆိုရင်တော့ကမ္ဘာဆွဲရမရှိတဲ့နေပဲဖဲနေတယ်ကမ္ဘာပြတ်တဲ့နေပါလို့အဲ့ဒီလိုပါပဲကမ္ဘာကြီးရှိနေလို့ပါနော် transportation engineer လည်းရှိတော့မှာအဲ့ချက်ညာလို့ရှိရင်ကမ္ဘာပြန်ပြန်သွားကြအောင်လို့ကျွန်တော်စိတ်ကူးရင်းနေပါဒီကမ္ဘာပြန်တခြားချိုးတွေသွားကြအောင်ပါနော်ကျက်တိလို့ရလာရင်လာတော့အဲ့တော့လောဆယ်ကျွန်တော်တို့ကကြတော့ engineer တွေကလုပ်နိုင်တာဒီ city to city ပေါ့ဒီမျိုးကနေဟိုမျိုးပဲကျွန်တော် transportation လုပ်နိုင်နေတယ်အထက်လုပ်နိုင်တာဒီနိုင်ငံကနေပို့နိုင်တယ် country to country ကဘာပြတ်ပြီဆိုရင် planet to planet ဖြစ်သွားလိမ့်မယ် transportation ဆိုလို့ပြောချင်တာတော့ engineer ဆိုတော့ကဘာပြတ်တဲ့ ठी တော့လိုနေမှာသိချရတယ်ဒါပေမဲ့မြန်မာ engineer တော့ဖြစ်ချင်ပါသေးတယ်ဟုတ်လားနောက်ကိုလည်းပါဖို့တော့လိုတာပေါ့ဒါတော့အနည်းချုပ်ပုံလေးပြထားပါတော့ကျွန်တော်ပုံနေများထည့်ပေးတာဘာလို့လူတယောက်ရဲ့ဟိုကမှတ်ဉာဏ်ပေါ့နော်ထဲကိုရောက်တာအာယုံကဘယ်အာယုံလဲဆိုတော့အမြင်နဲ့အကြာဆိုပေရဖို့ရောက်တယ်နော်ကျွန်တော်အကြာကြတော့ဟိုတင်တန်းဒီနေ့ပြောထားလိုက်မယ်နော်တင်တန်းပြီးတော့နေ့တော့ဘာပြောခဲ့လဲဆိုတော့မှတ်မိကြတာပုံလေးတော့များထည့်ပေးတာဟုတ်ကဲ့ပြီအဲ့တော့ structure engineer ဒီဆိုတော့ပြောလို့ structure မဟုတ်ပါဘူးတော့ engineer တိုင်းယူကြည့်ပါနော်အော်အထူးကဒီကတော့ structure တင်နေလို့ specialize ပြောပေးနေ structure engineer တွေကကဘာပြန်အောင်မှာပဲလုပ်နေအောင်မဲ့လူတွေပေါ့နော်နောက်ကဘာမှာသွားမယ်လာမှာသွားစောင့်မယ်အဲဒါဆိုရင် deadlock တွေ live lock တွေကုတ်တွေအကုန်ကြောင်းလို့မှာကျွန်တော်တို့ RCS unit 150လောက်ဟုတ်တော့မှာမဟုတ်ဘူးနော်အဲတော့အဲ့ဒီကိုလုပ်နေအဲ့လောက်အရေးကြီးတယ်အဲ့တော့ structure မှာဖြစ်ဖို့ဘယ်လိုလျှောက်လန်းကြအောင်လဲနော် article 1.4 ဒီမှာတော့ကျွန်တော် message တစ်ခုပေးတာပါတကယ်တမ်းကကျွန်တော်နိုင်ငံအနေနဲ့ပြော structure engineer ဖြစ်ဖို့ခက်ပါတခြားနိုင်ငံတော့မပြောတတ်ဘူးကျွန်တော်နိုင်ငံတော့ခက်တယ်လို့ပဲပြောမှာကြောင် structure engineer လက်ချိုးရည်ကြီးကိုတန်းနေစနေတယ်မှာနော်တနေ့တနေ့ထွက်တဲ့ structure တမှာဆိုတော့တော်တော်နေပါတယ်ဟောဒီများနိုင်ငံမှာတော့ဘာကောင်းလဲဆိုတော့ဒီကောင်းလေးပေါ့နော် ISE လို့ကျွန်တော်တို့ကခေါ်ကြတယ် Institution of Structural Engineer ဆိုပြီးတော့ structure engineer တွေကိုပဲမွေးထုတ်တဲ့ institution တခုရှိတယ်ဒါအခုဆို worldwide နိုင်ငံတဝိုင်းကမ္ဘာတဝိုင်းကို open လုပ်ထားတယ်ကျွန်တော်ဝင်လို့ရကျွန်တော်အသင်းဝင်ထားပါတယ်နော် student member အနေနဲ့ဝင်ထားတယ်သူကဟိုကဖွဲ့ရပြီးတော့လို့ရှိရင်နော်graduate member အနေနဲ့ပေးဝင်တယ် graduate member ဆိုရင်တော့ဒေါ်လာ50တစ်နှစ်ကိုဒေါ်လာ50တွင်းရတယ်ဒါပေမဲ့တန်ပါတယ်ဒေါ်လာ50ဆိုတာ5000 6000ဝန်းကျင်ပဲရှိတာနော်ဒေါ်လာကြီးကြားတဲ့အချိန်ဝင်ပေါ့အော်ဒီကောင်းတာ student တွေဆိုရင် student အရွယ်ကတည်းကဝင်လာလို့ရှိရင်ဟို member အဆင့်ရောက်တဲ့အချိန်မှာသူကအဒေါ်လာ50ကို free ခံစားခွင့်ပေးတယ်ကျွန်တော်တင်တယ်လို့ပဲပေါ့နော်ဟောပြီသူ့အကြောင်းလေးကြည့်ကြည့်အောင်ပါနိုင်ငံတော် one structure engineer တွေပါလို့ကြားလို့လဲသူတို့ဘယ်လိုတွေမွေးထုတ်တယ်လဲလုတ်လုတ်ရတဲ့ပေါင်နေတဲ့နေရာတိုင်းပေါ့နော်ကျွန်တော်ကတော့တိုက်အပတ်ပန်းလောက်ပြောနေတယ်ဆရာသမားအဓိကဆက်ဆံရမယ့်လူတွေဒီ architect နော်ဒီမှာတော့လက်တွေပြီးအလုပ်လုပ်တယ်လို့ပြောတာပေါ့တကယ်တော့ဉာဏ်ဖြည့်ကြရတာပေါ့နော်တကယ်ကပြီးတော့ဒုတိယအရေးကြီးတာစာပေပေါ့နော်စာပေလွှဲရင် structure လွှဲယူပဲဒီမှာ column ဒီနေရာမှာရှိရမှာဟုတ်ကဲ့6လုံးမှပြောရတယ်အတလမလွယ်သွားတယ်ရလားရတယ်ဆလမလောက်ကကျွန်တော်လက်ခံလို့ရတယ်နှစ်လမလွယ်သွားရလားသုံးလမလွယ်သွားရလားဒီမှာရှိရမှာဟုတ်တပေလောက်လွယ်နေအဲစပြီးတော့ကျွန်တော်ရံပြရမယ်လူပဲပေါ့နော်ပူပေါင်းလောက်ရတယ်လူပေါ့ to ensure that whatever they are doing can sustain the loads and stresses it will have to bear as well as improving the places where we live they are the guardians of safe construction tooChallenges they face are diverse and require both creativity and problem-solving skills. That's why structural engineers are both designers and problem-solvers too. They are specialists to account for extreme conditions such as heavy snow or coastal seismic structural engineers.assessment ဒါတော့သိပြီလားနော် stress အမှာမြန်မာနိုင်ငံမှာကျွန်တော် assessment control ဆိုတော့နှစ်လင်းရတော့မပေါ်ရအောင် your repairing တန်ပြန်အောင်လည်းကျွန်တော်လည်းဆိုင်တော့ buildings for continued use တော့ထိန်းသိမ်းတာပေါ့နော်ပကံပြားတွေဘာတွေပြန်ထိန်းသိမ်းတာမျိုးရှေ့ကောင်းဆောက်ပြီးထိန်းသိမ်းတာ investigate the reasons why တော့ပြိုသွားတဲ့ကိစ္စတွေကျွန်တော်စီမှာတော့တိတ်မရှိပါဘောနော်ဒီအပိုင်းนี่ပြိုသွားလို့ရှိရင်ဘာလို့ပြိုလို့လဲဆိုတာပြန်သိလာတယ်ရှိတော့ရှိရကျွန်တော်စီမှာရှာ
ဒီမြေဝချုံပေါ်ဆိုအဲ့လိုအိုင်ဒီယာလေးတုံးတက်တယ်အခုခဲ့တော့ဆက်စတိန်ဘယ်လိုဒီလိုက်ရေးကြည့်လိုက်ပါလဲအမှတ်မှန်တရားနဲ့ပါတွေ့ရတာပေါ့စထရက်ချာပြောကြတယ်ခရင်ဘယ်လ်ဒင်းခရင်ဘယ်လ်ဒင်းအရင်မှကြီးကအများကြီးပဲနော်တပည့်နေပေါ့လေစထရက်ချာပါပဲနော်ကျွန်တော်ကဇာဝင်းနေမှာရှိတဲ့ဟာလေးဒါလည်းစထရက်ချာပါပဲနော်ကျွန်တော်ကဇာဝင်းနေမှာရှိတဲ့ဟာလေး ဒီကတော့ဆွမ်းတော့ပြောလို့အင်ဂျင်နီယာကွန်ဆာလုပ်တယ်ကွန်ဆာလုပ်တဲ့အခါသူတို့ဖီးစ်ပေါ့နော်စထရက်ချာကွန်ဆာလုပ်တဲ့ဖီးဘယ်လောက်ရလဲဆိုတော့ကျွန်တော်တို့အသင်းဝင်ထားတဲ့ဟိုကတော့ကောင်းတာအလောက်ကန်အခွင့်အရေးကျွန်တော်တို့နေစဉ်မေးဖို့ပေးတယ်သူတို့ကအသက်ရှင်မေးဖို့ပေးတယ်နေစဉ်ဆိုတော့မြန်မာနိုင်ငံလိုလိုက်ရှာနေကြအောင်လို့ပေါ့နော်သူတို့ကဒီမေးဖို့ပေးတယ်အခါမေးပေါ့
with no nasty surprises to come later on. With 27,000 members, the institution of structural engineers upholds and supports the Singapore, အမြင်ချက်တာတော့အဖယ်လို့အမြင်ဆုံးပြောနှစ်တိုင်းပြိုင်ပွဲလုပ်ပြီးတယ်ကျွန်တော်တို့ဝင်မပြိုင်ရသေးဘူးတနေ့မှာဟမ်ဒါတို့ဒီမှာတွားတဲ့လမ်းကြောင်းပေါ့လေနော်ဆိုတော့ strategy မှာဖြစ်ချင်ရင်တို့တွေက confirm လမ်းကြောင်းရှိပြီးသားကျွန်တော်ဒီမှာကြောက်ခက်တယ် strategy မှာဖြစ်ချင်တယ်ဆိုရင် institute မပြောနဲ့ကျွန်တော်ဒီမှာတင်တန်းအောင်ပါtraining အမရှားနေပြီရန်ကုန်မလို့ရှိတာ training နေနော်တွားကြည့်လိုက်နေပြီးတော့မန်လေးဆိုရင် training မရှိတော့ဘူးအပြင် structure ပေါ့ autocad လောက်ပဲရှိကြအနေနဲ့ကျွန်တော်နိုင်မှာလည်းခက်တဲ့ structure မှာဖြစ်ပေါ့ကြည့်ပြီ article 1.5 the role of structural engineer structural engineer တွေဘာလုပ်တယ်လို့ထင်လဲသူအလုပ်လုပ်နေတဲ့လူတွေပါလို့ရှိရင် structural engineer site မှာဘာလုပ်ကြလဲအဲ့ဆို site မှာရှိလား structure engineer မရှိရမှာပါနော်။ဘာလို့ဆိုတော့ကျွန်တော်စီမှာ structure မှာနေတယ်။နေတဲ့အတွက်ကြောင့် site မှာမခန့်နိုင်ရအောင်။အဲကျွန်တော်တို့ project ပေါ့။ကျွန်တော်တို့ရဲ့ site ကျွန်တော် site မှာတော့ဟို high rise ဖြစ်တဲ့ high rise တွေမှာတော့ပါအောင်ပါမယ်။နော် high rise တွေမှာ high rise ဆိုတော့ကျွန်တော်နိုင်ငံမှာတော့26 meter ကျော် high rise လို့ခေါ်တာပေါ့လေ။26 meter 8ထပ်9ထပ်ဝန်းကျင်မှာရှိတယ်။နော်ခြေထောက်ကိုထဲကျော်သွားလို့ရှိရင်တော့ high rise တော့တတ်မှတ်တယ်ဒီနိုင်ငံဒီများနိုင်ငံနေတော့မတူဘူး။နိုင်ငံတိုင်းမတူပါဘူး။ကျွန်တော်မလို့မဟုတ်နိုင်ငံတိုင်းမတူဘူး။တူချိုဆိုလည်းသူကနေတတ်မှတ်တာပဲ။အဲ့တော့ဒီလိုအထက်မြင့်နေဖြစ်ရင်တော့ကျွန်တော်တို့ structure engineer ပါမရမယ်။ structure engineer ဒီနဲတော့နေတယ်။နေတဲ့အတွက်ကြောင့်လူတိုင်းတော့ site တိုင်းမှာတော့မရှိဘူးနော်။ site မှာမရှိရင်ဘာဖြစ်လာလဲဆိုတော့ site မှာတစ်ခါလေမှားနေရရှိရဲ့။ဒီဇိုင်းမှားရင်မှားမယ်ကွန်စထရက်ချင်မှားတော့အချင်းချင်းပဲအမှားတစ်ခုလုံးရှိတယ်။အဲ့အမှားတွေဘယ်လိုဖြေရှင်းမလဲဆိုတဲ့ကိစ္စအဲ့ကျွန်တော်စီမှာတက်တဲ့ပြဿနာပေါ့နော်။အဲ့ကျွန်တော်တင်တယ်မှာလည်းအဓိကတော့အဲ့အားလေးတွေတော့နည်းနည်းဖြေရှင်းတက်စေချင်တာ။အဲ့တော့တကယ်တမ်းကျွန်တော်တို့ဒီဇိုင်နာဆိုတာဒီဇိုင်းရနေပြီးတော့ဘယ်ထိပါအောင်လဲ။ကွန်စထရက်ချင်ကြီးပါအောင်ဆိုတော့ site ကြီးပါအောင်ကျွန်တော်နိုင်ရင်တော့ site လို့ခေါ်တာအကျင့်ပါမယ်လို့ပေါ့နော်။ကွန်စထရက်ချင်ပြောတာကွန်စထရက် site ကြီးကိုတာဝန်ယူရမှာ။ဒါမှမဟုတ်အခု mail လိုက်တဲ့ senior တွေကိုရှိလာဆိုတော့မရှိကြဘူး။ဒီမှာပဲနေကြတယ်ဒီဇိုင်နာတွေကရုံးမှာပဲနေကြတယ်။ဘာလို့မလောက်ဘူးလေ။ကျွန်တော်တို့ဟိုဆရာညာတို့ဒီဇိုင်း group တွေဆိုဘယ်လောက်ဒီဇိုင်းတွေ့ရတယ်ထင်လား။တနည်းတစ်လုံးကြီးပါတွေ့ရတယ်။
တစ်နှစ်လောက်နေပြန်လုံ400နီးပါးတော့ဆရာတို့တွေ့ကြည့်လိုက်တစ်နှစ်မှာရက်ပေါင်း3000နဲ့65ရက်အလုံး400လောက်လာအဲ့တဲ့နှစ်ဆိုရင်တစ်ရက်တစ်လုံးနဲ့တော့မပြီးဘူးသူတို့ဆိုလားဒီဇိုင်းဓမ္မနေတာဟုတ်အဲ့ဒါကြောင့်လို့အဲ့လိုမျိုးမမြတာတဲ့အခြေအနေတွေဖြစ်နေအောင်နော်အဲ့တော့ဆိုလိုတာကျွန်တော်မေးချင်တာဆရာဓမ္မတွေကိုဘယ်လိုမြင်ကြလဲဆိုစိုက်မှာမြင်ကြလိမ့်မယ်ရုံးမှာပဲအများကြီးနေလို့မြင်တယ်ရုံးမှာဘာလုပ်လဲကျွန်တော်တကယ်ရှင်းဆိုကျွန်တော်အဲ့လိုပဲမြင်တယ်ရုံးမှာ laptop လေးဖွင့်ထားတယ်ဟိုလေးပြောင်းလိုက်ဒီဟာလေးပြောင်းလိုက်လုပ်နေနော် air con ကနေမှထိုင်ပြီ site engineer ရပါလို့ရတယ် site ထဲမှာနော်လေဘာနဲ့တပန်းတက်နေရတော့တကယ်တော့ဟိုကြောပူတာလည်းဟုတ်ပါတယ် site engineer လည်းပင်မန်းပါတယ်ဒါပေမဲ့ structure engineer တွေလည်းအုံနောက်ပင်မန်းပါတယ်နော်အုံနောက်ပင်မန်းမပန်းတော့ဒီတန်တန်းဆက်ရအတွင်းမှာတည်ပါလိမ့်မယ်ကျွန်တော်အားမခံပါတယ်နော်ဟိုဣဒတ်တမိုင်းဆိုတည်ပါလိမ့်နော်ရှစ်ထက် assignment ပေးနိုင်အောင်ပြန်လာချက်ထပ်တွက်လို့ပြောရအောင်မတွက်ချင်ကြတော့လည်းအနေထားရောက်သွားဟုတ်ပါပြီဒါတော့လောဆယ်ဒီလိုလေးပဲတည်ထားပါတော့เนาะကျွန်တော်သိစေချင်တာဒီ article 1.5 ကပြောလို့ဒီမှာမဟုတ်တကယ်လို့ကြည့်မှာတင်နန်းပြီးပါရင်ပြီးပါလိမ့်မယ်ဒီကြောင်เนาะတင်နန်းနောက်ဆုံးနေမှာဒါလေးလေးပြန်ဖတ်ကြည့်ပါအချိန်ရလည်းကျွန်တော်ပြန်ပြောမယ်မရလည်းကိုယ်အောင်ပြန်ဖတ်ကြည့်ပါเนาะ recording လည်းလုပ်ပေးထားတဲ့အတွက်ကြောင့်အဆင်ပြေမှာပါပြောချင်တာဘောလုံးစကားနဲ့ပြောရင် key player structure design structure ဓမ္မဆိုတာ design ကနေ construction process ကို key player သူမပါလို့မပြီးပေါ့လည်းမဥမာမိတာဒါဆိုရင်ကျွန်တော် design တောင် drawing လေးဆွဲပေးလိုက်တာဒီတိုင်းတကယ်ဖြစ်မဖြစ် construction မှာဖြစ်မဖြစ်လိုက်ကြည့်ရဒီတိုင်းလေးဖြစ်သွားတော့ဟောက်ပြပါတော့ဒါတော့ဥမာကျွန်တော်ဟုတ်တယ် process ကိုပြထားဒီများနိုင်ရဲ့ process လေးဆိုတော့ကျွန်တော် column တစ်ခုကို drawing ဆွဲပေးလိုက်တယ်ဒီလိုပြလာဒီဇိုင်းကတော့ drawing ကတော့တူတူပဲဒါလေးပဲပြလိုက်တာဒီလိုဖြစ်လာရင်ကျွန်တော်ကိစ္စမရှိဘူး okay เนาะဘယ်သူမှလည်းကြံဖြစ်စရာမလိုဒီလိုဖြစ်သွားပြီအဲဆိုစပြီကျွန်တော်ကเนาะကျွန်တော်စီမှာတော့ဒါလေးပဲတွေးမှာလည်းခဲ့တယ်အဲကျွန်တော်ဖြည့်ချင်းတတ်ဖို့လိုတယ်เนาะ yes or no ယာကြီးမယာကြီး yes no ရှိရယ် not given ရှိရယ်ဟုတ်လားเนาะ i less လို့ပြောရင် accept ပဲဖြစ်မဖြစ်ပေါ့เนาะအဲတင်နှမ်းမှာတော့အဓိကအဲ့ဒါတင်တော့မှာပါဒါတော့ column ပြောတာဒါဆိုရင်တော့ bold button ပြောတာเนาะ bold button foundation မှာတကယ် drawing မှာပေးထားတဲ့ diameter ဘယ်လောက်လဲလေးဆက်နဲ့နှစ်လက်မှာလေးဆက်နှစ်လက်မှာအတိုင်းတကယ် size မှာရှိလားမရှိလားကျွန်တော်တို့ပေးဖို့တရားရှိရင်ဆက်လို့ရတယ်เนาะဒါ inspector တရားအနေနဲ့ဆိုပေးဖို့နဲ့ဆွဲလိုက်အောင်မယ်အမှအသေးချဖို့တော့လိုတာပေါ့လားအတွင်း diameter လေးဆက်နှစ်လက်မှာဆိုဒီမှာလဲအတွင်း diameter လေးဆက်နှစ်လက်မှာเนาะဘာလို့အပြင်မှာ form ကျန်နေနေရလဲအဖောင်းကြီးရောသွားတိုင်းပြီးတော့ဖောင်းကနှစ်လက်မှပုံနေတာပျော်နေလို့မရအောင်နော်ပြီးတော့တန်ချောင်းကိစ္စပြောရင်ဒီမှာတန်ချောင်းဒီမှာပြထားရဲ့ဘလောက်လဲ325ဆိုတာ25 mm နော် diameter 25 mm 3ချောင်း anchor rod size ပါဒါ anchor rod 3ချောင်း size ခိုင်းတာအဲ3ချောင်း size ခိုင်းတာ3ချောင်းရှိရင် okay နှစ်ချောင်းပဲ size ထားတဲ့ contractor တစ်ချောင်းကိုညိုလိုက်ရလားအကိစ္စအရပြီးတော့နော်ပြီးတော့ main bar ပဲနဲ့ချောင်းလဲတကယ်လက်တွေ့မှာရှိလားနော်အဲ design နဲ့ construction တွေကိုကျွန်တော်တို့ကသိနေရမယ် designer ကပေးလိုက်ပြီး site မှာဖြစ်ချင်အဖြစ်ဖြစ်နေလို့မရဘူးဟုတ်ပါရဲ့အဲ့ဒါဥပမာပြရအောင် okay နောက်တစ်ခု article 1.6 structure နဲ့ပတ်သက်ပြီးကျွန်တော်တို့ဒီမှာအမေးများကြတဲ့မေးခွန်းပေါ့နော် which structure is the best ဘယ် structure အကောင်းဆုံးလဲဆိုပြီးမေးမိကြအထူးဖြင့် logic ခေစာနေရ steel structure ရယ် RC ရယ်ဘယ်ကောင်းပိုကောင်းလဲကစီဘောကောင်းလားစတီဘောကောင်းလားဖြစ်မှန်းမပြောလားအခုနှစ်ဖွဲ့ဖြစ်နှစ်ဖွဲ့ဖြစ်သွားပြီအာစီကောင်းတဲ့ဖွဲ့လည်းယူထားစတီကောင်းတဲ့ဖွဲ့ပြီးရင်ခြားအောင်နိုင်တဲ့လူကအနိုင်ပြီးတော့အဲ့လိုပြောလို့ရလားမရဘူးเนาะဘာလို့လဲမေးခေါ်မှာဟောမပြေစုံเนาะကျွန်တော်ဒီမှာအင်္ဂလိပ်စကားပုံလေးရှိပါတယ်เนาะအဲ့ဒီအတွက်အဖြေမရှိဘူးဖက်စထရက်ချာပိုကောင်းလဲဆိုတဲ့ကိစ္စအခု RC နဲ့ Steven May เนี่ยလေကျွန်တော်တင်ပါထပ်မေးလိုက်မယ် pre strut ထပ်မေးလိုက်မယ်ဘယ်ဟာပိုကောင်းလဲ machinery ဘယ်ဟာပိုကောင်းလဲအားလုံးကပါပြောလဲရှိနေကြရပါတယ်เนาะအဲ့တော့အဖြေမရှိပါဘူးကျွန်တော်တို့အင်္ဂလိပ်စကားပုံအတိုင်းပဲအဲ value depends on the end of the beholder
value ဆိုတာတန်ဖိုးပေါ့နော် beauty လို့လည်းသုံးကြပါတယ်တချို့ဆက်ကစကားပေါ်မှာအဲ့တော့အလှပဆိုတာကြည့်ရှုတဲ့လူပေါ်မှာပဲမူတည်တယ်တချို့က RC ကိုလှတယ်လို့မြင် RC ကောင်းတယ်လို့မြင်နိုင်မယ်တချို့က RC တက်တာလည်းမြင်ကောက်တက်တာခံနိုင်မယ် steel ဈေးကြီးတယ်မြင်နိုင်မယ်ပေါ့နော်အခုကျွန်တော်နိုင်ငံမှာဆိုရင် steel နဲ့ RC ဘယ်လိုဈေးပေါ့အဲ့ဒါကျွန်တော်နိုင်ငံမှာလို့အဲ့လိုမြင်သွားတာမြန်မာနိုင်ငံမှာ steel ကိုဘာလို့လဲမသိဘူး PAE ကိုနေဒီမှာဆိုရင်ပြောတာပေါ့နော်1000ဝန်းကျင်12000ဝန်းကျင်နိုင်ပဲတက်မှတ်လိုက်တယ် RC ကြတော့ကောင်းကောင်းကင်လုံး2000ပေါ့နော်ကောင်းကောင်းကင်မလုံးတောင်ဖြစ်တောင်နေတောင်ချောက်တောင်နေရှိတယ်။အဲဆိုတော့စတီရတက်တာလို့ထင်တယ်။ဒါဒီနိုင်ငံမလို့ဘာလို့လဲစတီစထရက်ချာဒီကျွန်တော်စီမှာ fire resistant မလုပ်ကြတာ။ fire resistant system အဲအဲ့ဒါအားနေချက်ပဲလေစတီရ fire resistant လို့ correction အတွက်ပြင်ဆင်ထားတာမရှိဘူး။ maintenance မရှိဘူး။အဲအကြောင်းတူတူစေးပေါ်လေ။ဒီများနိုင်ငံနဲ့နိုင်ငံလေးမျိုးလုပ်မယ်ဆိုရင်တော့ပြန်ရှင်းလိုက်အတူတူပဲစေးနှုံးလေ။အဲတော့ကျွန်တော်ဘယ် shoot down နဲ့ကြည့်မှာလဲပေါ့နော်ဆိုလို့တာ fire resistant shoot down နဲ့ကြည့်ရင်တော့ဒီကောင်ပြေဆုံးတယ် fire resistant shootdown နဲ့ကြည့်ရင် RC နဲ့ steam blue ကောင်း RC အဲ့ဒါတူရဟာပဲအဲ့ဆိုနောက်တစ်ခုနဲ့ကြည့်လိုက်မယ် construction မြန်တာ speed steam စတဲ့ပြန်ပေါ့ဟုတ်အပြည့်မှန်မရှိဘူးကျွန်တော်တို့ကနော်မေးခွန်းအောင်ပြေဆုံးတစ်ခါလေး interview ဒီမှာအဲ့ဒါမေးရအောင်ကျွန်တော်လိုက်မှာဆရာအသက်ကြီးဆရာကြီးဘယ်ဟာပိုကောင်းလဲကျွန်တော်တို့ဘာဖြေရမှာမသိဘူးသူတချို့သူတို့က steel ကြိုက်နေလို့ရှိရင်ကျွန်တော်တို့က steel light ဖြေပေးရအဲ့လိုပြန်တကယ်တော့ structure မှာဘယ်ဟာပိုကောင်းလဲဆိုတာမရှိတော့တက်တည်ပြကြည့်အောင်ဒါပြရလဲဒူဘိုင်းနော်ဒူဘိုင်းဒါဒူဘိုင်းကကမ္ဘာအမြင့်ဆုံးလောလောဆယ်ထက်ဆောင်နေရတော့ရှိရမပြီးသေးဘူးဒါပေမဲ့အော်လောလောဆယ်ဒါအမြင့်ဆုံးပါနော်ပေပေါင်း2600ကျော်မြင့်တယ်နော်မီတာနဲ့ပြောရင်828မီတာပေပေါင်း2600ဆိုတော့နည်းနည်းတော့အမြင့်မဟုတ်ဘူးနော်စဉ်းစားကြည့်ကျွန်တော်တို့ဒီရန်ကုန်ကပင်လယ်မျက်နှာပြင်ဘယ်လောက်မှရှိအောင်ပင်လယ်ရ0နော်ရန်ကုန်ကရွှေကုန်ပြားသွားကြတယ်မလားရွှေကုန်ပြားတနင်္ဂနွေဒါလေးပါလားတနွေထောင်းမှသွားကြည့်နော်ရွှေကုန်ပြားရဲ့ benchmark ကိုရေးထား graduate level ပေါ့လေ140ကျော်ကျော်ပဲရှိတယ်149လောက်မသိဘူးအကြမ်းပြင်းထားလိုက်ပါ150အတိကျတော့ရွှေကုန်တနင်္ဂနွေထောင်းမှကြည့်လိုက်နော်တနွေထောင်းမှဖျားပွေးနဲ့ကြည့်လိုက်ကျွေပြားမှရေးထားရှိတယ်ကျွန်တော်အတိကျမှုမှန်မင်း149တက်မှ7တက်မှ150ထားပါတော့ဆိုလိုတာအဲ့တော့ရွှေကုန်ဂုံတော်တော်မှ150လောက်ပဲရှိတယ်ဂုံတော်ရဲ့အောက်ဆုံးတိကျတယ်ကျွန်တော်ပင်လယ်ရေနဲ့တိတ်မပေါ့ရန်ကုန်ကြီးအဲကြောင့်ဒီမှာ floating ရမှာဖြစ်နေတယ်အထားပါရန်ကုန်0လို့ပဲခဏထားလိုက်နော်တောင်ကြီးကဘယ်လောက်မြင်လဲဆိုတော့ကျွန်တော်တို့မြို့ကပေပေါင်း4900ကျော်မြင်တယ်နော်ပေပေါင်း4912ပင်မြင်တယ်ပေ5000ပဲထားလိုက်အပေ5000တောင်ကြီးရဲ့ဒီ0ရဲ့သူ့ရဲ့တက်ဝက်လောက်ထိမြင်တယ်ဒီတာဝါကြီးရဲ့ဒူဝန်တာဝါကြီးရဲ့သူ့အမြင်ခံမှန်းလို့ရအောင်ပြောတာအဲဒါဘာ structure လဲဆိုတော့ reinforce concrete RC ဟောကဘာအမြင်ဆုံး RC နဲ့စောက်ထားတာRC မကောင်းလို့ပြောလို့မရတော့နော်ကောင်းတယ်နော် RC မကောင်းတာလားဆိုတော့နောက်တော့ဒါဘာ structure equalizer ဖြစ်တယ် structure လဲ physics structure နော် equal တော့တည်တယ်ကျောင်းစီမှာတော့ equal ခေါ်တာပေါ့နော်သူတို့က equal ကိုခေါ်တယ်1889ရက်စဉ်းစားတာကြည့်တော့18ရာစုရက်ကျွန်တော်က20ရာစုကျော်နေပြီသူတို့လောက်စောင့်နိုင်ပြီလားအများကြီးနောက်ကျနော် equal တာပေါ့ equal တာအကြောင်းခဏ introduction လေးခဏဝင်လိုက်မယ်အဲဒီဖက်တော့အခုတော့နာမည်ကြီးရလေကျွန်တော်နော်ကဘာတဝဲသူစ project စကျွန်တော်သူ့ကိုအကောင်လုံးကလက်ခံခဲ့မှာလို့ထင်တယ် Now go back to the process. ဒါလူနဲ့ဒူလား။ရန်ကုန်မှာတော့တိတ်မတွေ့ရပါဘူး။ရန်ကုန်မှာဆက်နေတယ်ဒူလား။ကျွန်တော်တို့ကလူနဲ့ဒူခဲ့တဲ့ process တိုင်း Once they reach the bedrock, they build the mold with concrete and finally top them with a concrete ring to tie them to the heavy steel columns.ဒါကန်တုံတာဝါဆောက်တာသူတို့အဟောင်းပြန်လေးလားအဟောင်းဆိုတော့ဒီဟွာပေါ့ဒီဖက်တာဝIn 1889, the city of Paris is to host the World's Fair. To dazzle the visitors and show off her industrial power, France holds a competition to build a tower over 300 meters high, the tallest tower on Earth.
An engineer named Gustav Eiffel submits a radical design. Eiffel has spent years building iron bridges, and he thinks that metal is the perfect material for a tall tower. Eiffel's vision is to build his tower like a vertical iron bridge. He wants to rivet thousands of metal strips together into sections, which he will assemble into four gigantic legs. Then he'll connect the legs to one another so he can build a level platform. On top, he'll assemble a huge metal spire over 300 meters into the sky over Paris. But Eiffel's design creates an outcry. It's seen as ugly. A metal monstrosity on the face of a beautiful city. The people of Paris favor a rival design made of masonry called the Sun Tower. The two tower designs divide Paris in a battle of stone versus metal. Under threat, Eiffel goes on the offensive. A stone tower 300 meters tall, he claims, is impossible to build. Over 100 years later, engineering analyst Carl Brooks puts Eiffel's claim to the test. We have to digitize the sketch, set up a set of equations to calculate stresses and strains and so on. Carl's team has rebuilt the Sun Tower brick by brick on a computer to find out if it could have stood up. This is the beginning of the simulation, starting off with the foundation. So here we have a 20 meter deep hole, which is what we believe they would have had to have tried. And then we're just playing. Meter below, isn't it? Yes, sir. 20 meter, no? I mean, yeah. 20 meter. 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 20 meter.Superstructure ကို300လောက်မြင်ချင်အောက်တီ20လောက်ဝင်လာမယ်20တော့အကြမ်းမြင်ယူတာကျွန်တော်အတိအကျမသိတာเนาะအဲ့အချိုးကဘလောက်နဲ့ဘလောက်ကြာရှိတယ်လဲဆိုတော့ဟိုမှာ744လောက်မသိဘူးဒီမှာရှိတယ်အဲ့ဟို foundation design ညာကျွန်တော်တစ်ခေါက်ပြန်ပြောပါမယ်744เนาะ744ဟိုနောက်တော့မှာရှိဒီပုံလေးSkyscraper ပေါ်နေတယ်ကျွန်တော်လည်းမသိဘူးဟုတ်တယ်ဟုတ်တယ်ဒါအသက်ပြင်ထားတယ်ဒီပိုက်တယ်ပိုက်တယ်မှာအရှိမှာပြတော့တရား142 142ကျွန်တော်ဆောက်တာအသက်ပြင်တယ်နည်းနည်းထွက်ထွက်လာရှိတယ်ဟောဒီမှာတစ်ချက်ကြည့်ရအောင်လောတဲ့ကြိုးပြောထားတာ foundation ညာလည်းတစ်ခေါက်ပြန်ပြောပါမယ်နော်မှတ်မိအောင်လို့ဓာတ်တော့ foundation foundation deck က2 superstructure high နဲ့เซซ่าตะซ่าครับนี่ภิ้วเซซ่าอสา20อัจฉามาชื่อได้อะคูอีเฟคเตอร์ก็คือเป็นอสาอยู่ครับแล้วก็15ซ่าเนาะ15ซ่าตะซ่าอยู่ครับอะแล้วไว้รอบแรกที่มาโตโจสกายทรีโหลชื่อได้โตโจสกายทรีဆိုရင်တော့ဒီဘာ16ซ่าတော့อยู่ครับเนาะဒါဆိုရင်สกายทรีနောက်มาเลเซียทวินสตาร์ว่าชื่อဒီကောင်ဆိုရင်တော့อสาตลอดๆများเนาะဟုတ်อาจารย์เนี่ยမှန်လို့ရဆိုပြောချင်တာအဲ့တော့ကျွန်တော်ဒီ concept လေးကိုသိရင်မီတာ300လောက်မြင်ချင်အောက်တယ်ဟုတ်အဲအနည်းဆုံး30နဲ့စားကြည့်300ကို30နဲ့စားရင်30အဲ30လို့ကျွန်တော်ခံမှန်းလည်းရတယ်နော်အဲ့လောက်တော့ရှိတယ်အဲဓာတ်တိုင်ကနေစားပြီးတုံးလို့ရတယ်ဓာတ်တိုင်တိုင်ထောင်းမယ် structure လို့လားအများကြီးမလို့အခုကတော့ဓာတ်တိုင်ကတအားလွယ်တော့မလို့လို့ဖြစ်သွားတာလေနော်ဓာတ်တိုင်ဒီတိတ်တိတ်လေးပဲအဲ့တော့ဟိုလေဘာနဲ့ခိုင်းလိုက်အောင်ရတယ်ထောင်းတတ်သွားဘာလို့သူတို့အတွေ့အကြုံရှိ experience ရှိတကယ်လို့ဓာတ်တိုင်ကိုကျွန်တော်ကအခုပေး20လောက်မဟုတ်ပဲဓာတ်တိုင်ကိုပေး200လောက်ထောင်းခံကြည့်ပါလား structure လို့လာပြီနော်ဓာတ်တိုင်ဓာတ်တိုင်ရဲ့ structure ဆိုတာလို့လဲအထူးပြန်ဒီအချက်လေးသိရင်သူဒီ overturning မဖြစ်တော့ဘူးနော် overturning moment ပါအဲ့တော့ structure တော့အဲ့နေစားလို့ပါ okay သူပြန်ပွဲလေးကိုဆက်ကြည့်လိုက်ပါ
တော့ Eiffel နေတော့တိုင်ဖက် design ကို machinery ပေါ့နော်ဒါ stone တော့တိုက်ခိုက်ခဲ့အစရှိရသူတော့တိတ်မပွားလောက်ကျွန်တော်တို့စီမှာလည်းမြန်မာနိုင်ငံမှာလည်းအဲ့တော့အုပ်ပဲခက်စားနေရသူကအမှတောင်မဖြစ်နိုင်ဆိုတာသူတက်တည်ပြခဲ့ပေါ့နော်ပြီးတော့သူရဲ့ steel structure နဲ့အောင်မြင်အောင်စောက်ခဲ့ steel structure ရဲ့အဓိကတော့ lightweight ဖြစ်တာလည်းပါ RC နဲ့ရှင်သူဒီ weight ပေါ့လေthis is the real tower and the glass big enough to run over it like that the air inside the glass the white wall the structure itself steel structure တော့နည်းနည်းပေါ်ပေါ့ okay အဲ့တော့ပြန်သွားရအောင်ဟုတ်လားဒါတော့ဟို steel structure ပြန်သွားပါတော့နော်အဲ့တော့ steel structure နဲ့ဆောက်လဲကျွန်တော်တို့ရတယ် sky scraper တွေဆောက်လို့ရတယ် RC နဲ့ဆောက်လဲရတယ်โอเคนําดูถ่ายละนะครับสวยติดกันเนาะแล้วดูไว้มาเลยชื่อได้ออกนะเนาะ Linen Tower แล้วก็ได้ซาวด์นี่ตัวดูพี่แล้วพิซซ่ามาชื่อได้ Linen Tower โอไอเดียอยู่ครับ Linen Tower ตัวนําเองหมดตัวตัวก็တော့ Wall Record อันนี้ Wall Tallness Incline Skyscraper แล้วก็ได้เนาะตัวก็จะอด้วยมาบาเลยสออด้วยมาตัว RC อเปญมาจะတော့ Steel Brazen เนี่ยตัวจะเนาะ2คู่ยอดได้ตัวนอกทุกถ้าลงเรียนย่านเปลี่ยนเปล่ามาดีกว่าที่ structure จ้าเนาะ gravity defined structure ก็ขอได้กระบะสวยอ่ะแน่นดูดิหลั่นจ้าลงได้สอนาบอก over tanning ขึ้นได้ดีกว่าอย่างเนี่ยだแม้ไอ้เราไม่หลอกไม่เพียงเทรนได้ป่ะเนาะนอกทุกถ้าเรานีนานะเนาะตะชา away หมดนีนาซิงกูมานีนามาไม่ใช่แล้วก็ดีกว่าส่วนออกก็ดูดิถ้า post pre strap ป่ะเนาะ pre strap structure v apollo steel structureအဆောလာသူများနိုင်ငံမှာကျတော့ structure တွေကအများအားနှစ်ခုပေါင်းသုံးတာရှိလာတယ်ဆိုတော့သူကနှစ်ခုလောက်နားလဲတဘောတရား steel structure လည်းနားလဲတယ် pre structure လည်းနားလဲတယ် RC ဆိုလည်း RC ပေါ့နော် composite structure ဆိုသူကတော့အဲကျွန်တော်စီမှာတော့ဟိုမဖြစ်သေးဘူးမရှိသေးဘူးနောက်ဒီမှာရေးသားလေးတစ်ချက်မှတ်ထားပါနော်အခုဒီမှာတစ်ချက်ကြည့်လိုက်ဒီကန်တီလေးပါကြီးနော်ဒါကဘာရဲ့ကဘာမှာအရှိဆုံးကန်တီလေးပါဆင်းထဲမှာဝင်တယ်အခုဒီနော် wall record ပဲကဘာရှိဆုံးသူပေးတရားကြောင်ရှိတယ်ဒါကြီးอ่ะကျွန်တော်နိုင်ငံမှာနော်အလုံးလုံးနေလို့ဆိုတိပါတယ်ကန်တီဘာဘလောက်ပေးဝယ်တော့ကန်တီဘာဘလောက်ဝယ်ကြအောင်ကူပရန်နာလေးနော်မက်ဆီမန်6ပေးပါနော် quantity ချက်ပြန်ပြီး6ပေးအလုံးကန်တက်ထားတယ်ဒါတော့ဟောပါ without ဟို advanced structure ပေါ့နော် structure design 2000ထပ်မပိုင်တော့6ပေးတော့သတ်မှတ်ထားတယ်ဒါပေမဲ့ design ပိုင်နိုင်တော့ပေးဝယ်ပါတယ်လက်တန်းစံတော့ကြည့်လိုက်လေနော်ကျိုးရင်းနဲ့ဆွဲပြီးတော့ကျွန်တော်ဝယ်ထားရှိရဲအဲကျိုးဆွဲထားဆိုရင်ဒါကန်တီဘာဟိုမှာထပ်ထိန်တဲ့ဘောပါလေလုံးဝအဝဲတူတူဆိုတော့ဘာမှကျိုးဆွဲတာလည်းမရှိဘူးပြန်ထောက်တာလည်းမရှိဘူးဒါတော့ပို့ပြီးတော့မိုက်တဲ့ design ပေါ့လေမနိုင်ရင်တော့ကျွန်တော်ဆွဲရကြည့်ရဦးမှာဒီလက်တန်းတော့စန္ဒာလိုမျိုးဆွဲရင်ဆွဲဆွဲရင်ထောက်ပေါ့နော်တခုတော့လောက်ရတယ်ဟိုထောက်ပြတော့ရေဦးစင်လို့လေကျောင်းရေဦးစင်မြင်လို့ရှိရင်ဒါကန်ပလီပါ design တက်တယ်ဟဲ့ကဲအဲ့တော့ချက်လောက်ဝယ်လို့ရပါတကယ်တမ်းတော့နော်ဒီမှာတချို့အမြင်ကျင်းတဲ့အရာလေးရှိရအထူးဖြင့်နယ်မှာဆိုရင်ပေါ့လေနယ်ကစီဗန်ဆိုရင်ကျွန်တော်ဆရာက structure လာမှာဆရာ ship ပေးဝယ်လိုက်တာကန်တီလေးပေါ့ RC နဲ့ပဲအဲ့ဒါဆရာကိုခေါ်ဘာလို့လဲဆိုတော့လက်မှတ်ထိုးပါနောက်မလုပ်တော့ပါဘူးဆိုတော့အဲ့ဒါ structure လာမှာနော်နယ်မှာဆိုရင်ဟောဒါမျိုး ship ပေးတော့မလုပ်ရဒါမျိုးကတော့ကျွန်တော်တို့ခဲတော့တော့ structure ဆိုကျွန်တော် limit မရှိပါတော့ကြရတော့နော်ကိုပိုင်နိုင်စိုက်တော့သွားလို့ရပါတယ်နောက်ကြုံကြိုက်တောင်ပြောလဲပေါ့မယ်ဟိုတန်တီဘီပါအကြောင်းပဲကျွန်တော်နောက်တစ်ခုရှိသေးတယ်6ပေဆိုတော့ဒါတော့လောရတက်မှန်လိုက်တာပေါ့နော်နောက်ခုကန်တီဘီပါဘယ်နှပေထုတ်လို့ရလို့ပြောကြအောင်ကျွန်တော်ကန်တီဘီပါထုတ်မယ်ဆိုဘယ်ပေါ်မှာမူကြည့်အောင်ခုဒါ support တစ်ခုပေါ့နော် column ဖြစ်ဖြစ် wall ဖြစ်ဖြစ်တစ်ခုရှိမှာကန်တီဘီပါဘင်းတစ်ခုထုတ်လောက်တော့လို့ရဆိုတာဘယ်သူ့ဘောမှာမူတည်ရလို့ပြောနောက်ကအဓိကတော့ဒီမှာပေါ့နော်ဒီမှာရှိမဲ့ moment ကိုအဲ့တော့ဖိထားတာဒီတိုင်းထုတ်ထားရင်မခိုင်ပါဒီလိုအခုဒီလိုထုတ်တဲ့အချိန်နေဒီလိုထုတ်တဲ့အချိန်နေပြန်ခိုင်တာနော်ဒါကဘာလို့လဲအလျားကိုသဝက်စီ l/2 အဲ့တော့ကျွန်တော်တို့ကကန်တီဘာထွက်ရှင်အနောက်က span ကိုတစ်ချက်ကြည့်အဲ့တော့အနောက်က span ဒီ7ပဲရှိရဆိုတော့ဒီမှာတိုင်တစ်ခုထပ်ပါခင်မယ်ဆိုရင်ဒီ7ပဲရှိရဲ့အဲ့ဒါဘယ်လောက်ထွက်လို့ရလဲ9ပဲပေါ့7ပဲတော့9ပဲရှိထွက်လို့ရတယ်။ဒါအဲ့လိုယူဆလို့ရတယ်။ဒီနိုင်ငံမှာတော့1တန်းနဲ့ပြောကြတယ်။ဟ
တချို့ကတော့ one that ကျွန်တော်တော့ one that ထည့်ရတယ်ဟို one that ဆို ly 3ပေါ့ကျွန်တော်တော့ ly 2 ထိဟိုဟာ pay view တယ်ဘာလို့ဆိုတော့ဒီမှာ ly 3ဆိုတာနည်းနည်းကြောက်လို့ပြောရတယ်ဥပမာအခုကျွန်တော်တို့ဒီတန်တန်းခန်းမှာပဲကြည့်လိုက်ဘယ်နှပေးကြည့်လဲဆိုတော့12ပေးရှိရဟုတ်ပါကခန်းနေနော်ကန်တီလီဘာဘလောက်ထွက်ထားလဲဥပမာကျွန်တော်ဖက်နှက်ချုပ်ခဲ့တဲ့နေရာလေး3ပေးဝင်ချင်မှထွက်ခဲ့အ12ပေးရှိရ12ပေးကို one that 3နဲ့ဆိုင်လေးပေကျွန်တော်လေးပေလောက်ကောင်းဖွက်လို့ရတယ်အကြံပြင်းပြောတာဆိုတော့ balance ပြန်ရတယ်ဆိုတော့အဲဒါတော့ moment ရဲ့ဘောတရားပါပဲနော်ဟောအဲကြောင့်အနောက်မှာ12ပေလောက်ရှိရင်အရှိေကိုအနည်းဆုံး3ပေထွက်လို့အနည်းဆုံးပြောတာစိတ်ချလက်ချဆိုရင်12ပေရှိရင်6ပေလောက်ထိထွက်လို့ရတယ်12ပေရှိရင်ကျွန်တော်တို့9ပေလောက်ထွက်မယ်ဆိုရင်နည်းနည်းစဉ်းစားရပြီညင်အောင်ပါပြန်လုပ်မလဲဒီတိုင်းတော့ထွက်လို့မရတော့ကျွန်တော်တို့တစ်ခုနဲ့ပြန်ပြီးတော့ moment ပြန်ပေးရမယ်တနည်းပြန်ပြန်ဖိထားမှလောက်ပြန်ဖိထားမှရတော့အဲ့ဒါပါပဲနော်ထွက်ချင်ထွက်လို့ရတယ်နောက်ဆုံးအရှိကြီးထွက်ချင်တယ်အဲ့ဆိုရင်မနိုင်ရင်ပြန်ဆွဲရင်ဆွဲတာမဆွဲချင်ရင်ထောက်အောင်ထောက်တာဒါလိုကန်ဒီဘာဒီဇိုင်းပဲနော် structure လို့ပါဇက်နဲ့တွဲတော့လွဲတယ်ဒါလွဲတကယ်လို့နားထက်တာ okay အဲ့ပြီးတော့နောက်ဆုံးအရင်ခေတ်ကိုပြန်လာအောင်နော်ဒီ sky scrubber တွေပဲမဟုတ်ဘဲနဲ့ကျွန်တော်တို့ဒါတွေအုံနဲ့ဆောက်ခဲ့နော် Egypt ဒီကတိုင်းပဲကြာနှစ်ပေါင်းတစ်ထောင်ကျော်ပြီလားနောက်ဒူတာတော့ရောမောင်းမှရှိရဟာနော်ဒါတွေကသိပြီးသားပါအဲလောလောဆယ်မသိတဲ့ဟာလေးတကူ knowledge တရားပေါ့နော်ဒီအလဲရတကူဒါပဲနှစ်ခုနှစ်ကဆောက်ခဲ့ရလဲဆက်ကြည့်ပါ1800နဲ့1800ဆိုတာပဲဆောက်ခဲ့ရနော်ဘာနဲ့ဆောက်တာလဲနော် Greek Masonry နဲ့ပဲဆောက်တာအဲ့တော့ဘယ်လောက်တောင်ထူလဲအောက်ဆုံးမှာ6ပေနော် base မှာ6ပေအောင်ထူတယ် OG ကနည်းနည်းနော်နော်ပေါ့အဲ့တော့ကျွန်တော်တို့ဟိုဟာစုလေကစုလေနေရပေါ့လေမျိုးတော့ခံမာတော့ပါလို့အချိန်အောင်စောက်ရေးသွားခြင်းနဲ့ရှိပါတယ်နော်4ပေလောက်ထူတယ် wall ရေးရှိတယ် column ပုံစံမျိုးတွေဒါပဲနှစ်ထပ်စောက်ထားလဲဆိုတော့16ထပ်ဟာသူတို့စီမှာ masonry နဲ့18ရာစုလောက်ကို16ထပ်ကိုစောက်ခဲ့ပြီနော်ကျွန်တော်စီမှာတော့မစောက်နိုင်ဘူးပေါ့အဲ့ဆိုတော့ masonry နဲ့လောက်ရင်ရပါတယ်ကျွန်တော်နိုင်ငံနေထိုင်နေပြောရင် high rise ပေါ့လေ16ထပ်ဆိုတော့နော်18ရာစုကလောက်ခဲ့တာအခုလည်းထပ်ပြီးစံတက်နေကြရပဲသူတို့မြန်မာနိုင်ငံနေနဲ့ပြောရင်တော့ခုံယူစရာဒါပြီးတော့ရှိတယ်နော်ကျွန်တော်တကယ်တော့ engineer ရှုတော့နေလို့မြန်မာမှာပကံပဲရှိတယ်ခုံယူစရာမပကံဆိုလဲနှစ်ပေါင်းထောင်ထဲရှိပြီးတော့ကြာပြီပေါ့နော်ပကံမှာစိတ်ဝင်စားစရာတော့ oxidizer လည်းပါပါတယ်နော် oxidizer အပြင်ကျွန်တော်တို့ပါထပ်စိတ်ဝင်စားလဲဆိုတော့ oxidizer အပြင် foundation နေပါစိတ်ဝင်စားပကံရဲ့ foundation ပါလေဖြစ်မယ်ပေါ့နော်အဲ့ဆိုင်ဝင်တော့ကောင်းပါလေဘယ်သူမှလည်းအတိအကျမပြောနိုင်တော့ခံမှန်းပဲရှိတယ်။အဲ့ဆိုင်ဝင်တော့ပါထပ်ပြီးတော့လည်းလေ့လာကြည့်ပါ။ဖောင်ဒေးရှင်းမကောင်းခင်ပြန်ပြားလေးပြူလာကြ။ဖောင်ဒေးရှင်းမခိုင်ရင်အကုန်ပြူမှာပဲ။ဖောင်ဒေးရှင်းဒီဇိုင်းတော်တော်ကောင်းခဲ့လို့။ဟဲ့ဟုတ်ပြီ။နောက်တော့ masonry ပြီးရင်ပါမတာ။နော်တင်ပါတို့ဘန်ဘူတို့ပေါ့နော်။တက်ဖက်ပြန်အောင်သွား။တင်မစရာကြောင့်မကောင်းလား။ကောင်းတာပဲနော်ကောင်းတာပဲ။မဟုတ်လို့ရှိရင်စောနာကျွန်တော်တို့ masonry မှကောင်းမယ် RC မှကောင်းမယ်နော် steel structure မှကောင်းမယ်ဆိုရင်အခု inlay ထဲမှာလာပြီးတော့ steel structure တွေစောက်မယ်ဟုတ်လား steel structure တွေလာစောက်ဒီထဲမှာ pre strut တွေလာလုပ်တယ်ဒီခြေထဲမှာကောင်းလားမကောင်းတော့ဘာလို့မကောင်းလဲ steel ဆိုရင်တော့ corrosion ဖြစ်မယ်အဲ corrosion မဖြစ်အောင် RC လုပ်လိုက်တယ်ထားပါဦးဘာမကောင်းလဲ foundation လည်းလောက်ရတာထက်ခတ်သွားအမေထားပါအောင်ရပြီမရမကလုပ်မယ်ဆိုရင်မရဘူးလားတရားတွေတော့ကျွန်တော်မြစ်တွေချောင်းမှာစောက်နေရတယ်ဒီထဲမှာလည်းစောက်လို့ရပါပဲဘယ်ရှုထောင်းနဲ့သွားကြည့်လဲကျွန်တော်တို့ heritage ပေါ့နော်အမွေနဲ့ tradition နဲ့သွားကြည့်ရင် archaeological အရာမကောင်းတော့ဒီတိတ္တအိမ်လေးတွေနဲ့ခြေရန်ခြေအိမ်ဆိုတာအင်္ဂလိပ်ရဲ့ဟိုဟာကျွန်တော်တို့ view ကိုပြနေတာပေါ့နော် management ပြနေတာအဲကြောင့်သူ့နေရာနဲ့ဒီပေါ့ structure ဆိုတော့ steam ကောင်းနေဆိုဒီမှာကျွန်တော် steam structure လာလောက်ပြမယ် RC မကောင်းရင်ပကံပြားတဲ့ကောင်းတော့ RC ပြန်လောင်းလိုက်မှာနော်ဘယ်သူမှမလောက်ကြပါဘူး။ဟာအဲ့တော့ဆိုတော့ structure တယောက်တည်းရှုကြောင်းလည်းကြည့်လို့မရဘူး။နော်။ကျောင်းနိုင်ငံမှာကျော structure မားလေးကနည်းနည်းတစ်ဖက်အဆုံရောက်တာလေးများတယ်။ဒါကြောင့်မလို့နော်။အဲ concept တွေထည့်တာပါ။ကိုတယောက်တည်းပြောတာပဲအမှန်လို့မထင်ပါနဲ့။ဒါလက်တွေ့လုပ်ငန်းခွင့်ရောင်းလည်းကြုံမှာ structure မားကိုတော်တယ်ပြောကြည့်လိုက်ပြင်လို့ရတာဆို no ပဲ။ဘယ်တော့မှ flexible မရှိဘူး။နော်။ဒါမြန်မာနိုင်ငံ structure မားလေးပေါ့။ဒါတစ်ဖက်ပဲမြင်တစ်ဖက်ပဲကြည့်။ Okay အဲ့တော့ tema structureလောစင်နဲ့ချာမှာစံတက်နေပါဘောနော်ခဏထက်လဲဆိုတော့18ထက်ဆောက်ဖို့စံနေတယ်သူတို့စောက်လဲစောက်နေပြီဒါမပြီးသေးတော့နော်ဒါနောက်ပိုင်းနှစ်တည်းကြရင်
သူတို့တိတ်ကြမှာမဟုတ်ကျွန်တော်ထင်တယ်ဒါမနေ့ကစားလာဆိုတော့နောက်နေ့ထဲတိတ်ချတယ်ဒီနေ့မှောက်နောက်နေ့ထဲတော့ပြီးလိုက်ပြီသူတို့စီက project တကူနှစ်နှစ်ပဲအထက်ပုံမစားဘူးကျွန်တော်စီမှာဒါအကြိုက်စောက်ကြစိန်ဆွဲပြီးတော့နော်ဒါပြီးသွားလို့ရှိရင်ခုထဲမှာဆက်ရှာပါနော်ပြီးသွားလိမ့်မယ်ကျွန်တော်ကြည့်တော့နော်သူတို့ဟိုလောက်ရောက်နေ6လောက်လား7လောက်လားမသိဘူးအဲ့လောက်ရောက်နေပြီဒါလွန်ခဲ့တဲ့2လလောက်မှာရှာတာအတင်းမ structure လည်းစောက်လို့ရပါတယ် high res သူတို့အဲ့ဒါအောင်လုပ်နေတယ်ဒီပြင်တင်မနဲ့ဆောက်တာတကယ်တမ်းပြောရင်ဂျပန်ပေါ့နော်ဂျပန်မှာတကယ်ပုံကြီးကြောင်အကြီးကြီးရှိရဲ့အဲနှစ်ပေါင်းထောင်နဲ့ချိနေပြီအခုဒီမပြတ်သွားဂျပန်ကငလင်းသားလုပ်ခဲ့နိုင်ငံလေတင်မလည်းကောင်းမှပြောချင်တာဒုတာတော့ကျွန်တော်ဆွမ်းနာ intro ပြထားတယ် composite steel နဲ့ composite ပေါင်းပြီးဆောက်တာအဲဒီ structure တွေရှိရဲ့ဒါဆိုရင်တော့ဟိုဟာ Taipei 101 Shanghai Tower နောက်ကြတော့ Dubai ရကဘာအမြင့်ဆုံး tallest hotel ဟုတ်သူဆိုရင်အတွင်းက RC အပြင်က steel structure ရောဆောက်တာလေးပေါ့နော်အဲ့လိုရောစားဖို့ကတော့နှစ်ခုလောက်နားလည်မှရမယ် RC ကိုလည်းနားလည်ဖို့လိုတယ် steel structure ကိုလည်းနားလည်ဖို့လိုတယ် stress frame ပေါ့နော်အထူးပြင်တော့ material property တွေနဲ့စာရင်းနားလည်ဖို့လိုတယ်ကျောစီမှာ RC ကိုနားလည် steel ဆိုတဲ့မရသေးဘူးအခုမေးကြည့်လိုက် RC ရဲ့ unit weight ဘယ်လောက်လဲညာပါပါဒါကျွန်တော်အကုန်ပြီး steel ရဲ့ unit weight ဘယ်တင်ရလို့လဲလေးရနဲ့60စာရင်းအဲ့နေစာပြီးကျွန်တော်တိဖို့လိုတယ်နော် composite လောက်ချင်တယ်ဆိုရင်အဲ့တော့composite ကဒီမှာပဲတော့ဟောအခုကျွန်တော်နိုင်ငံမှာပင်မျိုးကတအားလောက်ပဲဆိုတော့မန္တလေးမန္တလေးက composite structure တအားလောက်ပဲဒီမှာလည်းမန္တလေးတို့မန္တလေးဓာတ်တွေပါလာတော့မသိဓာတ်မျိုး composite နော် steel တက်ကင်နဲ့ RC နဲ့ slant တွေကိုဆက်ကြတာပေါ့နော် RC structure အဟောင်းကိုဘေးကနေ steel structure အတက်လာဆောက်တယ်အဲ့လိုလည်းရှိရစီးစရကြအဟောင်းဘေးကနေ RC နဲ့လာဆက်တယ်အဲ့လိုလည်းရှိရအဲ့တော့ composite မဟုတ်ဘူးအဲ့ဒါရန်ဆက်နေနော်အဲ့ဒါတော်တော်များတယ်အခုကျွန်တော်တွေ့နေရတာဘယ်သူမှလည်းပေါင်းမှာတော့ awareness မရှိနေကြအောင်အဲ့ဆောနာပြောလို့ပေါ့နော်အာ steel နဲ့ပတ်သက်ကျွန်တော်တို့တကယ်တမ်းဘာမှမသိအောင် unit weight ကနေစပြီးတိဖို့လို့နော်ဒါတော့နောက်ပြုတ်သူများနိုင်ငံတွေပြောနေလို့ away ထဲနေမှာလို့မလေးရှားဝင်နေမလေးရှားဆိုရင်ကျွန်တော်နဲ့တကယ်ကိုနီးနီးလေးနော်ဟိုလွန်ခဲ့ဒါ2000ခုနှစ်ဝင်ကြလာဆောက်တာအဲ့တော့လွန်ခဲ့2000ခုနှစ်ဆိုပြန်စဉ်းစားကြည့်ကျွန်တော်နိုင်ငံနဲ့မလေးရှားနဲ့တိတ်မပေါ်တဲ့အချိန်လေးဒါမှနောက်ပိုင်းမှာမလေးရှားကြီးကျွန်တော်တို့ဒါကြော်တက်သွားတယ်ဘာလို့လဲဆိုတော့ဒီဟာလည်းပါတယ်မလေးရှား Twin Star ဝါဆောက်လိုက်တယ်အဲ့ဒီအချိန်တော့ Twin Star ဝါဆောက်လိုက်တဲ့အတွက်ကြောင့်မလေးရှားအောင်ကဘာကဘာမသိဘူးဒီ Twin Star ဝါဆောက်ပြီးတဲ့ပိုင်းမှာသူ့ကိုတည်သွားသူကကဘာအမြင့်ဆုံးဆောက်ဖြစ်သွားတယ်အော်မလေးရှားကမ္ဘာအမြင့်ဆုံးအဆောက်ပြန်မှရှိတယ်ဆိုတော့မလေးရှားဆိုတာ10ဆုနှစ်တခုလောက်တော့ဟိုပါဖြစ်သွားတယ်တက်တန်းရှိသွားတယ်အဲ့မှာမလေးရှားအောင်စားသီးတာကြာမြန်မာကတကယ်တမ်းကမ္ဘာအတီးရတီးတဲ့အတိုင်းပကံကြီးတို့တော့လည်းကောင်းစားလို့ပြောနော်အကြောင်းမျိုးကြတော့နော်မြန်မာကမ္ဘာအတီးကြတယ်အဲ့တော့မလေးရှားဒီဆိုတာတိုက်ဆက်ဆင်သွားတာပေါ့နော်အဲ့ဒီတခုအခုကျွန်တော်တို့ဆိုသူတို့လည်းအများကြီးကြော်သွားခဲ့မလေးရှားဒါပဲမဟုတ်နောက်တစ်ရှိတယ်မလေးရှားရဲ့ engineering လေးလာကြည့်ပါနော်သူတို့တန်တယ်မြေအောက်ထဲမှာပေါက်တဲ့ဟာတွေရှိတယ်ဒီသူတို့ရဲ့မြို့တော်အောက်ကနေပြီးတော့ဟိုရထားလမ်းကြောင်းပေါ့လေတန်နေပေါက်တာမလေးရှားနောက်တစ်ခုပါဖြစ်လဲဆိုတော့ရာတူတူအစိုးရကြောင့်လည်းသူတို့ဒီနှစ်စင်မိုးရာတွေရောက်လို့ရှိရင်မြို့ဝရေလွှမ်းနေ floating ကြံကုန်လည်းဖြစ်ပြီးလေအခုတည်တဲ့အတိုင်းပဲမြင်ကြီးထက်တွေဆိုရင်တော့ floating ခဏခဏဖြစ်တယ်အဲ့ဒီပြဿနာကိုရှင်းဖို့အတွက်သူတို့ကမြေအောက်မှာလှိုင်ကောင်းပေါက်လိုက်တယ်မြို့ရဲ့အောက်မှာအဲ့လှိုင်ကောင်းကမိုးရာတွေမဟုတ်လို့ရှိရင်ကားလမ်းတွေသွားလို့ရတယ်မိုးရည်ဆိုတာ ਨੇ ကားလမ်းဖြစ်အသုံးပြုတော့ပိတ်လိုက်တယ်ဟိဟိုစောနာကြီးမဲ့ရည်တွေကိုအဲအောက်မှာပို့ပလိုက်တယ်အဲအဲ့လိုမျိုးစနေနေ့လောက်တာမလေးရှားအဲ့ဒီ2000ဝန်းကျင်ကနေအဲ့ဒါကိုတွားလိုက်ပြီသူကကျွန်တော်တို့မနေပြလိုက်မယ်အနေထားပေါ့နော်သူပြောချင်တာတော့ engineer ဆိုတာနိုင်ငံတိုင်းငယ်မှာအများကြီးရေးပါတယ်နိုင်ငံတစ်ခုတုံ့တက်ဖို့အတွက်ဆိုရင်ဒါတော့ကြည့်လိုက်လေနော်ကားကြက်တာနေတယ်တည်တာပါနော်အချိန်ကြီးအများကြီးအဆုံးကြောင်းသွားတယ်ကျွန်တော်တို့ဒါတော့ sky tree ပေါ့နော်โอเคอ๋อ zona article 1.6 มาပြောခဲ့ခြင်းน่ะတော့ base structure ပို့ကောင်းလဲဆိုတော့မရှိဘူးတော့ပဲနေ structure တိုင်းอ่ะသူ့နေရာနဲ့တူပဲသူ့နာနဲ့တူသူ့ဟာနဲ့တူပဲဟုတ်ပြီအဲ့တော့ structure အများကြီးတဲ့မှာပါကျွန်တော်တင်တယ်ဗာတင်ပါတယ်ဆိုတော့ structure ရယ် concrete concrete ကိုပဲတင်တော့မှာ concrete ဆိုတာ reinforced concrete ပြောခြင်းน่ะကျွန်တော်တို့ဒီမှာ RC လို့ပြောမှာပဲဟိုဟာဖြစ်တယ် structure ရယ် concrete လို့ပြောရင် RC လို့သိမှမြင်နော်ကျွန်တော်ဒီ RC ရောင်းတင်တော့မှာပေါ့နော် RC မှာဘာလို့ရေးကြည့်လဲအစီမံနှစ်ခုပါတယ် prebar ရယ် concrete နော် reinforcement ရယ် concrete steel လို့ပြောလဲတူပဲဒီနိုင်ငံကျွန်တော်စတင်အခေါ်ပေါ်အသုံးပြုလောက်ပြောတာရှုပ်တော်တော်ရှုပ်တယ် prebar လို့ပြောလဲ reinforcement ပဲ reinforcement လို့ပြောလဲ steel ပဲဘယ်ရပြောပြောနော်
အရီဗာနီကွန်ဂရက်ပတူဘောရေးကြည့်လဲအာဆီမှာမေကောမေနာဖြစ်ယူအောင်အာဆီမှာဘတူကဘောရေးကြည့်အောင်ဒီနောက်ခုတည်းမှာကွန်ဂရက်လားစတီလားကွန်ဂရက်ဘောလားနော်ဖြေမှန်းတော့ဟုတ်တယ်ကွန်ဂရက်ပါဘာကြောင့်လဲဆိုတော့ရိုးရိုးလေးပဲနော်ပညာလုံးမစစ်ပညာရှင်လုံးမစစ်စားနဲ့အင်္ဂလိပ်လိုပဲစစ်စားကြည့်အောင် reinforce ရဲ့ကွန်ဂရက် agitate ရဲ့နောင်ရဲ့ဘတူရေးကြည့်အောင်နောင်အမှားကလည်းဖြေရပေါ့နော်အဲဒါတော့ယူလေးပြောတာအင်ဂျင်နီယာရပြောကြည့်အောင်နောက်စလိုက်တစ်ခုနဲ့ဟိုဒီမှာကြော်ပြောခဲ့လို့နော်ဒါတော့အခြေခံတော့သိပြီဒါမှာကွန်ကရစ်ကဘာလို့ထန်လဲကွန်ပရက်ရှင်မှာပို့ပြီးတော့ကောင်းကောင်းထန်နိုင်တယ်တန်ရှင်ကတော့စတီးယားပို့ပြီးထန်နိုင်တယ်စတီးယားတန်ရှင်ပို့ပြီးထန်နိုင်တယ်ဒါတော့ basic concept ယူထားတာပေါ့နော်ဒါပေမဲ့အဲ့ဒါတကယ်အဖြေမှမဟုတ်ဘူးနော်ဒါသင်နေဆက်ပြောပါမှာတကယ်တမ်းတော့သူတို့နှစ်ခု work တူခဲ့တာဘယ်လိုလုပ်အောင်အဲ့ဒါကကျွန်တော်တို့ RC design ရဲ့ရည်ရွယ်ချက်ပဲConcrete STD work together ပဲနေရာမှာမဆို Composite action ပါနော်သူတို့နှစ်ခုဒီပေါင်းပြီးအလောလောအောင်ကွဲပြီးအလောလောနေအာစီလို့မခေါ်တော့ကျွန်တော်တို့ကွဲပြီးအလောလောနေမယ်ဆိုရင်တော့ဘာမှမတူတန်ချောင်းထည့်တာလည်းဘာမှမတူတော့ Concrete က Concrete ပဲလုပ်ဝင်အောင်ပို့ခိုင်းနေရတကယ်တမ်းဆိုလိုတာတန်ချောင်းထည့်ထားတိုင်းလည်းမမှန်ဘူးတန်ချောင်းအများကြီးပြတ်တိတ်ပြီးထည့်လိုက်မယ်မကောင်းဘူးနော်တန်ချောင်းပါတိုင်းကောင်းလာမဟုတ်ဘူး River အားကိုရုံတက်တက်ပါအခုကြည့်ကြည့်အောင်နော်ဘယ်သူကလောက်ဘယ်လောက်ထန်လဲဘယ်သူကကူလာလဲဆိုတာဘယ်သူကအဓိကထန်လဲဆိုတာဒီ slide နေ။ဟောဒါတော့ကျွန်တော် column တစ်ခုကိုဥပမာပြရအောင်နော် column မျက်စိတည်းထင်တာမြင်တာရှိဒီ column တစ်ချောင်းမဟုတ်လောက်ကြတာ axial လောက်ပေါ့နော် structure လို့ခေါ်ရင် axial လောက် axial လောက်ရဲ့အဓိပ္ပာယ်က member ရဲ့ center of gravity cg နဲ့ပေါ့နော်ဒီမှာ cg member တိုင်းမှာ center of gravity ဆိုတာရှိတယ် cg cg နဲ့ parallel ကြားလောက်ဒါတော့ကျွန်တော် axial လောက်လို့ခေါ်တယ်အဘင်းမှလည်းရှိမှာပဲ CG ဆိုတော့ဘင်းကရော horizontal နဲ့ horizontal နဲ့ parallel ဆွဲနေမှာတော့ဘင်းကိုဒီလိုဆွဲနေမှာလောက်အဲ့ဒါကို axial လောက်အဲ့တော့ဘင်းမှနဲ့ဘင်းနဲ့ကောင်းတယ်ဘယ်သူက axial လောက်များမလဲကောင်းလဲကောင်းလဲများမယ်အဲ့ဒီအရာအဲ့တော့ axial လောက်တစ်ခုကြာလာမယ်ဒီ column ထဲမှာ material နှစ်မျိုးပဲပါတယ်ဘာလဲပေါ့ concrete နဲ့ steel နဲ့အတူတူကပဲထမ်းပါပဲနော်တကယ်လို့တင်းပါပါမယ်ဒီထဲမှာတုတ်ချောင်းလေးပါမယ်အဲတုတ်ချောင်းလုံးထဲမှာအဲ့တော့သူတို့နှစ်ခုဒီပဲ work together ပါเนาะအဲကျန်တဲ့တင်းပါတွေပါပါမယ်ဆိုတော့ forward တို့အစတွေပါပြောတာ forward တို့ plus တဲ့တို့ဥမာကျွန်တော်နိုင်မှာဆိုကွန်ဆာတဲ့ agent ကြီးရဲ့ကွန်တို့เนาะအဲ့ဒါတွေပါပါရင်တော့ဖယ်ထုတ်ရတယ်ဘာလို့ဆို concrete ကတခြားဘာနဲ့မှမတည့်ဘူး steel ရလွယ် river နဲ့လွယ် concrete တွေတခြားမြေကြီးနဲ့လည်းမတည့်ဘူးသူတွေအဲကြောင့်မြေကြီးနဲ့မထိအောင်လည်းကာကွယ်ပေးရတယ်အဲ့တော့ကွန်တွေပါရတော့ပြောနေတော့ねเนาะတက်တာဘာနဲ့မှမတည့်ဘူးဟုတ်ပြီဒီနောက်ခုအဲ့ဒါကြောင့်လို့သူတို့ကွန်ကရစ်နဲ့တက်ဆိုင်တဲ့ area တခုရှိမယ် AC စတီးနဲ့တက်ဆိုင်တဲ့ area ရှိမယ်နောက်သူတို့တက်ဆိုင်တဲ့ strand ရှိမယ်အဲ့ဒါမြောင်းဟောဒီအဆင့်ကိုကျွန်တော်တို့ကတော့ 100% strand ခဏပြေ walking strand လို့ပြောလဲရတယ်ဒါတော့ acquired strand ပေါ့ sorry walking strand ပေါ့ acquired strand 100% ရှိတယ်ဒါပေမဲ့ကျွန်တော်တို့အသက်ရရငိုင်းတော့မတော့ဘူး engineer မှာအမြဲတမ်းကျွန်တော်တို့ move ပါဆိုတာရှိတယ်ဒီငိုပါအေးငါပို့နော်ငါပို့ဆိုပြီးယူထားရတာတခုကိုစိတ်မချလို့ safety factor ယူထားတာကိုပြောချင်တာပါနော် safety factor လေးယူထားရတယ်ဥမာကျွန်တော်ငါပို့ဆိုတာငိုပါဆိုတာလေးရဟိုအချုပ်ဆိုင်ကြီးမှာရှိရတာပါနော်မင်းငယ်ဆိုတော့ဒီကိမ့်မယ်ပိတ်ဆက်သွားရတဲ့ပိတ်ဆက်သွားရလို့ရှိရင်အဆမလောက်ပါဆိုလို့ပို့ယူဆောင်းထားရတာရှိရကျွန်တော်ပိတ်ဆက်သွားရင်ဟိုကွက်တိဘယ်သူမှဟိုဟာတားတော့တဲ့မျိုးပါနော်ကျွန်တော်သိတော့အမြဲတမ်းပို့ပြီးတော့အတိုင်းကြီးဖြတ်ထားတယ်အော်ပိတ်ဆောက်ပို့ပို့တတာဖြတ်ထားရတော့ပေါ့ပြီးတော့မှချုပ်လိုက်တယ်ပို့ရင်ပို့လိုက်ပို့တာဘာလို့တွက်လဲငိုပါငါပို့ပဲပို့တာအတူယူသွားလဲအင်ဂျင်နီယာကလည်းအဲ့တော့နေရာတိုင်းမှာငိုပါသွားရှိရ safety factor ပေါ့နော်ကိုအတွက်အယူထားတာအဲ့ 100% မတုံးကျွန်တော်တို့ဘယ်လောက်ပဲတုံးမလဲအဲ့ဒါကညာကတုံးနေပြောရင် 85% ဒါလေးသိထားပါနော် structure ဓမ္မတွေပြောရင်အင်ဂျင်နီယာပေါ့အထူးဖြင့် point နဲ့ပြောရင်အဲ့ဒါ percent ပဲဒါကျွန်တော် understood เนาะ 0.0 လို့ပြောတာအဲ့ဒါတိတ်ချတယ် percent ပဲအဲ့တော့ဒါဒီ 0.85 ဆိုတာ 85% တောင်းမယ်အဲ့တော့15ရရင်တော့ကျွန်တော်ဘာလို့ထားလဲဆိုတော့ဖြောက်ထားလိုက်တယ်ဆိုတော့ pay short ထားဘာလို့ pay short ထားလဲဒါမျိုးကိုမြောက်တာ SC brand SC brand ဆိုတာ concrete ရဲ့ strand concrete strand ကို pay ပြီးတော့ short ထားလိုက်တာ15ရရင်တော့ pay ပြီးလွဲလို့ပြောတာဒါတော့လုပ်ငန်းတဘောလောက်ပြည့်လို့လည်းသိပါတော့ concrete ဆိုတာ punching plan နေပြီးတော့ကိုယ့်ရဲ့ site ကိုရောက်လာတယ်လမ်းမှာကြားမှာ gap တွေအများကြီးရှိတယ်
အထူးဖြင့်ရန်ကုန်စို့ပိုရှိရဲ့လမ်းပိတ်လို့တော့လည်းကောင်းနေဘူးလို့တော့လည်းကောင်းမိုးရော့တော့လည်းကောင်းဖုံတက်လို့တော့လည်းကောင်းပါနော်စရန်ရော့ရော့ပါအဲ့တော့စံကရန်ကုန်ပြီးရော့ထားလိုက်တယ်ပေါ့ဒါတော့ကျွန်တော်ဒီနေ့ဖြစ်အာတီမိတ်ဒီဇိုင်းစတရက်အဲ့တော့စတီးကိုကြတော့ကျွန်တော်တို့ဒါစတီးကြောင်းညာချက်ပြောမယ်နော် FS စတီးရဲ့စတရက်အပြည့်မတော့ဘူးကျွန်တော်တို့ဘယ်ထိပဲတော့မယ် G strand ထိပဲတော့မယ်နော် G strand နဲ့ Ultimate strand ကြောင်းပြန်ဆက်ပြောမယ်အဲ့တော့ G strand တော့မယ်အဲ့တော့ရမယ်နော် area တွေပြောင်းလာပြောင်းတယ်နော် area ကိုကျွန်တော်ဒီတိုင်းပုံပေးပဲထားတာဆိုလားရန်ကုန်မှာလည်းဒီ area ပဲဒီတပေဘက်လည်းခေါ်လိုက်မယ်ဒါတောင်ကြီးရောက်သွားလည်းတပေဘက်လည်းပဲဒါတော့ location နဲ့မဆိုင်ပြောင်းလဲတော့မှဒီကောင်းလေးပဲပြောင်းလဲမှာပြောစက်မြန်မာနိုင်ငံ FC brand ကိုတောင်းခေါင်းနဲ့ design လုပ်တယ်နော်လောလောဆယ်ဒီနေ့ခက်မှာအရင်ခက်က2005နဲ့ design လုပ်တယ်ဒီနေ့ခက်တော့ lander ဆိုရင် 2005 နဲ့ပဲလုပ်တယ်အဆောက်အပိုင်းကတော့ fashion plan တွေများလာလို့နော်မြို့ကြီးတွေမှာ3000နဲ့ design လုပ်တယ်ပြီးတော့ဒီမှာ city ကတော့5000နဲ့ design လုပ်တယ်အခုရန်ကုန်မှာဆိုတော့ FC brand ကတော်တော်ရရတယ်4000 5000နဲ့ဒီဇိုင်းလုပ်တာရှိတယ်။ဒါပေမဲ့ Nine Char design တွေလည်းလုပ်ကြတယ်။အခုဒီထဲမှာလည်း Nine Char project တွေမှာလုပ်တဲ့လူတွေပါ Concrete Grade Block နဲ့လုပ်တယ်၊ Niji နော် Drawing Block နဲ့လုပ်တယ်။ Grade 50 Grade 50ဆိုရင်က145နဲ့မြောက်နေတယ်နော်။ကျွန်တော် 6,900 နဲ့ရှိတယ်။ Nine Char design တွေကတော့အလောင်းနဲ့လုပ်ကြတယ်။အထားပါတော့စေအဲ့တော့ကျွန်တော်ခန်းထဲလေးအစားထိုးပြီးတွက်ကြည့်လိုက်မယ်နော်။တွက်တာမြင်အောင်ကျွန်တော်ဒီမှာ sorry ကေဗယ်လာနဲ့ပေးထားတယ်။ AC ဘလောက်လဲ။တပေပတ်တဲ့အတိုင်းဆိုတော့ဆန္ဒလာမှာထဲရပါနော် AC ရပြီ 0.5 FC brand က 3000 ထဲပါအဲ့ဒါဒီဘက်ကဘယ်လောက်ရလဲ 36,200 ခဏနဲ့ပြောရင်ဘယ်လောက်တော့တာ 3,600 သိန်းခဏနော် 3,600 ဒါ concrete ကထမ်းနေအပိုင်းဒီရှေ့ရအပိုင်းအနောက်ကဘယ်လောက်ထမ်းမလဲ steel ဘယ်လောက်ပဲထမ်းလဲ 1.5 နော်ဒါက steel ထဲလိုက်တာ16mm 3.12 ချီရ ASTB 2S strand က 5000 နော်အဲ့ဒါခုမြောက်လိုက်ဘယ်လောက်ရလဲဆက်သိန်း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 ဒီဘက်ကြတော့3,600 sorry ကျွန်တော်တုံညာတလုံးပို့လို့အဖြစ်လိုက်တယ်တုံညာတလုံးပို့လို့အဖြစ်တစ်ချက်တော့မြောက်ကြည့်ပါဟုတ်ပြီတုံညာတလုံးပို့အစားအဖြစ်မှဖြစ်တယ်ကဲလက်တွက်တင်တယ်ဆိုတော့နောက်နေကဲဝလေးတော့ယူခဲ့ကြတယ်ဖုန်းလေးနဲ့ကျွန်တော်မြောက်လို့မြောက် structure ဒါက 3.12 မြောက်နောက်တော့ဟုတ်တယ်အောက်ကအဖြေရမယ်နော်ဟာဘလောက်လဲတသိန်း5,600တော့စတီးရောက်လောက်ပဲထမ်းလဲဆိုတော့တသိန်းခွဲလောက်ပဲထမ်းတယ်ကွန်ကရစ်ကကြတော့3,000ခွဲအလောက်ထမ်းတယ်အဲ့တော့ပါဆန်နဲ့တွက်ကြည့်လိုက်ဘယ်လောက်ဝင်ချင်ရလိမ့်မယ်နော်ပါဆန်တေးချင်တယ်ကွန်ကရစ်ဒီ90လောက်ထမ်းတယ်စတီးဒီ300ရာလောက်ပဲထမ်းတယ်ရန်နင်းရန်နင်းတွက်တာတော့လွယ်ပါတယ်ဒီနှစ်ခုကိုပေါင်းလိုက်တာဒီနှစ်ခုကိုပေါင်းလိုက်ရင်တိုတယ်ရတယ်နော်တိုတယ်မှာ 100% နော်ဒီနှစ်ခုကိုပေါင်းလိုက်ခဏနှစ်ခုရလိုက်မယ်အဲ့တိုတယ်မှာ 100% အဲ့တော့ကွန်ကရစ်ကိုတည်ရှင်းတယ်ကွန်ကရစ်ကဘယ်လောက်ထမ်းလဲ3,000မှာအကနံထဲလိုက်3,600 2,200% ပြီဘယ်လောက်လဲအဲ့ဒါဆိုရင်90ဝန်းကျင်ရလိုက်မယ်နော်အဲ့တူက90ကိုတည်ချလိုက်တရားတရားနောက်လိုက်ဟောကောင်းလीတုံးတယ်ပေါ့နော်တဲ့မှာတော့ကျွန်တော်တိုးဖြတ်ထားတယ်ဒါအတိအကျမဟုတ်ဘူးခင်ဗျားဆိုဒီမှာအဖြေပေါ်တော့ပါပြီနော် concrete column တစ်ခုမှာတကယ်မြင် RC column တစ်ခုမှာနော် concrete ကဘယ်လောက်တောင်ထမ်းလဲ 30% 30% နဲ့ steel က 30% ထမ်းတယ်အဲဆို RC မှာဘယ်လိုပုံအရေးကြီးလဲ concrete ဒီမှာကျွန်တော်အဖြေကိုပြောလို့ရတယ်ဒါတော့ engineer ဆက်ဆံပြောတာတောင်းတန်းဒီဘိန်းနားလဲအောင်ဆိုတယ်ဒါလည်းပြောလို့ရတယ် engineer နဲ့နောက်ဘယ်လိုအရေးကြီးလဲနော်အဲ့တော့ concrete ကပုံအရေးကြီးတယ်နော်အဲ့တော့အလုံးလုံးရဲ့လူတွေအကြောင်းမေးကြည့်အောင်ကျွန်တော်တို့ကွန်ကရစ်ကိုဘယ်ယူဆိုင်ကြရလားစတီးကိုဘယ်ယူဆိုင်ကြရလားပါဘောပြီးတော့ဆက်ပြကြတော့စတီးကိုဆက်ပြကျောင်းနိုင်ငံတော်တွေအားလွယ်နေကြတယ်ဟာနော်ဒါတော်တော်များများအောင်လွယ်နေရအဲ့တော့ဟို site 100% မှာ site တရာရှိလို့ရှိရင် site 90လောက်ကပဲစတီး site 90လောက်ထိကစတီးကိုဘယ်ယူဆိုင်နေကြအောင်နော်ကွန်ကရစ်ဆိုရင်မေးမေးတော့တော့ပြန်အဲ့ကျွန်တော်ပြင်ရမယ်အချက်မှာပြောကြပါနော် senior ဖြစ်ဖြစ် junior ဖြစ်ဖြစ်ပြောကြပါဆိုင်ပါမယ်အထူးဖြင့် column ဆိုရင်ပို့ပြီးတည်တာဆက်လက်လောင်းပြီး hey ဆို engineer တွေကြီးလိုက်အကောင်လောက်ချုပ်ကြတယ်ကျွန်တော် meeting တွေလက်ခံမနေ့ကလောင်းမယ်ဆိုဒီနေ့ assign ထားပြီးခင်ဗျားတော့မနေ့ဗန်နာရီလားငါတော့ဗန်နာရီမှာနေ့လယ်မှာ assign ထားမယ်အဲဆက်ပြီး labor တွေလည်းခွဲထားပြီးတာဆိုလားဆက်လက်ကျယ်လေးကျွန်တော်တို့အလုပ်ချုပ်လေးပဲ column လောင်းပြီး hey ဆိုရင်နော်လေးတိုင်းဖြစ်ဖြစ်ပဲနဲ့တိုင်းဖြစ်ဖြစ် labor နဲ့ contract နဲ့ပြောထားလိုက်အဲတော့မှနော်ပါလို့လည်းအဆောက်တစ်ခုမှာ column နဲ့ bin နဲ့ဘယ်လိုဘုံရေးကြည့်အောင် column နောက်ဆုံးတော့လုပ်တဲ့အောင်ခံတာ column ပဲ column နဲ့ footing ဆိုရင်တော့
ကိုရီးယားဘူဝီကြီးစီရောက်နော်အဲ့တော့ဂျန်တဲ့အစိပ်ပိုင်းနေဆက်ပြောလို့ရှိရင်တော့ဆက်လက်တွေပါဆိုတာတကယ်တမ်းပြောမိုင်းနာတယ်ဆက်လက်ပြူပိုင်းဘာမှမဖြစ်ဘူးတိတ်ပြီးတော့ဒါပေမဲ့ကော်လံပြူပိုင်းတော့ကျွန်တော်တို့အကုန်ဆွဲချပါလိမ့်မယ်ကော်လံမှာဘယ်လိုပြူဆက်မလဲကွန်ကရစ်နော်အဲ့ဒါလေးနည်းနည်းပြင်ကြပါဂျူနီယာတို့လည်းပြောကြပါနောက်ပိုင်းအခုကျွန်တော်စီမှာတော့ဟိုအငယ်ဆိုတော့အကြီးတုတ်တဲ့တိုင်းလုံးမှာပဲလေ။နော်ကြောင်းစင်းစားကလေးဆိုတော့အကြီးတွေကကော်လံလောင်းတဲ့နေမှာပြူဆိုင်မှာမဟုတ်ဘူး။တရားတွေမင်းထားလိုက်တစ်ဖက်သွားတောင်းမယ်ဆိုရင်အငယ်လည်းအတိုင်းပဲလုံးမှာကျောင်းနိုင်မလို့တဲ့အလုပ်ဖြစ်နေအောင်ကော်လံလောင်းရင်တိတ်ပြူဆိုင်ကြ။ Okay အဲ့တော့ကော်လံမလောင်းရင်ဒီပြူမဆိုင်မီနောက်ခုကနော်ပါဖြစ်လာမယ်ဆက်ကြည့်အောင်။ဒါကတော့ sources of answer identity နော် answer တိန်းဆိုတာပါလေစာတိန်းဆိုတာမသေးချာ answer တိန်းဆိုတာမသေးချာတဲ့ sources တွေ construction မှာအများကြီးရှိတယ် construction မဟုတ်ဘူးနော်တကယ်တော့ design နေပြီးတော့ construction တွေအများကြီးရှိတယ်ဘာလို့လဲဆိုတော့ကျွန်တော် construction မှာမှားခဲ့တဲ့အဖက်ကိုပြောချင်တယ် design မှာလည်းမှားတတ်တယ်ဒါတော့တွေ့ရင်ချန်ပြီးလာလိမ့်မယ်နော် design မှားတဲ့အကြောင်းမပြောသေးဘူးလို့ဆိုတော့ construction မှာတော့မှားလိမ့်မှာဒါရှိတယ်အဲ့တော့တကယ် accurate member dimension ဆိုတာ designer ကပေးလိုက်တဲ့ဟာပေါ့နော်ဆော်နာ set နဲ့ပတ်လည်လို့ပေးလိုက်တဲ့ column designer ကဆက်နှစ်ပတ်လည်ပေးလိုက်တယ်စိုက်မှာဆက်နှစ်ပတ်လည်မရအောင်လျှော့သွားမယ်ဆက်နှစ်ပတ်လည်ထဲငါးမှုစီရောသွားမယ်နော်17လမှာခွဲပဲဖြစ်သွားမယ်ဒါစိုက်မှာဖြစ်လိမ့်ရှိတဲ့ကိစ္စပဲဒါမှမဟုတ်လည်းကြီးလာရှိမယ်ပေါ့နော်အခုကတော့သေးမဲ့ကိစ္စပြောချင်တာဆက်နှစ်ပတ်လည်မဟုတ်ဘဲနဲ့အဲ့တော့10ပတ်လည်ဆိုတဲ့ကိစ္စကိုတွေ့ကြည့်အောင်နော်2လမလောက်ရောသွားမယ်တကယ်ပဲပြောချင်တာခိုးတဲ့ကိစ္စပဲနော် designer ကတော့ပေးလိုက်တယ် drawing ဆွဲပေးလိုက်တယ်ဆက်နှစ်ပတ်လည်စိုက်မှာကန်ခွဲရလည်းလုပ်ပလိုက်တယ်နော်10ငါတို့စောက်လာတာပဲနည်းနည်းရှိပြီနော်10လမလည်းလည်းမပြောပါဘူးအကိစ္စအရရစနေအဲ့ဒီမှာကျွန်တော်တွေ့ပြီးသားနော်တွေ့ကြည့်အောင်ဆက်နှစ်ပတ်လည်မှာကျွန်တော် AS ကိုမပြောင်းတော့ AS ကို constant ပဲထားလိုက်ဟုတ်ပြီလားအော် ASFYD ခဏမပြောင်းတော့အခြေအကောင်ပဲပြောမယ် AC ကဆက်နှစ်ပတ်လည်လို့ထည့်မယ် 0.85 FC brand က 3000 ကိုထည့်မယ်အကနန်တွက်လိုက်ရင်ဒီကနန်ရတယ်တန်နဲ့ပြောရင်မျက်စိတဲ့ရှင်းနေနေဖြစ်တယ်နော်233တဲ့အစနေပဲလေမှာတော့ဘယ်လောက်ခံနိုင်လဲဆိုတော့233တက်နော်ကယ်လီချင်းမားမှာဆိုရင်တော့ဆက်လိုက်ပေါ့ဆက်နေပဲလေတိုင်းဒီတန်233တက်ခံနိုင်တယ်အဲ့ဒါကို site ကရှော့လိုက်တယ်ဆယ်လက်မှာပဲကျန်ဘယ်လောက်ပဲခံနိုင်တော့183နော်ဘယ်လောက်တော့ရောက်သွားလဲခံနိုင်ရက်နောက်ကြည့်50 50တန်50အောင်ရောက်လာ site အနေနဲ့ဘယ်လောက်ပဲရှော့လိုက်တာလဲနှစ်လက်မှာပဲရှော့လိုက်တာတစ်ဖက်ကိုတစ်လက်မှာစီရှော့လိုက်တာပေါ့နော်ဆက်နေကနေတော့ဆုံးတန်50အဲ့တော့တလမပဲချောရင်နော်စနစ်ကနေ17ဖြစ်မှာဆိုရင်25ငါးမှုဆိုရင်25တော့ဝယ်စနစ်ခွဲငါးမှုလောက်လေးရော့သွားရင်တော့တန်ပေါင်း12တန်ခွဲလောက်လုံတင်းကွာသွားတယ်ထမ်းနိုင်အဲ့ဒါအဖြေပါပဲနော်အဲ့တော့ site မှာ designer ကတော့17ပဲလေးပေးလိုက်တာပဲဒါပေမဲ့လုံချင်တာလုံရမယ်ငါးမှုလောက်ခိုးလိုက်တာလည်းရှိမယ်အဲ့ဒါဆိုတန်ဒီ12တန်ဒီပါဒီရော့သွားနိုင်ဒါတော့ကျွန်တော်တို့ဒါ strand တွေကိုပုံတည်ထားပြီးတွေ့ရနေရနော်တကယ်တမ်း site မှာက3000 designer က3000ပေးလိုက်တယ် site မှာ3000ရချင်ပါလေရတာ capacity အများကြီးกว่าပါတယ်ချက်ချင်းပြိုလားဆိုတော့မပြိုပါဘူးမပြိုလို့လည်းလုပ်နေကြရတယ်နော်ငါတို့စောက်လာပဲနည်းနည်းရှိဘူးပြိုပါဦးဟုတ်တယ်ဒါပေမဲ့ဘာဖြစ်သွားမလဲဆိုတော့ဥပမာတစ်ခုပေးရရင်နော်ဆရာဝန်တွေဥပမာပေးလို့ပါနော်ကျွန်တော်ဒီမှာအရက်တောက်တဲ့လူစိတ်လေးတောက်တဲ့လူပါလိမ့်မယ် engineer ဆိုတော့ကင်မမဟုတ်ဘူးနော်အဲ့တော့ပုံမှန်လူနဲ့အရက်တောက်တဲ့လူနဲ့ရှင်ကြီးပါနော်အရက်တောက်တဲ့လူချက်ချင်းသိပါလားမသိဘူးဒါမှမဟုတ်ဖြစ်လဲပုံမှန်လူဖြတ်တော့သူဒီပါဖြစ်မလဲကျောင်းမကြီးတော့သူဒီထိခိုက်လာမှာပဲဟုတ်တယ်မလားအဲ့ဒါဆိုတော့ကျွန်တော်ဘာနဲ့ပြောလို့ရလဲဆိုတော့ live နဲ့ပဲပြောလို့ရလူမှာပဲ live ရှိတာမဟုတ်အဆောက်မှာလည်း building live ဆိုတာရှိတယ် building live ကို structure မှာနေတော့ serviceability ပေါ့နော်ဒီလိုခေါ်တယ် building live နဲ့ပဲပြောလို့ရမှာကျွန်တော်တို့နှစ်ပေါင်းဘယ်လောက်ခံရမလဲအားရှိတယ်အနည်းဆုံးနှစ်ပေါင်း50 RC မဟုတ်တကယ်တော့ဘယ်တိုင်းဆိုနှစ်ပေါင်း50ပေါ့နော်တင်မဆိုရင်တော့နှစ်30လို့တတ်မှတ်ထားတယ်တချို့နိုင်ငံဆိုအခု law တွေကပြင်းထန်လာပြီ RC ဒီနှစ်100ခန့်အမြင့်ဖြစ်လာပြီမြန်မာနိုင်ငံနေနဲ့ဆိုရင်တော့နှစ်100ခန့်မဟုတ်ဘူး engineer မသေးသေးဘူးစောက်ကပြိုသွားပြီဖြစ်လာနော်အဲ့လိုတော့ဖြစ်စိနေပေါ့တော့နှစ်50တော့အနည်းဆုံးခန့်အမြင့်နော်ကိုကဆိုတော့ဒီပိုင်းတော့မဆုံးပေါ့လေဟုတ်လားကျွန်တော်တက်တန်တယ်ပြောလို့ရပါတယ်စနစ်ပတ်လေထားခိုင်းတဲ့တိုက်တိဒေချာတယ်250ခံနိုင်လိမ့်မယ်10ပတ်လေလောက်လာလို့ရင်ဒေချာတယ်250တက်တန်ခံမှာမဟုတ်ပြီးတစ်ခုထပ်ပြောချင်တာပါနော်ကော်လန်ဒီအနည်းဆုံး size ငလင်အတွက်ဆိုဆက်နေရှိအောင်ငလင်အတွက်ဆိုပုံမှန်အတွက်ဆိုရင်တော့ရှက်လက်မရတယ်နော်ရှက်လက်မလို့တော့ပြောကြရပါနော်ဒါပုံမှန်ကျွန်တော် quality ကိုစမ်းသပ်လို့ assessment အတွက်ဆိုရင်တော့ဆက်နေလက်မအောင်မှာ
ဟိုအထူးပြင်အိန္ဒိယပေါ့နော်တခြားကောင်းပေါ့အိန္ဒိယဆက်နေထားပိုင်းအိန္ဒိယဆိုတာတကယ်တမ်းပြောရင်တော့ကျွန်တော်တို့နဲ့နှိစက်တဲ့နိုင်ငံမှာငလင်းဂျာတိဝလူဖြစ်စီမတီရဲ့လူပေါ့ပေါ့နော်အဲ့တော့အိန္ဒိယမဆိုးဆက်နေပါလေကျွန်တော်လည်းဆက်နေပါလေအသေးဆုံးလောက်တက်တော့ကျွန်တော်မဖြစ်နိုင်မတက်တာတော့ကျွန်တော်ဆယ်လမ်းမှာပါပဲအသေးဆုံးထားတယ်ကျွန်တော်အထက်မသိဘူးအားစီဆိုတယ်ငလင်းအတွက်စဉ်းစားရပြောတာနော်โอเคเออเราจะซอน่าสไลด์ตรงกูมาจบแล้ว RC มาบดุอ่ะโพยิงจริงเลยโอเคอาจารย์คอนกรีตโพวิทยูไซด์โพโหลเลยโอเคเนาะแล้วพี่สตรัคเจอร์คอนกรีตจองเจอแล้วอาจารย์ตัวเนี้ยနိုင်ငံမှာสตรัคเจอร์คอนกรีตโหลก็ขอเลย reinforce concrete โหลก็ขอโอเคอ่าอีดัตเต็มปูแล้วเลยဆိုရင်မှတ်မိလိုက်မယ်ကျွန်တော်อีดัตมา concrete frame design လို့ပဲပြောတယ် reinforce concrete လို့မတော့อีดัตมาဆိုရင်အဲ့လိုပဲကျွန်တော်ထပ်ပြအောင်မယ်เนาะကျွန်တော်ဒီ soft copy တွေလည်းပေးလိုက်မှာကျွန်တော်ဟာ stick เนาะ 32 gig ဆိုရင်ပိုကောင်းတယ်16ဓမားဆိုရင်တော့ခွဲယူရလိမ့်မယ်မဆက်အောင်အများကြီးမျိုးကြက်ကဆောင်းပါနော်ကျွန်တော်ဒီမှာဆောင်းတော့ပြချင်တာဟိုဒါလောဆက်ကျွန်တော်နိုင်ငံ structure designer တော်တော်များကိုင်နေဆောက်ပေါ့လေဖတ်ကြည့်ပါ design of reinforced concrete လို့တိတ်မတုံးရအောင်အဲ့မှာလည်းအတိတ်ပဲပေါ်တယ်ဘယ်သူကပို့ရေးကြည့်လဲဆိုတာနော်ဒါ RC concrete ကပို့ရေးကြည့်တယ်ဒါဆောင်းတာဒူဘိုင်းကမြန်တော့โอเคแล้ว history ของเนเน่นี่เปลี่ยนจริงอ่ะเนาะสรุปตอนนี้เมนนี่จ้ะแล้ว history ตะไมอะยังคิดกับบาเว้ยสิล่ะแพลนคอนกรีตใช่ป่ะแพลนคอนกรีตสว่าตันช้างป่ะป่ะๆตันช้างไม่ป่ะเว้ยสอบแก่ได้ไตดิอันตรายเว้ยอะทีเอ่อเราเมียนมาในมาแล้วใช่อ่ะမျိုးเนไลน์มาใช่อ่ะอะทีเพียงซีดิป่ะเนาะเราตองนี้มาတော့ตองนี้ซีเรา23แท้เปลี่ยนสอบล่ะไอ้แบบผู่ป่ะ placement แล้วเราတော့แพลนဟိုอ่ะแพลนคอนกรีตเว้ยตะชั่วอะไรจ้ะတော့ reverb ป่ะเลย plain reverb ดิဒီဖောင်းနဲ့မဟုတ်ဒါဟိုအရင်ခက်တာပေါ့အဲ့တော့ရန်ကုန်မှာလည်းရှိမှာပါပဲရှေ့ကောင်းစားလို့နော်အဲ့တော့ plain concrete နဲ့စောက်ခဲ့တာအများကြီးရှိပါတယ်ဟိုသူများနိုင်ငံမှာဆိုတော့အထက်16ထပ်လာမသိဘူးအဲ့လောက်ကြီးကိုစောက်ခဲ့တယ် plain နဲ့ဆိုတော့တန်ချောင်းမပါဘူးနဲ့စောက်ခဲ့တာနော်ဒါပေမဲ့ဒါတော့ကိုယ့်ကိုယ်ပဲ knowledge တည်ထားပါနော် can fighter တော့တော့မလိုပါတော့တန်ချောင်းမပါဘူးတော့စောက်လို့ရပါပဲဟုတ်လားအကုန်ဖြုတ်ကုန်မယ်ဟောဒီနေ့ခဲ့တော့ plain concrete design တိတ်မလုပ်ကြတော့ဘူးအပလင်းကွန်ကရစ်အားနေချပါလေ။တနည်းဖြင့်ကွန်ကရစ်အားနေချအောင်ကြာ။ကွန်ကရစ်အားနေချသည်တန်ရှင်းအားနေတာအဲ့ဒါပဲ။တန်ရှင်းအားနေတာကိုရှားပွေတွေးရှိပြီးရင်နောက်ကျွန်တော်တို့ပလင်းကွန်ကရစ်မလုပ်ကြတော့ဘာပဲလုပ်လို့။ rebar ပေါ့နော် reinforce လုပ်တယ်။ reinforce အများကြီးတော့ rebar နဲ့ reinforce လုပ်တယ်။အဲ့တော့ rebar ဘာအထမ်းလဲဆိုတော့တန်ရှင်းကိုထမ်းနေဆိုတော့ process နဲ့ဆက်သွားတယ်။လို့ဆိုကျွန်တော်တို့ကအဲ့မှာကြည့်ရတယ်မြန်မာနိုင်ငံဒီမှာတက်။ RC ထပ်ပုံကောင်းတာ။ distra ကွန်ကရစ်။ distra ပုံကောင်းတယ်နော်။အာစီမာလည်းဘာအာနေနေလဲလို့ဆောနာဘရော့စ်ကွန်ဆက်ပဲအာစီမာကွန်ကရစ်ကကွန်ကရစ်ကတန်ရှင်းမှာအာနေနေအောင်ပဲတန်ရှင်းမှာသူမကောင်းနေဘူးအဲကြောင့်ကွန်ကရစ်ရဲ့တဘောတဘာကတန်ရှင်းအောင်ခံနိုင်တာအားအောင်နေအဲကြောင့်တန်ရှင်းဆုံးပြောင်းအောင်လုပ်တန်ရှင်းဆုံးပြောင်းအောင်လုပ်ရအောင်ကျွန်တော်တို့ကပရီစထရက်လို့ခေါ်တယ်နော်ပရီစထရက်စင်ပရီစထရက်ခဏနေမှာဆက်ပြောရမယ်ပရီစထရက်ထပ်ခွင့်ရင်တော့ပရီတန်ရှင်းရှိတယ်ပို့စ်တန်ရှင်းရှိတယ်အဲနောက်ခုလောင်းပရီစထရက်ပဲconstruction method ပေါ်မှာခေါ်ကျွန်တော်တို့က pre strut လာ sorry pre လာ post လာဆိုတော့ခွဲတာနော် concrete မလောင်းခင်မှာကြိုပြီးတော့ tension ပေးရင် pre tension concrete လောင်းပြီးတော့မှ tension ပေးရင် post tension နော် pre ရဲ့ post ရဲ့ pre ကတော့ကြိုလောက်တာပေါ့ထုံးလိုက်လိုက်နော်အင်္ဂလိပ်စကားလုံးမှာ pre post ကနောက်မှာလောက်တာဒီနှစ်ခုကသဘောတရားအတူတူပဲ pre strut ပဲနောက်ခုလုံးနေဟောဒါပဲကတည်းကပေါ်လာဆိုတော့1969ရာစုဟုတ်ကြပြီကျွန်တော်စီမှာအခုဒီတိတ်မလိုက်နိုင်ရသေးဘူးเนาะရန်ကုန်လောက်ပဲရှိသေးရပေါ့ရန်ကုန်မှာမလိုက်နိုင်တဲ့လိုက်နိုင်တဲ့အောင်ရှိတော့တကယ်တော့เนาะရန်ကုန်လောက်ပဲ pre strut ကိုလုံနိုင်တယ်ရတော့လောက်စရတော့ပြီးတော့တရားတွေပေါ့လေအဆောက်အဦနေတော့မလုံနိုင်သေးဘူးအထူးဖြင့် collar ဆိုတော့ဘယ်မှာမှမလုံနိုင်သေးဘူးရန်ကုန်မှာလည်း pre strut collar မရှိဘူးရန်ကုန်မှာ pre strut collar မလုံရသေးဘူးဘာလို့လဲ technology ပေါ့เนาะဒီပညာမရှိတော့အာစီကတော့မမဲ့ရပြောလို့ရှိရင်လေဒါ19ရာစုဝင်ကြမယ်18ရာစုဆိုတော့မယ်လေစကူရာစုကဘယ်အချိန်လဲဆိုတော့ကျွန်တော် Titanic တင်ပေါ်မြုပ်သွားတဲ့အချိန် Titanic တင်ပေါ်လည်းမြုပ်သွားမင်းနာနဲ့မင်းနေမီတင်ပေါ်ချိန်မှန်းနေအားကြောင့်ပေါ့နော်ဒါတော့ဆက်ဆက်လန်ရရိုက်ထားတာပေါ့စဉ်းစားရကောင်းတကယ်တော့တင်ပေါ်ဘာကိုတိုက်မိလဲပြီးခဲ့တော့အမှဘာကိုဘာလောက်ကိုခံစားရလဲမြန်မာလိုပြောတိုက်မိတဲ့လောက်ပေါ့နော်အင်္ဂလိပ်လိုပြော impact လောက်ပေါ့နော် impact striking with force impact လောက်ကိုခံစား impact လောက်ကိုတင်မောရဲ့ structure တနည်းပြောတင်မောရဲ့ကိုယ်တွေကခံနိုင်မပြိုတော့ဘူးဘာဖြစ်လဲဆိုတော့ joint
joint joint ဆိုပိုးနယ်လေးတွေဖြစ်တယ်ပိုးနယ်လေးတွေဒီ impact လောက်ကိုမခံနိုင်ကြီးဖြစ်သွားခဲ့ကြီးစင်တက်ကြော်တော့ဗောနော်အဲ့တော့ဘိုးနက်လေးတင်မော့ကိုထဲမှာဆက်တဲ့ဘိုးနက်လေးတွေက yeast strain ဘလောက်ပဲရှိတယ်လဲဆိုတော့အခုခေတ်မှာ yeast strain ဘလောက်ရှိအောင်ကျွန်တော် steady တွေဆိုတာပြောလို့5000နေ4000နေ6000နေအနည်းဆုံး1000ခန်းရှိတယ် steady အဲတိုက်တက်နေတင်မော့မှာတော့ steady ရဲ့ဒီဘိုးနက်လေးတွေက1000ခန်းပဲရှိတယ်2000 3000ပဲရှိတယ်အဲ့ဒီ19ရာစုတော့အဲ့တော့19ရာစုမှာတိုက်တက်နေကလည်းတစ်ခုပေါ့နော်ဒါတော့အားလုံးစိတ်ဝင်စားတဲ့ဟာမျိုးဥပမာပေးတာတခြားတော့အကြောင်းအရာတွေအများကြီးရှိတယ်စတီးကိုသူတို့အမှစပြီးတော့ advance ဆက်လောက်ကြတယ် mind steel တွေ alloy steel တွေ19ရာစုမှာမှစပြီးထောင်းကားလာအဲ့တော့မှ steel လည်းထောင်းကားလာတော့ concrete မှာအားနေတဲ့ tension မှာ steel နဲ့ကိုခိုင်းလိုက်တယ်အမှ reinforced concrete ဆိုပြီးတော့စပြီးခစ်ထားတာပေါ့နော်စမ်းတက်တာတော့16ရာစုအရင်စမ်းတက်တာအောင်မြင်လာတော့19မှာအခုတိရှိရယ် RC နဲ့စောက်ထားတဲ့နှစ်ထပ်တာ16ရာစုကစောက်ထားတာတွက်ကြည့်ပေါ့နော်အခုတော့2000လောက်ကျော်ပြီလေနှစ်ပေါင်း200ကျော်လာခံနိုင်တယ်ဟောနှစ်ပေါင်း50မဟုတ်သူတို့နိုင်ရမှာဆိုတကယ်တော့ကောင်းကောင်းလုပ်ရင်နှစ်ပေါင်းရာကျော်ခံနိုင်တယ်ကျွန်တော်တို့ဒီမှာတော့နှစ်ပေါင်း50ခံနိုင်တဲ့အစားအုပ်လက်ညှိုးထိုးပါအများကြီးရှိပါတကယ်တမ်းတော့နော်ကိုယ်နဲ့ရင်းနှီးရရင်းနှီးရပြောရင်လောလောဆယ်ကျွန်တော်တို့ YDU ပေါ့လေနော် YDU နှစ်50ပြည့်ကိုယ်နဲ့ကလောက်ရလေနော် YDU ကြောင့်ဒီနှစ်50ပြည့်သွားပါပြီပြိုလားမပြိုဘူးဘယ်ကဒီဇိုင်းတော့မတရားတော့မဟုတ်ပါဘူးနော်ပရက်ချာထဲနဲ့ကျွန်တော်ထည့်တာနော်အကြည့်ထားပါနော်အဲတော့ကိုဒီဇိုင်းလုပ်တဲ့အဆောက်အဦနှစ်ဘလောက်ခံလိုက်ရဆိုတော့ပြီးတော့ကျွန်တော်အင်ဖြူတော်ပေါ့နော်ဟိုအင်ဖြူတော်ဆိုတာနိုင် White House ကိုပြောတာနော် Washington အင်ဖြူတော်တို့ပါလို့ဆိုနှစ်900တထောင်ပြီးတော့ဒီဇိုင်းလုပ်ထားတာသူတို့ structure လေးဆိုရင်အင်ဖြူတော်ကြီးတွေနှမ်းပြပွားလို့မရအောင်လူလူကကျွန်တော်တို့မြန်မာနိုင်ငံပြောရင်လည်းမြန်မာနိုင်ငံလွတ်တော်ကြီးနှမ်းပြပွားလို့မရအောင်ပြလိုက်ဆောက်လိုက်ဆိုတာတခြားတိုက်တွေတော့အဆင်ပြေတယ်တကယ်နိုင်ငံအတွက်အရေးကြီးတဲ့ structure လေးကြီးနှစ်ပေါင်း900တော့အနည်းဆုံးခံနိုင်တယ်ဒီပြင်10ပေါ့နော် damn နေဆိုရင်ကျွန်တော်တို့နှစ်ပေါင်း1000လောက်သာရရှိတယ်အခုကျွန်တော်တို့ဇီယာရေးရွာလို့ပါလို့လည်းအဲ့လောက်တော့သာလို့ပြောတယ်ဒါလည်းနိုင်ငံခြားလိုင်းပေါ့အဲ့ဒီ history background ပုံလေးနဲ့ကြည့်အောင်ကျွန်တော်စာရရရှင်းပြပါမယ်နော် structure concrete ကိုခွဲလာလို့ရှိရင် plain ရှိမယ် reinforce ရှိမယ် pre stress ရှိမယ်ထပ်ခွဲရင်တော့ partially pre stress ဆိုတာရှိသေးတယ်နော်partial pre stress တော့ pre stress ကနေဆက်လေးလာမှာထားပါတော့เนาะပြီးရင်နောက်ဆုံး concrete ကိုပဲမှာတောင်းလို့ရတော့ composite အနေနဲ့ composite ဆိုတာ steel structure နဲ့ပေါင်းပြီးတောင်းလို့လည်းရတယ်တကယ်တော့ RC ဆိုတာလည်း composite ပါပဲနှစ်ခုပေါင်းထားတာလေ rebar ရယ် concrete ရယ်အဲဒါကြောင့်လို့ RC ကလည်း composite ပဲကြောက်ပြီးတော့ plain concrete အကြောင်းတော့ဒီမှာเนาะဒီမှာကြည့်ထွက်ခဲ့တဲ့လူတွေအကြောင်းလည်းဒီမှာပြောထားတယ်ဒါလည်းတော့တမိုင်းကြောင်းတော့တိတ်မသိချောက်เนาะစာအုပ်ကြီးတော့ရေးထားပါလေတကယ်ဖတ်ကြည့်ရင်စာအုပ်တအုပ်ကိုတစ်မျိုးလောက်တွေ့ရတယ်ပညာရှင်ကဟိုအထူးပြင် RC ပေါ့ RC ဆိုရင်အမှပညာရှင်ကအမျိုးမျိုးတွေ့ရတယ်ဒီဝင်းကျင်မှာပဲဘယ်သူကစော်လဲဆိုတော့အသိမသိဘူးနော်ထားပါတော့ကျွန်တော်တို့ history ကိုပြောချင်တာမဟုတ်ဘူး structure concept ပဲပြောချင်တာ plain concrete မြင်ဘူးလားပြန်မှမြင်ဘူး plain concrete ဒါပဲလေနော်ဒါကျွန်တော် sample တုံး two test ယူတဲ့အချိန် seminar ယူတဲ့အချိန်အဲ့ဒါ plain concrete ပဲလေနော်အဝေးတော့သင်စားရမှာလားပြီးနောက်ထပ်ထပ်ပြောရင်ကျွန်တော် platform တွေဘာတွေမှလည်းမြင်ဘူးလေနော်plain concrete ခေတ်ကတော့ကုန်ခဲ့ပါပြီเนาะထားလိုက်ပါတော့ကျွန်တော်က RC ကြောင်းပဲပြောမှာအဲ့တော့ RC မှာတော့ concrete ပြင် reinforced steel တွေထည့်ထားတယ်နောက်အခုပြောချင်တာတော့ဟိုပါ RC ကြောင်းတော့တင်တိုင်းတော့ရှောက်ပြောတော့မှာမလို့เนาะအခုကြော်ထားလိုက်မယ်ဒီတည်ပြီးတာပါပဲ pre stress ကြောင်းဆက်ပြောမယ် pre stress ကတော့ဘာလောက်တာလဲ pre tension လား pre compression လားအဲ့ပြောချင်တာ tension compression ဘာပြောချင်တာညီမလေးပဲပြောကြည့်အောင်နော်pre-stress လောက်တယ်ဆိုတာ tension ပေးတာလား compression ပေးတာလား pre-stress လောက်တယ်ဆိုတာ tension ဆိုတော့ကျွန်တော်စာအနေနဲ့တွေ့ခဲ့တယ် pre-tension post-tension ဟုတ်ပြီနော်အခုဒီမှာပါပြန်တွေ့တယ် compression လောက်တွေ့တယ် concept ကိုမြည်ဖို့လို့ကျွန်တော်ကျွန်တော်နိုင်ငံမှာ pre-stress လို့ပြောလိုက်ရင်တော်တော်များထင်ကြတာ tension လို့ထင်တယ်အဲ့ဒါဒီမှာနေပါတကယ်တော့ဟိုမှန်တယ်ပထမအဆင့်က tension ကိုပေးလိုက်တာဒါပေမဲ့တကယ်တမ်းရစေချင်တာ tension မဟုတ်ဘူးပြန်လွတ်လိုက်တဲ့အချိန်မှာပါရအောင်မယ်အခုဒီဒါပုံမှန်ဒါရိုးရိုးဘင်းနော်ကိုဟောပေါ့ plain concrete ပေါ့နော် plain concrete ဖြစ်တဲ့အတွက်ကြောင့်သူဒီလောက်တစ်ခုတက်ရောက်လိုက်လို့ရှိရင်တေးချတယ် natural easy တစ်ခုတော့ရှိမယ် natural easy ရဲ့အောက်ကပါပြောမယ် tension နဲ့ compression compression အောက်ပါ tension tension လောက်တက်ရောက်နေတဲ့ဘက်က compression ဟုတ်ပြီနော်အဲကြောင့်သူရဲ့ stress strain diagram ဒီ linearly equal ဖြစ်မှာနော်reinforced steel ထည့်လိုက်ရင်တော့တမျိုးဖြစ်သွားမှာပေါ့ဒါလောစေတန်ချောင်းမပါတဲ့ကိစ္စ
ရဟုတ်ပြီနောက်ကျ RC ကြောင်းပြော pre stretch ကြောင်းဆက်ပြောမယ်အော် pre stretch ကြတော့ဒီခုတန်းရှင်းပေးလိုက်တယ်ဒီကောင်ရုပ်ဆွဲဆန်းလိုက်တယ်ပေါ့နော်အဲ့အချိန်မှာကျွန်တော်တို့ကသူ့ကိုမြန်မာနိုင်ငံခေါ်တာ pre stretch ကို pre tension လို့ခေါ်တယ်ဘာလို့တန်းရှင်းပေးလိုက်တာမလို့ဆွဲလိုက်တယ်ဟုတ်ပြီနော်ဆွဲပြီးဒီတိုင်းထားလို့လားဘာလို့လဲကျွန်တော်ပြန်လွတ်ပေးရတယ်သူလိုလိုအပ်လောက်တဲ့အဆင့်မှာကွန်ကရစ်ကသူ့ရဲ့ strength လောက်ရပြီဆိုရင်လိုအပ်တဲ့အဆင့်မှာပြန်လွတ်ပေးရတယ်ထွက်လိုက်တော့ပါရတော့ compressionများကျွန်တော်တို့ပြောလိုက်တဲ့ဆိုတာဒီ string ပေါ့เนาะကျွန်တော် strength လို့ခေါ်တာပေါ့ဟို pre strength မှာကြတော့ rebound ဟုတ်တော့သူက strength rebound သူတိတ်လေးတွေပြက်ထားတာချစ်ကျိုးအဲ့ဒါ strength လို့ခေါ်တယ်များလည်းပြကျွန်တော်နိုင်ငံမှာ3 5 7 wire strength အဲ့ဒါတော့ ਨੇ ဆိုတော့7 wire strength တာမို့လို့ရှိရင် 3 wire strength တာမို့ 5 wire strength ဒီအဲ့ wire တစ်ခုထဲမှာဒီကောင်လေး3ကျိုးပါတယ်လို့ပြောတာเนาะ9ကျိုးထိတောင်းတယ်မြန်မာနိုင်ငံပြောတော့စေအာစီအကြတော့ဘာရည်တွင်ပြောတာပေါ့နော်သူကကြတော့ string နဲ့ string ကို strand လို့ခေါ်တယ်အဲထားပါတော့ဒီအဲ့ဒီ strand တွေကိုကျွန်တော်တို့ကလောစေဟိုဘာလို့မြင်လိုက်မျက်စိထဲမှာတရေခွင်းလို့မြင်လိုက်နော်တရေခွင်းကိုကျွန်တော်ဆွဲလိုက်တယ်ဒါဒီ tension ပေးလိုက်တာ tension ပြီးရင်ပြန်လွှတ်လိုက်တဲ့အချိန်မှာသူကဒီပြန်ကြုံသွားတယ်အဲ့ဒီ r အဲ့ဒါ compression အဲ့ကြောင့်တကယ်တမ်းရစေချင်တာက compression ရစေချင်တာ tension ပေး tension ပေးတာတော့မှန်တယ်နော်အော် pre stretch လောက်တယ်ဆိုတာဒီ process ရပြောရင်တော့ tension ပေးတာဒါပေမဲ့ structure ရပြောရင်ရစေချင်တာ compression ရစေချင်တာ compression ရစေချင်တော့သူ့ငါဘွားဒီမှာသူ့ရဲ့ diagram က tension ရဲ့ compression ဒါ original diagram ဟုတ်လားတဘာဝတရားဒီဘက်ကကျွန်တော်ပြန်ပြီးလိုက်တာပါလေ compression diagram အဲ့ဒါ FC တွေပဲရှိပြီအဲ့ diagram နှစ်ခုကိုပေါင်းလိုက်တဲ့အချိန်ပါရတော့ FC ဘက်မှာ compression နဲ့စပြတ်သွားတယ် tension ဘက်ပြတ်သွားတယ် 0 0ပြတ်သွားတယ်အော်နေနိုင်ဘင်းတစ်ချောင်းမှာတန်ရှင်းစုံကပျောက်သွားတန်ရှင်းပျောက်ပြီဆိုမှတော့ rebar လို့ရလားဘယ်သူနဲ့တင်ရလဲကွန်ပရက်နဲ့တင်ရပဲအဲကြောင့်ဒီ concept အရာဘယ်သူပိုကောင်းလဲဆိုတော့ RC နဲ့ pre strap ပြောရင်ဘယ်သူပိုကောင်း pre strap တန်ရှင်းမရှိအောင်လုပ်ထားလိုက်ရပါမလား concept တော့လွယ်လွယ်လေး structure တွေတကယ်တော့အောက်ခက်တယ် pre strap ပိုခက်တယ် pre strap လုပ်မယ်ဆိုရင်တကယ် construction process မှာကျွန်တော်တို့ engineer တစ်ဆင့်မှကျန်ကလေးမျိုး engineer လေး engineer အဆင့်တိုင်းမှာပါမအောင်ရတယ်ခဏကျွန်တော်ဟိုဟာ sonar pre strap အကြောင်းကအထူးကျောင်းသားတွေကတော့အလုံးမလုပ်ဘူးရင်မျက်စိတောင်မြင်ရခံနေလိမ့်မယ်စိတ်ကူလေးလိုက်ပြီးပုံနေရဒါကျွန်တော်နိုင်ငံအသိကြတဲ့စနစ်လေးနောက်ပါလေးဆက်မလို့တကူပြောနေကိုကလည်းဟိုတိမ်လေးတွေရှိတယ်ဆိုလိုက်ဖန်နေရဒီမှာနည်းနည်းလေးကြည့်လိုက်ပါနော်အမ်ပြထမလေးဆိုတော့နော်ဗီဒီယို learning လောက်ပါနော်ကျွန်တော်တို့တကယ်လက်တွေမလုပ်နိုင်နေလဲကိစ္စမရှိဘူးသူများနိုင်ငံဟာတွေမလုပ်နိုင်နေလဲဒီဘက်နေလေ့လာထားလို့ရတယ်တကယ်လုပ်တဲ့အခါကျရင်တိတ်မစိမ့်တော့ဘူးပေါ့ကျွန်တော်အများကြီးပဲပြေးလိုက်မှာကျွန်တော် stick တွေ head disk တွေတော့ပြေးပါနော် 64 gig ဆိုရင်တော့ကောင်းကောင်းဆက် stick ကနော်နည်းနည်းလွယ်တာကိုရင်ပြလိုက်မယ်သူလဲ RC ကနေပဲဆက်သွားတာလေပြီးဆိုတော့ RC ရဲ့တဘောတရားတိုင်းပဲဘာလို့လဲဖောင်းဝေါ်လို့လဲကျွန်တော်တို့ဟုတ်နော်ဖောင်းဝေါ်ကိုဘာနဲ့တောက်တုံးရလဲအဲ့တော့ RC တိုင်းပဲဖောင်းဝေါ်တုံးမယ်ပြီးရင်တော့ဆက် rebar ထည့်ထားမယ် steel ကိုကြိုထည့်ထားတော့နော်ပြီးရင်ဒါတော့ form ဆက်နေတော့မှရှိတယ်။ဒါ precast ကျိုတင်တောင်းတာကို precast လို့ခေါ်တယ်။ precast ဆိုရတဲ့ကတော့ RC ကနေပဲဆက်သွားတာ။ RC ကကြတော့ cast in place ပေါ့။ site မှာတောင်းအောင် cast in place ။ pre-strap precast ကကြတော့ကျိုတင်တောင်းအောင်။ဒါလေး string လေးတွေထည့်လိုက်။ string ဆိုတာကျိုးများတွေအားလုံးပေါ့ strand လို့ခေါ်တယ်။ပြီးတော့ဟိုတဲ့ထင်လည်းရပြောင်းအဲ့ဒါတန်တန်လို့လည်းခေါ်တာပဲ TNTO ဟုတ်နော်ကွန်ကရစ်ကိုအရင်လောင်းတာလားနောက်မှလောင်းတာလားဟုတ်ပါဘူးဒါလည်းအရင်လောင်းတာဆောနာကျိုးကထည့်ရမယ်ထည့်တာကျွန်တော် stressing မလုပ်သေးဘူး
ာ river တွေကိုကတ်တာနဲ့ဖြတ်ချ先透露到了我呢打到 precast ပြောခြင်းတာ precast လို့ပြောတာဒီဟာလေ pre-strut တကူပဲเนาะ pre-strut မှာခွဲလိုက်ရင်စောနာ3မျိုးရပါလေ pre-tension ရှိမယ် post-tension ရှိမယ် precast ကတော့စောနာ2မျိုးထဲမှာစိုက်တာလုပ်လို့ရပါတယ်เนาะကြိုတင်သွင်းလာ precast လို့ခေါ်လိုက်တာကိုprecast ကဘယ်နေရာတွေမှာတုံးလဲနံပါတ်1တုံးတဲ့နေရာတော့အများကြီးရှိရ precast ကြီးเนาะနံပါတ်1ဘယ်နေရာမှာတုံးလဲ precast ဟုတ်တယ်ပိုင်းရိုက်တဲ့နေရာမှာတုံးတယ်ဟုတ်ပြီเนาะစသဖြင့်တကယ်တော့အများကြီးရှိတယ်เนาะဒါပေမဲ့ကျွန်တော်ပြောချင်တယ်နံပါတ်1အဖြစ်အားလုံးခြုံကုန်မြက်ဖြစ်နံပါတ်1က RC လောက်လို့မရတဲ့နေရာမှာတုံးတယ် RC လောက်လို့မရတဲ့နေရာမှာ precast တုံးတယ်เนาะလောတဲ့ထင်တာမြင်တာပြီးလို့ရှိရင်အခုဒီလဲတန်းကျွန်တော်လူကူကုန်းကြော်တားလေးလေနော်လူကူလဲဒီ sky bridge လေးအကောင်လေးဆိုရင် RC လောက်လို့ရတာတိုင်ရောတော့ကျွန်တော် RC လောက်လို့ရတယ်ကိစ္စမရှိဘူးဒါပေမဲ့အပေါ်ကဒီလျှောက်လမ်း slant နဲ့ပင်အောင် RC လောက်လို့ရတယ် RC လောက်ကဘာလုံးလဲ lambda နဲ့ sorry RC လောက်ကဖုံးဝတ်တွေလိုလာမယ်အဲ့တော့ဒီလဲတန်းလိုင်းကိုပိတ်ထားမှရမယ် RC ဒီဘယ်နေရဲ့နေမှာဖြုတ်လို့ရတယ်အနည်းဆုံးအနည်းဆုံးပြောတာအနည်းဆုံး9ရက်လောက်ပိတ်တာမှရတာအနည်းဆုံး chemical ထည့်အောင်ပါเนาะ9ရက်လောက်ဒီ line ပိတ်ကိုကမဖြစ်နိုင်ဟောဆိုလိုတာ RC လောက်လို့မရတဲ့အချိန်မှာ precast ကိုတောင်းမယ်เนาะကျန်တာတော့ခြေတဲ့နေရာမှာတောင်းတော့ရပြီเนาะပိုင်နေမှာလည်းတောင်းမှာပဲstrong force ကျွန်တော်ဒီမှာစပြီးရင်းနေရတာ strong force ပေါ့နော် free strength နဲ့ battle တိနိုင်ရမှာပြောတော့ strong force ကစပြီးဝင်လာခဲ့တာ20မှာလည်း seminar တွေပါတယ်သူတို့ပဲလာလို့ဒါလည်းသူတို့ဇာတ်ပဲတောင်းတာဒီ video လေ this system on is called installation post which is special ဒီကောင်းတော့မယ် engineer မပါလို့မရဒါလေးတွေဆောနာတန်တန် strength တွေဒါလေးတွေပေါ့အဲ့ဒီဒီရဲ့ငွေအောင်အပြားထဲမှာမှာဆိုတော့7 wire designer တွေ့ထားလို့လိုအပ်ချက်ရ5 wire အဲ့ဒါရှိတယ်။ So master instructor is trained in the application. တော့ construction technology က RC နဲ့ RC ထဲ advanced ဖြစ်သွားတာပေါ့။ The network of ducting laid out to engineer's drawings. Working progressively along the ducts are laid out to fixed distance of the anchor. ဒီကောင်းတော့အလုံးမလုံးဒီကောင်ဟိုဒီ string လေးတွေတစုတစုလည်းဖြစ်အောင်လို့ထိန်းထားတဲ့ဘောပဲ stretcher အရတော့အများကြီးလုံးမလုံးပြီးတော့ဒီမှာတတိထိုင်ပြီးမယ်ဒါ size ပတ်ပတ်လည်းမှာ parameter bin ပါတယ်ဒါတော့ design mode မျိုးတည်းရဲ့အဟို flash lab ကို parameter bin ပါတာရှိရဲ့ without parameter bin ဟာဒါမျိုး bin ကဘာလို့ပို့လဲဆိုတော့ပတ်ပတ်လည်း bin တွေကိုအရင်လောင်းထားလိုက်တာ size ရဲ့ပတ်ပတ်လည်းဟို level အရင်လောင်းလောင်းပြီးတော့မှဒီဖက်ကနေပြီးတော့ကျိုးပေါ့နော် string ထည့်လိုက်တယ်ဟိုဘက်ကနေ string ထည့်ပြီးရင်ဆွဲဘင်းเนี่ยฉုတ်ลาไปอ่ะအခုသူပြတာ access down အဘင်းကိုကြိုလောင်းလာတယ်သူက select ကိုနောက်မှလောက်တော့ data တော့အဲဆွဲတဲ့ set free stressing လောက်ပြ set ကျွန်တော်နိုင်မှာအခုအရင်တော့လဲဆရာကျွန်တော်ဆရာလောက်ခဲ့ဘူးပဲအဲဆွဲတဲ့ set မရှိလို့ဘာနဲ့ဆွဲရလဲဆိုတော့ဟိုမြက်ထား composite နဲ့ဆွဲရအရင်ခက်တော့ဒီခက်တော့ဒုတ်တက်လာပြီ the other arm
ဒီ pre stress မှာ sequence ကြီးရဲ့သူတို့ strong force က company ကထုတ်တဲ့ဟာတောင်းမယ်ဆိုရင် sona set hydrologic jet ကသူတို့ဆီဟာပဲတောင်းပါတယ်အကုန်လုံး strong force had a well defined policy ဒီ set တွေအားစသူများဟာဆိုလာတရုပ်ဆက်တောင်းမယ်ပေါ့မရတော့ company တစ်ခုခဲဘယ်ရအောင်လုပ်တာသူတို့ကအဲ company တိုင်းပဲ pre stress company တိုင်းပဲမတူအောင်လုပ်တာအစားအဆုံးသူတို့ပဲတောင်းယူရမှာပေါ့နော်ဒီကောင်ကြီးတာစကေးဖို့ဖြစ်ဖို့လုပ်ရပုံလို့ဒီချောင်းလေးထဲထည့်မှာဒါဆိုရင်5 wire ဖြတ်လိုက်ဒါကခေါင်းရီဘာမှာဆိုရင် encourage ဖို့ကိုရတယ်ပေါ့နော်အဲ့လက်ဆက်နေရယ်အဆက်တွေအစားသူကုန်နေတာသူကုန်နေထုတ်ခဲ့ဟာနေလို့လို့ရGood practice is essential throughout this entire procedure of installing strands of ducts. A specified excluder tight and sound. Otherwise, I will check all time. Do all anchors and dead end, dead so and tip. The other one, gravity cement, pier, wire, jar. This marks the completion of duct installation. Next, the concrete pour.The pour is monitored to ensure that grout beds don't become blocked or damaged. Fittings will have been tightened. Workers should avoid surround machinery where operatives detailed as pour watchers give particular This is the time is isolated, so that only personnel directly involved are admitted.စလကစရမရပေးမတတ်တဲ့လူလားတာဝန်ရှိတဲ့လူပဲတက်တယ်စီးတွေပါတားထားလိုက်ဒီကောင်တွေကသူတို့ be strap လို့တော့ဒီကောင်လေးတွေအစသူတို့ river သူတို့ strap သူတို့ရဲ့ကောင်စနေပဲရအဒီအစင်းလေးကောင်းတတိထိုင်မှာနော်အင်ဂျင်နီယာမပါဘဲနဲ့ကျွန်တော်လုပ်လို့ရအောင် 25% ဆွဲဒါလည်းဒီဇိုင်နာအတွက်ချက်မှုအောင်မလုပ်ဆွဲလို့ရရှင်းဆွဲလို့မရအောင်လားတစ်ချောင်းချင်းဆွဲတာတစ်ခါလေအဲ့ဒါဇုံလိုက်ဆွဲတဲ့ဆက်လည်းရှိတယ်ပြီးတော့သူအစင်းလိုက်သွားတာလည်းရှိရဲ့ဒီဇိုင်းမှမမှုပြီးတော့ဆိုတော့ဟိုဘက်အကွက်ကိုပဲဒီ 25% ဆွဲလာဒီဘက်ကိုခဏနေရောဟိုဘက်အကွက်ကိုဆွဲလာအဲပြီးတော့မှဒီဘက်ကိုလည်းဆွဲဒီဘက်ကိုလည်းဆွဲအကွက်လိုက်ပါနော် step by step string partially pre stress ဆောင်းတာကမျိုးပြောတာဒါတော့ development lunch process ပါ brush onto the exposed strands arrows and wedges to stop crowding and tape measured and approval obtained to cut and seal. The protective sealer can be sprayed. Patching is done on site. The mix is comprised of Portland cement. Mm-hmm. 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 Mm-hmm.ဒီဘက်ကလူတယောက်ထည့်လိုက်တယ်ဆက်လက်တစ်ဖက်ချမ်းအောင်နော်ပြီးရင်ဟိုဘက်ကတယောက်ဆက်ခိုင်းဟိုဘက်နေထွက်လာပြီဆိုရင် grounding ပြေးပြီပေါ့အခုဘက်နေချက်ပြတယ်အဲဒီဘက်ကိုမထွက်လာဆိုရင်အဲကြားထဲမှာတကူခံနေတော့မြန်မာနိုင်ငံလောစဲအအစီမှာတက်နေရ reverse concrete မှာတက်နေတကယ်တမ်းတော့ pre strut ကပိုကောင်းတယ်ဘာလို့လဲဆိုတော့သူရဲ့ရည်ရွယ်ချက်ဒီ tension zone မရှိအောင်လှုပ်ထားလိုက်တာနော်ဟိုတဘာဝကိုညောဆန်ထားတာပေါ့ကြည့်ရအောင်နော်တဘာဝတိုက်ခိုက်ထားတာတကယ်တဘာဝကတော့ tension zone တော့ရှိတော့ရှိအဲ့ဒါကိုပြောင်းလုပ်တာဟော engineer technology နိုင်လို့ဒါတော့ဥပမာပေးထားပါဟိုအရင်ပြောဆောက်ခဲ့တဲ့ tallest concrete building နော်ခုနဆက်လေးထက်တယ်နောက်ဒီဘက်တော့ RC RC ရဲ့အာသာကြတော့မြင်တဲ့အတိုင်းပဲပတ်ပြက်လာတယ်ဆိုတော့လိုရာရှိတ်ကိုတွန်းလို့ရတယ်နော်ကြိုက်တဲ့ပုံနဲ့တွန်းတော့လို့ရကျွန်တော်တို့အဲဒါတော့ dancing building နော် dancing lady ဟော dancing building ဆိုပြီးတော့နာမည်ကြီးတဲ့ဟာ
Okay, Article 1.9, 1.10 เนาะ advantages and disadvantages ကောင်းတာတွေဆိုလာတယ်နော်သိပြီးသားပါပဲအဲ့တော့နည်းနည်းလေး RC အကြောင်းကိုအလေးပေးတင်ဆက်လို့ပြောကြည့်အောင်နံပါတ်1 RC ကကောင်းတဲ့အချက်နံပါတ်1အကောင်းဆုံးအချက်ဒီ compression strength မြန် compression ဒါခံနိုင်တဲ့သူနော်ဒါတော့သူရဲ့အားသာချက်ပဲအဲ့ဒါကြောင့် compression တအားများတဲ့နေရာတွေဆိုရင်ဥပမာဒီလိုမျိုးဒံပေါ့နော်ဒံမျိုးတရားတိုင်လို့ဒါဆို compression force ကိုအများကြီးခံရတဲ့ဟာအဲ့ဒါဆိုရင် concrete နဲ့တင်လုံလောက်တယ်အဲ့ဒါကြောင့်ကျွန်တော်ဒံမျိုးသတိထားကြည့် RC ဆိုတာအခုမြန်မာနိုင်ငံဆိုရဲရွာတွေဘာတွေမှာ RC စပေါ်လာတာပေါင်းလောင်းလို့ဟိုအရင်ခေတ်ကဆိုရင်ကျွန်တော်တို့ဒီမှာ RC မရှိဘူးဒံဒီနော် plain concrete နဲ့ပဲသွားကြတယ်ဘာလို့လဲဆိုတော့ဟိုအောင်ကြောက်တာလည်းပါ correction ကြောက်တာလည်းပါဘီဘာပါရင် correction ပို့ဖြစ်တဲ့အတွက်ကြောင့် okay နောက်နံပါတ်1ဘာကောင်းလဲfire resistant ကောင်းတယ်နော်ဘာလို့ထည့်လဲဆိုတော့ steel ထည့်ကောင်းတယ်ထပ်ပြုံတင်ပါထည့်လို့ကောင်းတယ်တင်ပါ structure ဆိုရင်လည်းမီလောင်သွားပြီပဲနော် RC ကတော့တောင်းတန်းအောင်မီလောင်ခံနိုင်တယ်မီလောင်တော့မဟုတ်တကယ်မြန်ဘုံပေါက်တာအစားပေါ့နော် RC ကပိုခံနိုင်တယ်နော်ကျွန်တော်တို့ဆယ်တန်းနဲ့ခေါ်တော့ဖြစ်တယ်တကုံဆန်တာဘုံပေါက်တာလို့ပါတော့ဒါဆိုရင် RC ဖြစ်နေလို့ဘာမှမဖြစ်သွားခဲ့ steel structure ဆိုရင်တော့ဒီကြတိုင်းမြန်မင်္ဂလာစေလို့ပဲနော်နာနာပြန်တောင်းနေရမှာနောက်နံပါတ်3 long service life เนาะသူရဲ့ building life ကပို့ပြီးရှိတယ်ပြီးတော့ maintenance cost ကတက်တာ RC ကတော့အောင်ကြည့်လိုက်ပါ maintenance တက်တာမှတက်တာလားရန်ကုန်တွေကြီးအတိပါเนาะ maintenance မလုပ်ပဲပြတ်ထားတော့တော့အောင်ဘာမှမဖြစ်တော့ steel ကကြတော့မရအောင် corrosion ချက်ချင်းအောင်ဖြစ်တယ်เนาะချက်ချင်းဆိုတော့တနေအတွင်းအောင်ဖြစ်တာပေါ့ corrosion မိုးတစ်ခါလောက်ယူလိုက်တာနဲ့ဖြစ်ပြီးတူတယ်เนาะ steel structure နောက်တစ်ခုနံပါတ်4အဲ့တော့concrete ကိုဒံတွေမှာတုံးလို့ကောင်းတယ်တရားတိုင်း PR ဆိုတာတရားတိုင်းပေါ့နော် bridge column column မှာပဲတကယ်အဲ့တော့ bridge PR ပြီးတော့ footing footing ဆိုတာဘာနဲ့အမြဲတမ်းထိတွေ့နေရေကြီးရေကြီးထဲမှာပါပါတယ်ရေလေးနော်အဲ့တော့လေထက်ရေပိုပါပေါ့လေအဲ့တော့ရေကြီးနဲ့ထိတွေ့တဲ့နေရာဆိုရင်ရေနဲ့ထိတွေ့တဲ့နေရာဆိုရင်နော် concrete ကအကောင်းဆုံးပဲအဲ့ကြောင့် steel structure ရဲ့ foundation ပါပဲလေ concrete နော် concrete နဲ့ပဲတကယ်အားစီနေရလောက်တယ်ပေါ့နော်ပို့ပြီးတော့စိတ်ချရအောင်အောင်နံပါတ်5ဆောနာပြောလို့ကြိုက်တဲ့ပုံစံအကွေးအကောက်တွေပို့ပြီးတော့လုပ်လို့ကောင်းတယ်အားစီတယ်ကျွန်တော်နိုင်ငံအနေထားနဲ့ဆိုပို့ပြောတာပါနော်စတီးကလုပ်လို့မရဘူးလားမဟုတ်စတီးလည်းအကွေးတွေလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်နိုင်ငံမှာ fabrication ကမတိုးသက်သေးဘူးဒါတောင်2014လောက်မှစပြီးတော့လိုချင်တဲ့ shape တွေပြန်လို့ရတာပြန်ကောင်းပါအဲ2013တော့ဆိုမရှိဘူးကျွန်တော်2013ဆိုတော့မကြသေးဘူးကျွန်တော် steel structure စလေးက2013လောက်မှအဲ့တော့ဆရာစီမှာဆိုရင်ဟိုလိုချင်တဲ့ shape ကိုတွင်းလို့မရဘူးပေါ့နော်လာတဲ့ဟာပဲတောင်းတာဒီများနိုင်ငံဝင်နေဟာပေါ့နော်ဂျပန်ကလာဟာတောင်းတာဒါတော့ဥပမာကြီးပြတာပေါ့နော်ဒါရောမြန်ကြီးအခုဒါ RC လား steel လားမြန်တာပါနော်ဒါရော steel လောက်လိုက်မှာဖြစ်တော့မယ် corrosion နဲ့တင်မကောင်းမှာဖြစ်မှာ corrosion မဖြစ်အောင်ကျွန်တော် maintenance လုပ်မှာဆိုရင်လေ cost ကအများကြီးကျသွားမှာနော်အဲ့တော့ဒီလိုနေရာတွေမှာတော့ RC အကောင်းဆုံးပါပဲဒါကဘာအကြီးဆုံး cover တယ်နော်ကျွန်တော်ဟိုဇက်ကတင်မှာခဏခဏပါတယ်စေနောက်ခုမကောင်းတဲ့အချက်တွေစမ်းကြည့်ပါဘောနော် compression ကောင်းလဲဆိုတော့ tension မကောင်းဘောနော် tension ကိုဘယ်လောက်ပဲခံနိုင်လဲ7ပုံပုံ2ပုံပဲခံနိုင်တယ်လုံးဝမကောင်းတာမဟုတ်เนาะလုံးဝမကောင်းတာမဟုတ်အရောက်ထူတာ tension ရော compression ရောခံနိုင်တယ်เนาะဘယ်ဘယ်နှပုံလဲ7ပုံပုံလို့ပြောတော့အကျဉ်းချင်းပြောမယ်နောက် FC brand ဘယ်လောက်တွက်လဲဆိုတော့3000 PSI တွက်တယ်3000ဆိုဒီမှာဘယ်လောက်လောက်ခံနိုင်လဲ300ပါ300ပေါ့เนาะအဲ့တော့တော့ဒီကအ300ဆိုတော့ရာခဏမ်းမဲမလို့ကျွန်တော်တို့ကမခံနိုင်ဘူးဆိုပြီးတော့ယူဆလိုက်တာအဲ့တော့ပုံသေးမှမှာပါနော်ကွန်ကရစ်ဒီတန်းချင်အောင်မခံနိုင်ဘူးဆိုပြီးတော့အများအားယူဆလို့မရအောင်နည်းနည်းလေးတော့ခံနိုင်တယ်စေသားတစ်ဆတော့ညောင်းနိုင်ငံနေသားနဲ့ဆိုရာခဏမ်းပေါ့နောက်တစ်ခုကွန်ကရစ်ကအလုတ်လျှောက်တယ်မင်းစင်ဖြော်ရတာလည်းအလုတ်လျှောက်တယ်1 to 4ဖြော်မှာလား1 to 36ဖြော်မှာလားနော်1 to 3ဖြော်မှာလားဘယ်လောက်ဖြော်မှာလဲဘယ်ဟာ2500ရတာလဲဘယ်ဟာ3000 PSI ရတာလဲအဲ့ပုံမှာဒါတော့မနေ့ပြန်တင်မယ်အကြောင်းလေးပါနော်မေဇင်လည်းအလုပ်လျှောက်တယ်ကက်စတင်လောင်းရတကယ်မျိုးအလုပ်လျှောက်တယ်နော်ဟိုပါရီတာထိုးရတာနဲ့လေးပါတယ်အော်ငေါ့တာနဲ့နော်နေပူရင်လည်းကူးဆက်ရတာမိုးရရင်လည်းကူးဆက်ရတာနဲ့အများကြီးအလုပ်လျှောက်တယ်နောက် QRN လောင်းပြင်းလည်းမပြီး QRN ကလုပ်ပေးရသေးတယ်နောက်ဒါတော့သူရဲ့ဟိုအားနဲ့ချက်ဆိုတာတဲ့အလုပ်လျှောက်တဲ့အပိုင်းပေါ့လေနော်နောက်တစ်ခု formal RC man of formal လို့လာပဲနော်အဲ့တော့ formal ဈေးကလည်းကောင်းတယ်အဲ့ဒီမြန်အရင်တော့ကျွန်တော်နိုင်ငံက formal ဆိုပါပဲတုံးနေဆိုတော့တက်တာပဲတုံးနေတက်တာတုံးတော့တက်ပင်နေပြုံးတည်ရဲ့အဲ့ဘာလို့မှလည်းထိခိုက်တယ်ဒါတော့ RC ရဲ့မကောင်းတဲ့အချက်လေး Now steel နဲ့ရှင်ကြည့်နော်
စတီးရဘယ်လောက်ခံနိုင်လဲဆိုတော့အော်ဒါဟော compression strength ပဲပြောတာပါနော်ဟုတ်တယ်ဟုတ်တယ်စတီးနဲ့နိုင်ချင်ခံရတာကြတော့စတီးရ strength ဆိုတာ5000နေ6000နေရှိတယ်တောင်းဝင်နေနော်ဒီကောင်ကြတော့1000နေပဲရှိတယ်အဲ့တော့ဆိုလိုတာစဲစားတဆောက်กว่าလေးအဲကြောင့်မလို့ steel structure နဲ့ rc structure ရှင်လို့ရှိရင် member blue up ကိုကြည့်မယ်ပါစီပေါ့စတီးရ strength တောင်းဝင်နေခံနိုင်လေအဲကြောင့်ဟိုသုံးသက်တိုက်ချင်းတူးမယ်စတီကောလန်တတိလေးပဲထွက်မယ် RC ကအကြီးဆုံးအဲမှာကျွန်တော်အခုနောက်မှာအဲဒါကြောင့်စတီကိုပို့ပြီးတော့ကောင်းနေလို့ပြောကြအဲ့တစ်ချက်တည်းလည်းပါတယ်နော်ဒီဒီရှူတော့ကျင်းတော့ဟုတ်တယ်ပြီးတော့နောက်တစ်ခုကွန်ကရစ်မန်ရအများကြီး crack ပေါ်တယ်နော်ကွန်ကရစ်မန်ကိုရှင်း structure ကို crack ရရင် non structure crack ရရင်အများကြီးပေါ်ပေါ်မှာပဲအဲ့ဒါလူရဲ့စိတ်ထဲမှာမဝင်မချဖြစ်စေစေတယ် non structure ဒါမျိုးဆို non structure crack တတိလေးပေါ့နော်အဲဒါပေမဲ့လူရဲ့စိတ်ထဲမှာအဲ့တော့ကြောက်ကြတယ်အဲ့ဒါသူရဲ့မကောင်းတဲ့ချက်ပဲအဲကျွန်တော် structure မှာ shoot down နဲ့ဆိုတော့ crack လေးပေါ်လာတာတကယ်ပြောကျွန်တော်တို့ဝန်နေပေးတာမကြောက်ရအောင်တကယ်တမ်း steel structure လိုမျိုးကတကယ်တမ်း break တယ်ဖြစ်တယ်သူကပြိုသွားမယ်ဆိုရင်ဟိုကြောက်တာပေါ့နော် join နေပါပျောက်သွားမယ်ဆိုတော့ crack ကပေါ်ချင်မှပေါ်လာမှာ steel ဒီ okay နောက်ဆုံးတစ်ခုဒါကတော့ချက်ပြ1 and out ဆိုဖြစ်နေနောက်တစ်ခုကျန်နေဟုတ်ပြီအဲဒီက1.1 unit of measure unit အကြောင်းပြောကြည့်ပါဦးကျွန်တော် unit ကဘယ်လိုမျိုးရှိအောင်ကျောင်းနိုင်ငံပါတော့နော်အဆိုင်ကပ်ပီယံညတော့နောက်လုံးလိုက်ရအောင်ကပ်ပီယံကပ်ပီယံကပ်ပီယံအနောက်ဘက်ဖြစ်နေတကယ်ပါပဲနှောင်းနိုင်မှာနှစ်ခုလောက်တော့နေဟုတ်တော့ဒီများနိုင်ငံအဆိုင်ကိုဆိုင်မှာတော့နေအပီယံတော့နာတကယ်မျိုးနာတိမရှိတော့ပါတော့နော် US နဲ့ကျွန်တော်တို့လာအောင်နော်တော့နိုင်ငံလာပဲရှိရတော့ဒီရပါပဲအော်ကျွန်တော်နိုင်ငံမှာတော့နာနှစ်မျိုးလုံးဖြစ်နေကျွန်တော်တို့ FPS ကိုပဲတော့မှာအဲဒါမဲ့ကျွန်တော်ဒီကဲထုံးစံတိုင်းပဲမြန်မာနိုင်ငံဖြစ်တော့ကြောင့်နှစ်မျိုးလုံးပါလာလိမ့်မယ်ဘယ်လိုလဲဆိုတော့ဒါမျိုးလေး slice ဆွေးနေအောင်10 mm6လောက်မှကြာ space နဲ့ကြည့်လိုက်ပါတော့မီလီမီတာဆိုတာ SI unit လက်မဆိုတာဖက်ပြ3မျိုးလောက်လုံးနဲ့ကျွန်တော်နိုင်ငံညံကလေးရှိအဲ့ဒါအထီကိုသွားတယ်တကယ်တော့မကောင်းဘူးညာမလုပ်တဲ့နိုင်ငံကနဲ့ပြောလို့ရှိရင်အဲ့ဒါရှိဘယ်လိုများလဲမသိအဲ့ဒါဒီမှာတိတ်ပြဿနာမရှိဘူးဘာလို့လဲဆိုတော့ဒီမှာတော့ diameter ကတကယ်တမ်းပြောတာ structure design တွေ့ရင်သိလိမ့်မယ်နော် ether depth ကိုလို့ဆိုသိပြီ millimeter နဲ့ inches နဲ့ diameter ဘယ်လိုကိုသိကြလဲ millimeter အဖြေမှန်ထွက်တယ် inches ကအဖြေမှန်မထွက်ဒါတွေ့ရင်သိလိမ့်မယ်အဲအကြောင်း engineer တွေပြောဖို့အတွက် millimeter ကိုသုံးတယ်သိကြဝဲတာပေါ့နော်အဝဲတော်မှာလည်းငားမှုလို့ပြောလိုက်တာနဲ့16နေရာမတူပြန်ဘူးအဲအကြောင်းလို့ milli နဲ့ပြောဝဲတယ်လေဘာတွေကြတော့ milli ကတိတ်ပြောလို့မရတယ်သူပြန်နယ်မှာပေါ့နော် milli ဆိုမသိဘူးလက်မဆိုသူတို့သိတယ်ပေဆိုလည်းသိတယ်ပေါင်းလို့လည်းသိတယ်ဒါပြင်နျူတန်လို့ပြောကြည့်ပါလားမင်းဘယ်လောက်နျူတန်လေးလဲမသိတော့နျူတန်ဆိုလူလို့ပဲပြင်မြင်ကြတာကျွန်တော်တို့เนาะပေါင်နဲ့ဆိုရင်တော့နည်းနည်းသိတယ်ပေါင်နဲ့တော့သိတာဟုတ်လားကီလိုဂရမ်လည်းနည်းနည်းသိတယ်နျူတန်တို့ကီလိုပါစကယ်လို့ပြောကြည့်လေဘာတွေပြောကြည့်ပြောနောက်နေရစိုက်ရမှာဆမ်းပြီးတော့เนาะအထားတော့ဒါတော့ဟိုဖြစ်ပြနေလေးဒါပေါ့ဒါပေမဲ့အဓိကဘယ်မှာပြဿနာတော့ဖြစ်လဲဆိုဒီမှာလာဖြစ်ကွန်ကရစ်ရဲ့ strength ကိုပြောတဲ့အချိန်မှာเนาะဒါမှမဟုတ်ပြညာလည်းဒီအကြောင်းဆက်ပြောပါမယ်သူများနိုင်ငံတော့ဒီလိုမျိုးလေးရေးပေးထားလိုက်တဲ့အဆင်ပြေတယ်အရှေ့ကပါပြောရလဲနော်ကွန်ကရစ်ရဲ့ grade CC သွားကွန်ကရစ်ကိုကိုစားပြီးတာ grade က grade 30ရဲ့38အဲ့တော့အရှေ့ကောင်က cylinder strength ပြောတာအနောက်ကောင်က juice strength ပြောတာနော် designer ပါအောင်တော့လဲ designer ဒီအမြဲတမ်းနိုင်ငံတိုင်းကဒီ cylinder strength ပဲတောင်းတာနော်ကျွန်တော်အရင်ဒီဘက်မှာပဲစုထားရတော့မှာ designer က cylinder strength တောင်းတယ်ဆိုင်မှာကြောက်ပါဆန်တော့မြန်မာနိုင်ငံ juice run အဲ့အမှလည်းထပ်ပွဲတော့ပြန်အဲ့လည်းမကောင်းဘူးဒီဇိုင်နာပြတ်ပြလိုက်တာ cylinder strength နဲ့ဆိုင်မှာကျွန်တော် sample ယူကြတယ်စမ်းညာတာ juice နဲ့အဲ့နှစ်ခုကြာမှဒီမှာကြည့်လိုက် grade နဲ့ပြောရင် 7 grade လောက်ဟာနေပြီဟာ gap ရအများပဲကျွန်တော်ဒီမှာအဲ့ဒါကို line ညိနေရနေတယ်အလောက်ကမတွင်တော့နော်နောက်ပြန် grade နဲ့ဟိုအကြောင်းဆက်ပြောပါမယ်ဒီမှာအကြမ်းမြင်တော့ပြတ်ထားတယ် grade 30ဆိုရင်ဒါ grade ဆိုတာဟိုဟာนิวตันပါมิลลิเมตรสแควร์ကိုပြောတာလေเนาะนิวตันပါมิลลิเมตรสแควร์ကျွန်တော်နိုင်ငံကပေါင်းပါ in square ပေါင်းပါ in square ဆိုတော့ pia ဆက် pia ဆိုင်ပြောင်းခြင်း145နဲ့မြောက်เนาะ145ဇတမ1တကယ်ကတော့ဒါပေမဲ့ဇတမ1ကိုထည့်မတက်တော့145ပဲအဲ့တော့ grade 30ကဘယ်လောက် pia ဆိုင်ရှိလဲ2000နဲ့300ကျော်ရှိတယ်ဒါဒီပါပဲရှိတယ်ဆိုတော့ဒီထိက cylinder strength ပဲရှိတယ်အဲ့ juice strength လို့ခြင်း86ရာနဲ့လုံးဝတော့နော်ဒါကလည်းအသေးစိတ်ထားပြောမယ်ဒီကျွန်တော်နိုင်ငံ86ဆိုလောက်ဟုတ်တယ်အဲ့တော့ juice strength ဆိုဘယ်လောက်ပဲရှိရော3000နဲ့300ပဲရှိတယ်ဟောဆိုလား designer နဲ့ဒီ site နဲ့ကြာမှာဘယ်လောက်တော့ဟာ designer 4300ကျော်သူက3300ကျော်1000နီးပါးဟာ PS site နဲ့ပြောနော်အဲ့ဒါကို line ညှိနေရညှိရတဲ့အကြောင်းတော့လည်းပြန်အသေးစိတ်ဆက်ပြောမယ်နော်
ဆိုတော့ unit ကိုလည်းမျိုးတော့နဲ့စနေတာမကောင်းပါခဲ့တာ။ English ကမကောင်းပါဘူး။ဒီကပို့ဆိုအောင်နော်။ English တင်ကြတော့မြန်မာစကားပါဟုတ်လား။ကိုကြီးရော။ကြီးရောဖျားဟုတ်လား။ဖျားတော့နေမှန်းဖျားရတော့ကြ။ဟုတ်ပြီနောက်ဆုံးဒါ 1.11 unit တွေမတူတာဘာလို့လဲဆိုတော့နိုင်ငံမတူလို့နိုင်ငံမတူတဲ့အတွက်ကြောင့်ပါလဲဆိုတော့ code တွေမတူဘူးနော်။ code of practice မတူဘူးနော်။စင်ကာပူလိုပြောရင် CP မတူဘူးပေါ့။ကျွန်တော်နိုင်ငံမှာ CP လို့ပြောရင်ကြက်ပဲတော့အမြင်လို့အဲ့တော့တော့ according to CP CP လားကျွန်တော်ကဖတ်လိုက်လို့ကျန်ကိုအောင်ဆွေမြတ်တို့ဟောတင်လိုက် CP ဆိုရင်ကိုယ်စိတ်ထဲကကြက်ကြီးပဲတော့ကျွန်တော်ကကုတ်ပဲပြောတော့နော်သူတို့ကကုတ်တော့ practice ကဲပါအဲ့တော့ဘာကုတ်ပြီးစီလဲဆိုကျွန်တော်နိုင်ငံအဓိကတာကိုတောင်းလဲနော်နည်းနည်းလေးဖတ်ကြည့်လိုက်မယ် ACI အရင်ဒီဆုံးပြီးရနော်အရှိကောင်းတော့ကိုအောင်ဖတ်လိုက်တော့ ACI ရှိတယ် AINS ရှိတယ်နောက်ကွာ IBC နောက်ဒါတော့ high res ဒီမှာတောင်းလဲဝင်းလောက်အခွေ UBC uniform building code နောက်က ASCE နော် American Society of Civil Engineer စပြင်လောက်တဲ့နေကိုကျွန်တော်တို့ဒီစာအုပ်ကယူတယ်နော် develop တွေ live လောက်တွေအထူးမြတ် live လောက်ပေါ့ live လောက်ကဒီစာအုပ်ကနေရတယ်တခါလေးတော့လောက်တဲ့နေကိုမေးတယ်နော် live လောက်ကပဲရရလဲဆိုကျွန်တော်နိုင်ငံရင်းနှီးကြပါလဲဆိုတော့အများအား ACI ACI တော့တော့ဖြစ်နေတာမှားတကယ်တမ်းလောက်တဲ့နေက ASCE ရရနောက် LRFT ဒါတော့ကျွန်တော်တို့ steel structure တွေ့ရင်ပေါ့နော် LRFT design နောက် blender တော့ဆိုရင်ASHTO နောက်ကို railway အတွက်ဆိုရင် TRE နော် AVR လို့ထွက်မထွက်တော့မသိဘူးဒါ railway engineer အတွက်နောက်က material တွေစမ်းတာအဲဒါဆိုရင် ASTM standard ဒါတော့ကျွန်တော်နိုင်ငံမှာရင်းနှီးတဲ့စကားလုံး ASTM standard material တွေစမ်းတဲ့ reverse cement concrete ဆိုင်မှာဆိုရင်ဒီ American standard နဲ့သွားတယ် ASTM standard American Society for Testing and Material အားလုံးမှာသူညီတဲ့စကားလုံးပါပါလဲဆိုတော့A A A stand for American မြန်မာနိုင်ငံဖြစ်လို့ American အတိုင်းလောက်တယ်အဲဟာတာအိနေကြရတော့နော်ဘာမှမဆိုင်မြန်မာနိုင်ငံမြန်မာနိုင်ငံမြန်မာနိုင်ငံဖြစ်တဲ့အတွက်ကြောင့်မြန်မာနိုင်ငံကအုပ်ကူပဲတောင်းပါကျွန်တော်တို့နော်မရှိတဲ့အတွက်ကြောင့်သူမြန်မာနိုင်ငံဟာပဲတောင်းနေရတာဟောပြောလို့ဒါကျွန်တော်တူးကြမခံဘူးပြန်ရင်လည်းပတ်တန်တော့တကယ်မြန်မာ American အောက်ကနေထွက်နိုင်ပြီပေါ့နော်ဒါကျွန်တော်တို့ဖောက်ပြန်မယ်ဟောတာတစ်ခုပေါ့လေပညာရပ်ပိုင်းနဲ့အခုမြန်မာနိုင်ငံ engineer တွေစူးစမ်းထားပါမယ်နော် MNBC ဆိုပြီးတော့ထွက်ဖို့ရှိတယ်ဘယ်တော့မှထွက်မှာတော့မသိဘူး2012ကစလောက်ခဲ့တာဟာ2012ဆိုရင်လည်းတကယ်တမ်း2006လောက်ရင်ပြင်ဆင်ခဲ့တာ2012မှာအကြံထွက်တယ်မနစ်က2016မှာ provisional ထွက်တယ် provisional လို့ပါရင်အဲ့ဒါ2016စောက်ဒီမှာ2016လို့မြည်ထားအောင်2012ပဲပါ provisional မပါရင်အဲ့ဒါ2012က draft စောက်နော်2016မှာတော့ provisional ထွက်လာတယ်ပြပြီးသွားပြီပေါ့လေပထမဆုံး addition ကဒါပေမဲ့အခုဒီတော့တောင်းလို့မရသေးပါဘူးနော်ဘာလို့တက်သွားလဲဆိုတော့ကျွန်တော်တို့လွတ်တော်တင်သွင်းတဲ့အချိန်မှာဥပဒေဒီဒါတော့ဟော law ဘိုင်းပေါ့နော်ဥပဒေဒီမြန်မာနိုင်ငံထုတ်လို့ရှိရင်မြန်မာဘာသာစကားနဲ့လာအောင်ဟောဒီကုတ်ကြီးကိုမြန်မာလိုပြန်ခိုင်းနဲ့ translate အဲ့မှာတက်သွားမပြန်ကြည့်ဘောမြန်မာလိုလည်းနည်းနည်းပါပါ yes run လို့ပါတော့အဲ့မှာတက်နေကြတာပေါ့နော်လွယ်တော့မလွယ်အဲ့အလေးလေးရောပြီးပြန်တော့လေမဆိုးဒါပေမဲ့ရောရလဲဆောင်းသားတယ်ညံကလေးချကပြန်ပြတ်သွားပြန်အမှတက်နေအာသူကဘယ်ကနေယူထားလဲဆိုတော့ဒီကနေပါနော် IBC ကနေအများဆုံးယူထားတယ်ကျန်တဲ့တရားပိုင်းတွေပါတယ်ဆောင်းသားကျွန်တော်ပြောလို့အပေါ်ကဟာဒီကုတ်တွေကအကုန်ပါတကယ်ပြောကျွန်တော်မြန်မာ National Building ကုတ်ကတော်တော်ပြည့်စုံတယ်လို့ပြောလို့ရအကုန်လုံးပါတယ်အဲ့ဒါနောက်မှဆက်ပြောဒါပေမဲ့ဘာဖြစ်ဖြစ်ရှိတတ်ပါတယ်ဘာလို့လဲဆိုတော့2012လောက်ကစရတာတော့အခုတွေ့လား2016မှာမထွက်နိုင်ဘူးလေနော်လေးနှစ်ချာတကားထွက်မှာ2016ပြီးရင်2020 20မှာတော့ထွက်တင်ပြီတကယ်နိုင်ငံအနေထားရဆိုတော့အဲ့မှမထွက်ဘူးဆိုတော့ကျွန်တော်ဘယ်တော့မှထွက်တော့မှာမဟုတ်ဘူး IBC ဆိုလည်းဘယ်တော့မှစထွက်တယ်ဆိုတော့ International Building ကောက်က2000မှာမှစထွက်တာ2000ပြည့်နေတိတ်မကြတယ်2000ပြည့်သူကကျတော့မြန်တယ်ပညာရှင်ပေါ်တော့3နှစ်ချာတကားထွက်တယ်2003ရှိရ2006ရှိရပြီးရင်6ရှိမယ်6ပြီးရင်7ရှိရ7ပြီးရင်15ရှိခဲ့15ပြီးရင်18လာလိုက်မယ်ကျွန်တော်တို့ကကျတော့လေးနှစ်ချာတကားမထွက်နိုင်ဘူးပြန်အမှားတွေရှင်းကြည့်လို့ရတယ်ပညာရှင်တွေအရေးအတွက်ကိုလိုအပ်နေပါတယ်နော် every 3 year အဲ့တော့ဒီကုတ်တွေဖြစ်လာဖို့ကတော့အများကြီးသိဖို့လိုတယ်အများကြီးနော်အဲ့တော့မနက်ပြန်ပြောမယ် material property chapter 2ကကုတ်တွေရဲ့လမ်းစာတွေအတခုပေါ့နော်ဒါတော့မနက်ပြန်မှာဆက်ပါမယ်နော်ဒီနေ့တော့ပါဒီနေ့အများကြီးလေလားဒီနေ့ကတော့မရင်းနှီးလို့မပေးတာနောက်နေ့ဆိုတော့မေးလို့ရတယ်နော်စား